ချစ်ရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင် NK Storybook Channel ကနေပြီးတော့ပရိသတ်ကြီးအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာပရိသတ်ကြီးကိုရွေးချယ်ပေးထားတာကတော့ရွှေဘဝင်ရေးသားထားတဲ့အစိတ်အသင့်အရာဇာတ်သံဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုရွေးချယ်ပေးထားတာဖြစ်ပါရစေ။ဟုတ်ကဲ့ပရိသတ်ကြီးကရွှေဘဝင်ရဲ့ဇာတ်လမ်းလေးတွေကိုကြိုက်ကြတဲ့အခါမှာတော့ချစ်တဲ့ဦးစားပေးပြီးတော့ဒီနေ့ရွေးချယ်ပေးလိုက်ပါရစေ။ရွှေဘဝင်ရဲ့အစိတ်အသင့်အရာဇာတ်သံဆိုတဲ့ဝတ္ထုဇာတ်လမ်းလေးကိုချစ်တဲ့တို့အတူတူခံစားနားဆင်ကြရအောင်ပါ။ထုံးစံအတိုင်းပဲအစိတ်အသင့်ရာဇဝံဆိုတဲ့ဇာတ်လမ်းလေးကတော့အချက်နဲ့စွန့်စားခန်းကိုရောပြီးတော့ရေးသားထားလဲဖြစ်ပါတယ်။အတူတူလိုက်ပါပြီးတော့နားဆင်ကြည့်ပေးပါအောင်ရှင်။တိတ်ဆိတ်ခြင်းနဲ့အတူအိဆာပြုတ်နေတဲ့ညသိရွက်စိမ့်လေးတွေကညလီယူနဲ့အတူကခုံနေတဲ့ဆောင်းဦးညာရဲ့မြန်ဝန်းထဲမှာမဟာသီရိစံအိမ်တော်ကြီးအပါအဝင်ဖြစ်တဲ့ခြံဝင်းကြီးမှာကျဲဝင်းလာပြီးတော့အေရိယာမှာအေက200ကျော်ရှိပြီ။အဲဒီအဆောက်အဦးကိုအနောက်တိုင်းနဲ့ရှေးရိုးရာလက်ရာတွေကိုရှင်တွဲပြီးတော့တိဆောက်ထားတဲ့ဆန်အိမ်တော်ကြီးပဲဖြစ်ပါရယ်။အိမ်တော်ကြီးရဲ့ရှေ့ဘက်မျက်နှာစာမှာခင်မီရေကူးကန်ကြီးရဲ့တစ်ခွပန်းပင်လေးစိုက်ပျိုးထားတဲ့ဥယျာဉ်ကြီးတစ်ခုကိုဖန်တီးထားသလိုစိတ်ဝင်စားဖို့ကောင်းတဲ့နှင်းစီဖြူပန်းကင်းကြီးကိုလည်းတွေ့နေရပါရယ်။ချန်ကြီးတကောင်းဝါကအိမ်တော်ကြီးအထိလုံခြုံရေးဂိတ်3ခုကိုထားရှိပြီးတော့လုံခြုံရေးအင်အားအပြည့်နဲ့ရှိပါတယ်။ရာစုနှစ်များစွာဆိုးဆန့်ခဲ့ကြတဲ့ဂုံတော်ဝင့်တော်ဝင်ဂုံပုတ်ကြီးတွေကိုဒီကနေ့ခေတ်အထိထိန်းသိမ်းထားခဲ့တဲ့ဗရီတရစ်လောင်းရိတ်ကြီးနဲ့ရိုးရာဓလေ့တွေကတော့ဒီကနေ့ခေတ်ရဲ့အစွန်းတစ်ဖက်မှာခိုင်ခိုင်မာမာရက်တည်လျက်ပါဒီကနေ့ညတော်ဝင်နန်းသိမ်းပွဲဆိုပေမဲ့တခြားသောပြင်ပလူတွေမပါဘူးတော်ဝင်မျိုးနွယ်တွေကိုသာတည်တံ့တက်ရောက်ရတဲ့တော်ဝင်နန်းသိမ်းပွဲတစ်ခုဖြစ်ပါတယ်မဟာသီရိစံအိမ်တော်ကြီးနောက်ဆုံးမျိုးဆက်ထိတ်တင်လင်္ကာဒေဝီရဲ့ထိန်းများမင်္ဂလာပွဲဖြစ်ပါတယ်စံအိမ်တော်ရဲ့သခင်ကြီးဦးဆိုင်လင်္ကာနဲ့သခင်မထိတ်တင်ဒေဝီတို့ကမွေးဖွားလာတော့တဦးတည်းသောသမီးတော်ထိတ်တင်လင်္ကာဒေဝီနဲ့ခွန်ထူးနောင်တို့ရဲ့မင်္ဂလာပွဲပဲဖြစ်ပါတယ်ထိတ်တင်လင်္ကာဒေဝီရဲ့မိဘနှစ်ပါးလုံးတိမ်ပါသွားခဲ့တာ10နှစ်တင်းတင်းပြည့်တဲ့နေ့လည်းဖြစ်ပါတယ်။ထိတ်တင်လင်္ကာဒေဝီမိဘနှစ်ပါးလုံးတိတ်ဆုံးသွားပြီးတဲ့နောက်မဟာသီရိစံအိမ်ကြီးကိုဦးဆိုင်လင်္ကာရဲ့ညီမဖြစ်သူဒေါ်နန်းစောတီရီကဆက်လက်ပြီးတော့ထိန်းသိမ်းဆောင်ရှောက်လာခဲ့တော့လေမဟာသီရိစံအိမ်တော်ကြီးရဲ့သခင်မကြီးနေရာကိုမရရှိခဲ့ဘူး။ထိတ်တင်လင်္ကာဒေဝီနဲ့လက်ဆက်သူကလည်းဒေါ်နန်းစောတီရီရဲ့ထူတော်မှာဝန်းကွဲပဲဖြစ်ပါတယ်။အဲဒီမင်္ဂလာပွဲကိုစတင်ပြီးစီစဉ်သူကလည်းဒေါ်နန်းစောတီရီပဲဖြစ်ပါတယ်။ဒေါ်ဝင်ဆွေမျိုးတော်အားလုံးကသဘောတူညီမှုမပေးခဲ့ကြပေမဲ့ဒေါ်နန်းစောတီရီရဲ့စီယုံရေးမှုကြောင့်ဆိုရမလားတော့မပြောတတ်ဘူး။နောက်ဆုံးဆွေတော်မျိုးတော်တွေတွေ့ဆုံပြီးဆုံးဖြတ်ချက်ပေးတဲ့အချိန်မှာအာအသင်ပွဲအားလုံးသဘောတူညီခဲ့ကြတယ်။ကျမ်းပြပေါ်မှာရွှေရောင်တလက်လက်နဲ့ဗရမ ्या ရောင်လက်စွပ်လေးတောက်ကနေကျသွားခြင်းဖြစ်ပါတယ်။လင်္ကာရဲ့ရှင်အဆုံကိုဓာတ်ချက်ပေါင်းများစွာစိုက်ဝင်သလိုခံစားနေရတယ်။လူတယောက်ရဲ့လွတ်လပ်ခွင့်တွေကိုရိုးရာဓလေးတွေတော်ဝင်မျိုးနွယ်ဆိုတဲ့အရာတွေနဲ့ချုပ်ကန်ထားခြင်းကိုလင်္ကာအရန်ကိုမုန်တီးယွန်ရှာနေသူဖြစ်ပါတယ်။တော်ဝင်မျိုးနွယ်ဆိုတဲ့အတ္တသခင်ရဲ့ရစ်ပူဇော်ပွဲမှာလင်္ကာဆိုတဲ့လူတယောက်ကအသုံးချခံလူတယောက်ဆိုရင်လင်္ကာလူလောကကြီးထဲမှာလူလာဖြစ်ရခြင်းဟာလုံးလုံးအထိပ္ပယ်မဲ့နေပြီ။ငါဘာလုပ်ရမလဲ။မျက်ရည်ဦးတွေခိုတွဲစားပြုတ်နေတဲ့မျက်ဝန်းဆက်ပေါ်မှာနာကျင်ခြင်းများတစ်ချောင်းစိုက်ဝင်သွားသလိုနှက်ခမ်းပါးလေးကိုကင်လိုက်မိပါရဲ့။ငါသူတို့လက်အောက်မှာစရီးခံလူသားတူဖြစ်ရမှာလား။ငါရဲ့အင်အားတွေငါရဲ့တတိတွေကဘာမှအသုံးမဝင်တော့ဘူးလား။ခေါင်းငုံအရှုံပေးပြီးသူတို့လက်ထဲကအယုတ်တယုတ်ဘဝကိုငါရောက်သွားရမှာလား။လင်္ကာရဲ့ရှင်ထဲမှာဆုံးဖြတ်ချက်တစ်ခုကိုခိုင်မာစွာချလိုက်ပြီးတော့ထိတ်ထိတ်ရင်ဆိုင်မဲ့လမ်းကြောင်းကိုရွေးချယ်လိုက်ပါတယ်။ဒါပေမဲ့လင်္ကာအတွက်သူတို့နဲ့အခုချိန်မှာငင်းခုန်ဆန့်ကျင်မှုတွေကအရာမရောက်တော့ဘူး။ငါဆုံးဖြတ်ချက်တည်းကအရင်ကနောက်ကျနေပြီလား။ဟွန်း၊နောက်မကျသေးဘူး။ငါအခုချိန်ထိရှင်းသက်နေတဲ့ခန္ဓာနဲ့ဘဝကိုပိုင်ဆိုင်ထားတဲ့လူတစ်ယောက်အဖြစ်နဲ့ရှိနေသေးပဲ။ငါလှုပ်တင်တာကဘာလဲ။ငါအခုရောက်နေတာမင်္ဂလာဦးခန့်မှသိမ့်မကြခင်ခွန်ထူးနောင်တယောက်သူ့စီကိုရောက်လာတော့မှာဖြစ်တယ်။အပြင်မှာမင်္ဂလာအောင်ပွဲကြီးအတွက်ဂုံပြုတ်မှုတွေကိုပြုလုပ်နေတဲ့ရှီမောတန်တွေကိုကြားနေရတာခံပြင်းပွဲကောင်းတဲ့ခါသီးမှုကြီးတစ်ခုပဲဖြစ်ပါတယ်။လင်ကမင်္ဂလာဝတ်စုံကိုချွတ်ပြီးတော့ပီရိုတဲကိုပြက်ထည့်လိုက်တယ်။ပီရိုမှခီးဆောင်အိတ်ထဲကိုသူ့ရဲ့အဝယ်စားတချို့ကိုထည့်ပြီးတော့သူ့ရဲ့ဘိုးဘွားပိုင်ရတနာတွေကိုယူဆောင်ရတော့မှာဖြစ်တယ်။လင်ကအတွက်မဟာသီရိစံအိမ်ကနောက်တစ်ချိန်ပတ်သက်စရာမရှိတော့ဘူးမဟုတ်ပါလား။ငါဒီကနေဘယ်လိုထွက်ရမလဲ
စိုင်းတော်ကြီးရဲ့အရှိဘက်ကနေထွက်ဖို့ဆိုတာကတော့လုံးလုံးမဖြစ်နိုင်ဘူး။အဆောင်ချက်တွေလက်ထဲကနေပြီးတော့အလွယ်တကူလွတ်မြောက်နိုင်စရာလမ်းမမြင်ဘူး။ခြံဝင်းကြီးရဲ့နောက်ဘက်ကနေထွက်ဖို့ကလည်းပိုပြီးတော့တောင်မဖြစ်နိုင်ဘူး။ရောဘာချိန်နဲ့တောအုပ်ကြီးကိုဖြတ်ကျော်ဖို့ဆိုတာကစိတ်ကူးလို့ပင်မရဘူး။ရောဘာချိန်နဲ့တောကြီးထဲမှာကြောင်မဖွဲကောင်းတဲ့တောခွေအုပ်တွေဒါရဲတရိစံနေရှိနေရမို့လင်္ကာစွန်စားပြီးတော့သွားလို့မရနိုင်တဲ့လမ်းဖြစ်ပါရဲ့။လင်္ကာတရားမယူရဲ့ဆန်စွာထိုးပေါက်ထွက်ဖို့မသင့်တဲ့လမ်းဖြစ်ပါရဲ့။ငါတို့အကောင်းဆုံးထွက်လန်းကိုစဉ်းစားရတော့မယ်။ဟုတ်ပြီ။ခွန်ထူးနောင်ကိုအသုံးချရမယ်။မိမတယောက်ရဲ့မာယာဘလောက်ထိအသုံးဝင်လဲဆိုတာငါလက်တွေ့အသုံးချကြည့်ရမယ်။လင်ကညဝဲအင်ကြီးစားပါလေးကိုဝစ်ဆင်လိုက်ပြီးတော့ပရင်ပေါက်ပက်စီကိုငေးကြည့်နေလိုက်တဲ့ခြေတန်နဲ့အတူအခန်းတကောင်ကိုဖွင့်လိုက်တဲ့အတန်ကိုကြားလိုက်ရတယ်။အဲ့ဒီခြေတန်ကဘယ်သူဘယ်ဝါဆိုတာလှည့်မှတ်ကြည့်ပဲနဲ့လင်ကသိနေပါရဲ့။ထိတ်တင်လေးလင်္ကာရဲ့ကြောဘက်ကအနီးကပ်ခေါ်လိုက်တဲ့ခွန်ထူးနောင်ရဲ့အတန်ကိုခွန်ထုတ်ပြန်ခြင်းမပြုဘဲပရင်ပေါက်အပြင်ဘက်မှာရှိတဲ့ရှုခင်းကိုငေးကြည့်နေပါရယ်။ဘာရီအာယုံဖန်းစားနေရလဲထိတ်တင်လေး။လင်္ကာပခုံးတစ်ဖက်ကိုတိုင်းဖက်ပြီးတော့မင်းနေတဲ့ခွန်ထူးနောင်ကိုလင်္ကာအစိမ့်လိုက်တောင်ဝါးစားခြင်းစိတ်ပေါက်နေတော့လေ။သူ့ရဲ့အကြံစီအတွက်စိတ်ကိုရှော့ချပြီးတော့ဟိုမှာမြင်နေရတဲ့မင်းအောင်စုံတွေကိုသဘောကျလို့ပါ။ဩဒါလား။ဆောင်းပွဲတော်ကျင်းပနေရလေ။လင်ကတမင်သီလီယံနဲ့မတိချင်အောင်ဆောင်ပြီးတော့မေးလိုက်ခြင်းဖြစ်တယ်။ထိတ်တင်လေးကတခါမှမရောက်ဘူးလို့လား။မမေတို့ရှိတော့ကတော့ရောက်ဖူးပါရဲ။ကလေးဘွားဆိုတော့ဘာမှမမှတ်မိတော့ဘူး။အော်ကိုခွန်ထူအောင်ကပြားရည်ဆိုင်ခီထွက်ဖို့မစဉ်းစားထားဘူးလား။ဘလို့ပြောလိုက်တာလဲထိတ်တင်လေးရဲ့။သွားကြင်တာမှမြန်မာပြည်တင်မကဘူး။တခြားနိုင်ငံတွေစီပါသွားကြင်နေတာ။ဒါဆိုလဲကိုခွန်ထူအောင်ပဲစီစဉ်လိုက်ပေါ့။ဟာတကယ်တကယ်ပေါ့။ရမန်းငွေတွေလွမ်းချုံနေတဲ့သူ့ရဲ့မျက်လုံးတွေကိုလင်ကကိုဘွားကနေမခွာတော့ဘူးကိုခွန်ထူးနောင်ကိုလင်ကတစ်ခုလောက်တောင်းဆိုချင်တယ်ဖြည့်ဆည်းပေးနိုင်မလားလင်ကလေးရဲ့စံနာကိုချွင်းချက်မရှိပြည့်စီရမှာပေါ့တကယ်နော်တကယ်ပါထိတ်တင်လေးရဲ့အဲတစ်ခုတော့ရှိရယ်ကိုစံနာကိုလည်းကြီးကြီးပြူပြူတော့ဖြည့်ဆည်းပေးရမှာနော်လင်ကကိုခွန်ထူးနောင်ရဲ့ဇနီးဖြစ်နေပါပြီအာဇနီးမဟုတ်ဘူးကျင်ရတော့ကျင်ရတော့ထားလိုက်ပါထိတ်တင်လေးရဲ့ဆန္ဒကိုပြောလေလင်ကရဲ့မိစေလေးကိုကင်ပြီးတော့ပြောဆိုနေတဲ့အမူအရာကိုအယံကိုအော်ကလီဆန်ပေးပဲမာယာရဲ့လျှို့ဝှက်ချက်ကိုပေါက်ကြားလို့မဖြစ်နိုင်တာကြောင့်ဆောင်းပွဲလေးကိုအယံသွားကျင်တယ်ဒါများထိတ်တင်လေးရဲ့နောက်နေ့မှသွားပေါ့မင်္ဂလာဦးညရဲ့အရာသာပြတ်လိမ့်မယ်လင်ကရဲ့အပြိုစင်ဘဝနဲ့ဆောင်းပွဲလေးကိုသွားကျင်တဲ့ဆန္ဒကိုမဖြည့်ဆည်းပေးနိုင်ဘူးလားကိုခွန်ထူးနောင်ကိုကဖြည့်ဆည်းပေးကျင်ပါတယ်အိုတခင်မကြီးကခွင့်မပြုရင်ဘယ်လိုလုပ်မလဲဒါကတော့ကိုခွန်ထူးနောင်ကြံအမဲအပိုင်းမဲလေခဏလေးကိုစဉ်းစားလိုက်မယ်ဝင်လင်္ကာဝစ်စားလိုက်ပြီးတော့စောင့်နေလိုက်နော်ကိုခွန်ထူးနောင်စူးစားပေးနော်โอเคမင်းအတွက်သူ့ရဲကောင်းပါစိတ်ပြည့်ဖွယ်စိတ်ညစ်ဖွယ်ကောင်းတဲ့အမူအရာတွေကိုမြင်တွေ့နေရတာအော်နှလုံးတောင်နားရယ်လင်္ကာပထမစီဇန်ထားသလိုအဝတ်အစားတွေကိုယူလို့မရတော့ဘူးခါဝိတ်ခါစားတစုံနဲ့ရတနာပစ္စည်းတွေကိုသာယူဆောင်ရတော့မယ်အဝတ်စားပြီးတော့အန်ဆွဲကိုဖွင့်လိုက်တော့မိမကင်ပစ္စတိုတလက်ကိုတွေ့လိုက်ရတယ်။လင်္ကာကိုငယ်စဉ်ကထိန်းသိမ်းဆောင်ရှောက်ခဲ့တဲ့ဒေါ်နန်ခမ်းမှုကိုသတိရလိုက်တယ်။အဲ့ဒီပစ္စတိုလေးကဒေါ်နန်ခမ်းမှုပေးခဲ့တဲ့ပစ္စတိုလေးဖြစ်ပါရင်လင်္ကာဆက်တန်းဆာမေပွဲအောင်မြင်တဲ့နေ့မှာဒေါ်နန်ခမ်းမှုကိုမဟာသီရိစံအိမ်တော်ကြီးကနေထုတ်ပယ်လိုက်တယ်။ဘာအတွက်ကြောင့်ဆိုတာကိုတော့လင်္ကာမသိဘူး။ဒေါ်နန်ခမ်းမှုကလည်းဘာမှပြောမသွားခဲ့ဘူး။ဒေါ်နန်ခမ်းမှုပြောခဲ့တဲ့စကားတွေကတော့လင်ကသမီးလေးဒီတနက်ကိုတည်တည်ချာချာတင်ထားသမီးအတွက်တစ်ချိန်ချိန်မှာအရန်ကိုအသုံးဝင်လိမ့်မယ်နော်ကလေးအဲဒီတော့ကဒေါ်နန်ခမ်းမှုပြောခဲ့တဲ့ဇာတ်ကားရဲ့အတိတ်ပဲကိုသဘောမပေါက်ခဲ့ဘူးအခုလိုအချိန်ကြာမှာဒီပစ္စတိုလေးရဲ့အသက်ဝိညာဉ်တွေကိုမြင်တွေ့လိုက်ရတယ်ထိတ်တယ်လေးအိုးကိုခွန်နူးလောင်အဆင်ပြေလားတခင်မကြီးကိုဇာတ်ကားနဲ့ကမပြောရပါဘူးဒါဆိုခွင့်ပြုတယ်ပေါ့ညနေအောင်မနေရဘူးတဲ့လုံကြွေးပါခေါ်သွားတဲ့ဟင်လင်္ကာအတွက်အဆောင်နေပါလာရင်အကျန်စီအတွက်အဆင်မပြေနိုင်ဘူးဒီအတွက်မာယာတစ်ချက်ကိုကစားလိုက်ရတယ်ထိတ်တယ်လေဟင်ဘာဖြစ်သွားရောလင်္ကာကနေအောင်ထဲလွတ်လွတ်လပ်လပ်သွားကျင်တာဒါများထိတ်တယ်လေရဲ့ဒီကောင်လေးကိုလမ်းမှာအရက်ဖိုးပေးပြီးတော့ဆိုင်တစ်ဆိုင်မှာထားခဲ့ရင်ထပြီးတော့ကနေကြအောင်မယ်โอเคလေဒါဆိုလဲသွားကြစို့ခွန်ထူးနောင်ရဲ့လက်မောင်းကိုစုပ်ကင်ပြီးတော့အပြင်ကိုထွက်လိုက်တာနဲ့ကြားတကောင်ရဲ့အပြုံးလေးကိုတွေ့နေရပါတယ်။
ကျောင်းရွံ့နေသူအတွက်အရေးဆုံးဖြတ်ချက်တွေမခိုင်မာသူအတွက်အနာဂတ်တကားပေါက်တွေပိတ်ဆို့ခြင်းကိုခံနေရမှာပဲဖြစ်ပါတယ်။မာစီဒီကားမျိုးအစားကားနဲ့လေခြံဝင်းတွေကနေပြီးတော့မောင်းထွက်သွားတာကိုမျက်စိတစ်စုံကြည့်နေတဲ့သူကတော့ဒေါ်နန်ဆော့တီတွေပဲဖြစ်တယ်။သူမရဲ့မျက်လုံးထဲမှာကျောင်းမတ်ဖွဲကောင်းတဲ့လောဘအငွေသက်တွေကပ်တွယ်နေပါတယ်။လင်ကဆုံးရနေတဲ့တက်ပြင်းလေးကိုညလီပြင်းနဲ့အတူမှုတ်ထုတ်လိုက်ရင်းနဲ့စီးနှင်းနဲ့လွှမ်းခြုံနေတဲ့ပတ်ဝန်းကျင်ကိုမောင်းနေနေတဲ့ကားပေါ်ကနေပြီးတော့ငြိမ်းချနေမိပါတယ်။ဘာရီယိုအတွေးကဘာတိဆောက်နေရလဲထိတ်တယ်လေး။လင်ကရဲ့နောက်ဆုံးပြိုစင်ညလီကိုနှမျောနေလို့ပါ။လင်ကရဲ့စကားကိုခွန်ထူးအောင်ကားမောင်းရင်းနဲ့ရှီမောနေပါတယ်။လင်ကရဲ့စကားရှီစရာကောင်းနေလို့လားယင်။ထိတ်တယ်လေးပြောလိုက်တာလေးကိုသဘောကျပြီးတော့ရှီမိလိုက်တာပါ။ထိတ်တင်လေးရဲ့အပြူစင်ဘဝထက်အရန်ကိုခုံမင်းစရာကောင်းတဲ့နေ့ရက်တွေကိုမကြခင်တွေ့ရတော့မှာပါကွာတနာရဲ့အမောင်တိုင်းမှာရှင်မူးနေတဲ့စကားတန်တွေကိုခါခါတီးတီးကြားနေရပါတယ်လင်္ကာလိုက်လာတဲ့ကားမှာတောင်ကြားကွေးတွေကိုဖျက်ချော်လာပြီးတော့မြို့ကိုခရီးပဲတွေ့နေရပြီဖြစ်တယ်လင်္ကာလှူရှားနေတဲ့စိတ်တွေကိုတင်းငင်အောင်စူးစမ်းရင်းနဲ့လင်္ကာရဲ့အိတ်ထဲကပစ္စတိုလေးကိုဆုပ်ကင်လိုက်ပါတယ်ငြိမ်သက်လိုက်လားထိတ်တင်လေးဟုတ်တယ်စဉ်းစားနေတာဘာရီများစဉ်းစားနေရလဲကျွန်မစဉ်းစားတာတွေကိုတိတ်ပြီးတော့သိကျင်နေရလားဘလို့မေးလိုက်ကြလဲထိတ်တယ်လေကိုဇနီးရဲ့စဉ်းစားနေတာတွေကိုခင်မုန်းဖြစ်တဲ့သူကသိကျင်တာပေါ့ခွန်ထူးနောင်စကလုံးလေးကဒေါသစိတ်ကိုစွာပေးသလိုတကယ်ကိုငကိုတတိတွေကိုပါအင်အားထက်ပြီးတော့ဖြည့်ပေးလိုက်သလိုပဲဖြစ်နေတယ်တိတ်ပြီးတော့သိကျင်မှတော့ပြောပြရတာပေါ့ဟင်မင်းကားကိုရက်လိုက်ပါထိတ်တယ်လေမင်းကားကိုကြီးစက်နေရလားရှင်လိုလိုဘာအကြောင်းနဲ့မှကြည်စီရတယ်မလို့ထိတ်တယ်လေမင်းလက်ချောင်းတွေကဖျောင်းလေးတွေပါတနက်ကြီးနဲ့မလိုက်ဖက်ပါဘူးပြန်ပြီးတော့တင်းလိုက်စမ်းပါလူတက်တယ်ဆိုတာပန်းလေးခူးရတယ်လို့မျိုးမဟုတ်ဘူးနော်ရှင်ကားကိုရက်မလားမရက်ဘူးလား No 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 မဖြစ်နိုင်တာတွေမပြောပါနဲ့ကွာဟာအလင်ကကားမှန်ကိုအရင်ပြစ်ချလိုက်တော့အလင်ကနောက်ထပ်ထွက်လာမယ့်ကြည်စံရှင်ထွက်ပဲနော်လင်ကဆိုရဲမိန်းမပန်းလောင်အင်းတွေကစက်ကူယုံမဟုတ်တော့ဘူးရှင်တို့ရဲ့အတ္တလောင်ရိပ်အောင်မှာလွတ်မြောက်ဖို့အတွက်ဆိုရင်လူတက်ဆိုရင်လည်းတက်မှာပဲဆိုတာယုံထားလိုက်။လင်္ကာရဲ့မျက်နှာပေါ်မှာသွေးစိမ့်တွေစီးဝင်နေပြီးတော့ကြောင်မတ်ဖွဲအသွင်ကိုဆောင်လာတာကြောင့်ရက်ဆိုရင်ရက်ပြေးပါမယ်။အခုရက်လိုက်။ကားထိုးရက်သွားတာနဲ့ခွန်ထူးနောင်မျက်နှာကိုခက်စစ်စစ်လေးကြည့်လိုက်ပြီးတော့မှရှစ်ဟန်ဖုန်းကိုပေးရော့ယူပါ။အခုလိုကူညီပေးခဲ့တာကိုအရန်ကျေးဇူးတင်ပါတယ်ကိုခွန်ထူးနောင်။ကားပေါ်ကဆင်းပြီးတော့ရှင့်ကိုအိမ်ပြန်ပြီးတော့ပို့နိုင်တဲ့သူတွေကိုစောင့်လိုက်ပါအောင်ခွန်ထူးနောင်ကားပေါ်ကနေအောက်ကိုရောက်တာနဲ့ကားတကားကိုပိတ်ပြီးတော့မောင်းထွက်သွားခဲ့တော့တယ်ခွန်ထူးနောင်ဟန်ဖုန်းကိုလမ်းမေးမှာရှိတဲ့မြောင်းထဲကိုလွှတ်ပြလိုက်တယ်လင်္ကာနောက်ကိုချက်ချင်းမလိုက်နိုင်အောင်အဆက်အသွယ်ဖြတ်တောင်းလိုက်ပြီးမို့လင်္ကာအတွက်အတားအဆီးတွေကိုကြော်ဖြတ်နိုင်ဖို့အခွင့်အရေးတစ်ခုရလိုက်ပြီးမဟုတ်ပါလားလင်ကမိဘနှစ်ပါးတင်းပါသွားပြီးတဲ့နောက်ပိုင်းအတော်ဖြစ်သူလန်ဆောသီရီရဲ့အုတ်ထိန်မှုအောက်မှာစာတင်ခြင်းတစ်ခုလွယ်ပြီးတော့ဘာတစ်ခုမှလေးလာခွင့်လုပ်ပိုင်ခွင့်ဆိုတာမရှိခဲ့ဘူးဆွေမျိုးတော်တွေရှိမှတော့မိခင်နဲ့မခြားဟန်ဆောင်ရှုရပြပြီးတော့နောက်ွယ်မှာစနစ်တကျထိန်းချုပ်ထားခြင်းကိုခံခဲ့ရတဲ့သူအထူးသဖြင့်အကြောက်တရားတွေနဲ့ထိန်းချုပ်ပြီးလင်ကရဲ့ဘဝကိုဖန်ဆီးထားသလိုပဲဖြစ်ပါတယ်လူမှုအတတ်ပညာတွေခင်းတဲ့လက်ရောညီထွေတဲ့အတတ်ပညာတွေတစ်ခုမှကိုသင်ကြားခွင့်မရဘူးသူဖန်ဆင်းတဲ့လောင်အိမ်ထဲမှာပဲသူ့ဘဝကိုကာခုံခဲ့ရတယ်အခုလိုမျိုးကားမောင်းတက်ခြင်းဟာဖဖေးရဲ့ဒရိုင်ဘာဦးမြတ်ကိုကြောင့်လင်္ကာကားမောင်းတက်ခဲ့ခြင်းဖြစ်ပါတယ်လင်္ကာအချောင်းကနေအပြင်မှာဦးမြတ်ကိုကသင်ပေးခဲ့တာကြောင့်ပဲဖြစ်တယ်ငါအခုဘယ်လိုသွားရမလဲဒီကားနဲ့ရှေ့ဆက်ပြီးတော့သွားလို့တော့မဖြစ်နိုင်ဘူးသူတို့ချေရခံမိနိုင်တယ်တကယ်ဆိုလင်္ကာအတွက်မိတ်ဆွေတငယ်ချင်းဆိုတာအရင်ကနေပါသလိုပေါင်းသိမ့်ခွင့်လည်းမရခဲ့ဘူးဒါပေမဲ့တနေ့နေ့တစ်ချိန်ချိန်မှာမဟာသီရိစံရင်ကြီးကနေရုံထွက်ဖို့အတွက်တော့ကြိုတင်ပြီးတော့ပြင်ဆင်ခဲ့တာတွေကိုအများကြီးလှုပ်ထားသူဖြစ်တာကြောင့်လင်္ကာပါဆက်ပြီးတော့လုပ်ရမယ်ဆိုတာကိုခဏမျှစဉ်းစားပြီးတော့ဟိုတယ်တစ်ခုမှာတဲမယ်ဆိုရင်မဖြစ်ဘူးဒီမျိုးရဲ့ဟိုတယ်ရီအားလုံးကဒေါ်နန်ဆောသီရီနဲ့ကင်းတဲ့သူမရှိဘူးငါဒီညအတွက်ခြေရာကိုဖြောင်းနိုင်မှအနှက်ပြန်ဆက်ပြီးတော့သွားနိုင်မှာလင်္ကာကားကိုမြို့ဝင်လမ်းပေါ်မှာရှင်းလိုက်ပြီးတော့မြို့ရဲဘက်ကိုခြေချင်းဆက်ပြီးတော့ရှောက်လာခဲ့တယ်။ဘဝအတွက်ပထမဦးဆုံးလောကသစ်တစ်ခုကိုသွားနေတဲ့အခြေအနေတွေပဲဖြစ်ပါတော့တယ်။ခွန်ထူးနောင်နယံနေအကွဲလိုမတက်ဖိတ်တင်ရိုက်ခတ်သွားတဲ့ဒေါ်နန်ဆောသီရီရဲ့အတန်ဖြစ်ပါတယ်။နင်ကြံ့ရပါမလား?မဟုတ်ရပါဘူးတခင်မကြီး။
တသက်လုံးချုံနောင်ထားတဲ့ကျိုးတွေကိုနင့်ကြောင့်ဖျက်တောက်သွားပြီခွန်ထူးနောင်ကျွန်တော်ရအောင်ပြန်ခေါ်ပေးပါမယ်အခုလဲရာဇာတို့အဖွဲ့ကိုလိုက်ခိုင်းထားပါတယ်အခုကိစ္စကမင်းအသက်နဲ့ရော်ကြီးပေးရမယ့်ကိစ္စတခုဆိုတော့မင်းကောင်းကောင်းသဘောပေါက်ထားပါငါအဲ့တော့နောက်ထပ်အချိန်ကရက်ပေါင်း30ပဲရှိတော့တယ်ဒီရက်ပေါင်း30အတွင်းမှာမင်းလင်ကာဆိုတဲ့ကောင်မကိုငါရှေ့ကိုခေါ်မလာနိုင်ရင်မင်းဘဝတစ်ခုလုံးအတွက်တိတ်ကိုနောင်တရစီရဖျက်သွားမယ်ဆိုတာနင့်ခေါင်းထဲမှာတန်ပေါ်နဲ့ရိုက်ထားလိုက်ခွန်ထူးနောင်ဟုတ်ကဲ့အခုချက်ချင်းဒီကောင်မကိုမြေလံပြီးတော့ရှာငွေအင်အားလူအင်အားကြိုက်တယ်လို့တော့ဟုတ်ကဲ့တခုတော့မာလိုက်မယ်အသက်ရှင်တာတွေမရှင်တာတွေမလို့ဘူးလင်ကာဆိုရက်တဲ့လူလောကကြီးတွေကနေပျောက်ကွယ်သွားရင်ရပြီဒါပေမဲ့သူ့အလောင်းတော်ငါတွေ့ရမှာဖြစ်မယ်ဒေါ်နန်ဆော့သရီနှုတ်ဖျားနေတေတံအမိတ်တစ်ခုကိုချမှတ်လိုက်ပြီးဖြစ်တယ်တွားကြတော့ခွန်ထူးနောင်တယောက်ခရင်ရုံလေးသူ့ရှိရနေပြီးတော့ကြောခိုင်းထွက်သွားတော့တယ်မမမင်းဘာပြောချင်တာလဲဟင်ရစာဒေါ်နန်သရီနဲ့အသက်ချင်းတော်တော်ကွာဟနေတဲ့ဟင်ရစာကဒေါ်နန်ဆော့သရီရဲ့တရားမဝင်တဲ့ခင်ပွန်းဖြစ်ပါတယ်။တရားဝင်ခင်ပွန်းဖြစ်သူဦးခင်မောင်လည်းကတော့အာယုံကျော်ယောဂါကြောင့်အဲ့ရပေါ်မှာလဲနေတဲ့ယောဂါတဲ့တူပါ။လင်ကိုဘာလို့တတ်ရတာလဲမမ။ဒီလိုတတ်ခိုင်းမှတော့မမရဲ့အရင်ကတည်းကအိမ်မှာရှင်းလိုက်ရင်ပြီးတာပဲဟာ။ဟင်းရစာ။မင်းလေးကအရင်ကနှုတ်နယ်သေးရပဲကွာ။အိမ်မှာတတ်လိုက်လို့ရမှာဖြစ်ဒါလောက်ကြီးအချိန်နေပေးပြီးတော့ဒီကောင်မကိုရှင်တန်ခွင့်ပေးမထားဘူး။အခုချိန်နေကသူကံကြမ္မာကိုသူဖန်တီးရပဲလေဟင်းရစာဘာမှနားမလဲတဲ့အကြီးနဲ့သာကြည်နေရပါတယ်လာရဲစခန်းကိုသွားမယ်ဗျာဘာလို့မလို့လဲမမလူပြောက်သွားပြီးတော့တိုင်ရမယ်လေဒါကကိုချီရာကိုမြင်အောင်ဖုံးကွယ်တဲ့ကစားကွက်တစ်ခုပဲမောင်ရေဒေါ်နန်ဆော့သီရီရဲ့လောင်ပြောင်ရီမောတန်နောက်ကွယ်မှာသွေးစာနေရဲ့မိစာတကောင်ရဲ့ဝိညာဉ်ကြီးပူကက်နေတယ်လို့ပဲနှစ်ပေါင်းများစွာငါမျောလင့်ခဲ့ရတဲ့အိမ်မက်တီကိုငါပိုင်ဆိုင်ရတော့မယ်။မမအိမ်မက်တီကဘာတွေလဲ?ဟင်းရစာ။ဗျာမမ။ငါအိမ်မက်တီကိုတိကျနေသူဓမ္မမဟုတ်။ငါအိမ်မက်တီကိုတိသွားတဲ့သူကအရန်ကိုအန်ဒီရဲ့ကြီးတက်တယ်နော်။မောင်ကမမအတွက်အန်ဒီရဲ့ရှိနေတဲ့သူမဟုတ်ပါဘူး။မမနဲ့ပတ်သက်ရင်အားလုံးကိုရင်းပြီးသားပါ။ဒီစကလုံးလေးကတော့ချက်စရာကောင်းနေပြန်ပြီ။ထားလိုက်ကွာ။မမအိမ်မက်တီကိုတနေ့နေ့တစ်ချိန်ချိန်မှာမောင်ကလည်းပိုင်ဆိုင်ခွင့်ရမှာပါအခုတော့တိကျနာလေးကိုခဏလေးရှင်ထဲမှာတင်ထားလိုက်နော်မမရဲ့စကားတွေကမောင်အတွက်အမိတ်နေပါပဲအမိတ်နေမဟုတ်ဘူးဒါဆိုရင်ဘာလဲမမရှားစက်တန်နေဘာပြောတယ်အိုက်ထူဒီမြေနေတဲ့ကိုဝင်ဖို့ဆိုတာမလွယ်ကူဘူးဟုတ်လားဟုတ်ပါတယ်ဆရာခွန်ထူးနောင်ဒီနယ်မြေတွေကလူတွေကစကလုံးတွေထက်ကြည်စံတွေဓာတ်တွေနဲ့သာပြောဆိုကြတာရှင်းရှင်းပြောရရင်သူတို့ခွင့်ပြုချက်မရှိတဲ့ဘယ်ကိစ္စမှဆိုလုပ်ပိုင်ခွင့်မရှိဘူးလုပ်ခဲ့ရောပြန်လဲမရှိဘူးအာယုံမတက်ဘူးချမ်းလာပြီလားမင်းတို့လည်းကြီးစားလူမိုက်တွေပဲကျွန်တော်တို့မိုက်တာသူတို့အတွက်တော့အပြင်းပြေစော်ကစားသလောက်ပဲရှိတယ်ငွေနဲ့ကစားရင်ရောဒီနယ်မြေမှာငွေဆိုတာပရိသတ်ပင်စိုက်ထားသလိုပဲဆရာမိုးရစေဝါလက်နဲ့ကြောင်စိမ့်တွေကိုလမ်းဘေးဆိုင်မှာတော့ဝယ်ယူလို့ရတယ်။ဥပဒေမဲ့ဆုံးပေါ့။ဥပဒေကိုစားပဝါချပြီးတော့ဆော့ကစားနေကြတာ။အိုက်ထူဒီလောက်ကြောက်စရာကောင်းတဲ့နေမြေမှာထိတ်တင်လေးရှောင်းနေရသေးကြလား။တခင်မလေးရှိနေတာတော့မြေကြီးလက်ခတ်မလွဲပါဘူး။သေကြတယ်ဆရာ။ဆက်ပြီးတော့ရှာဖွေဖို့တော့ခက်မယ်။အိုက်ထူကြားဆရာ။မင်းမဘာကြံ့ညာမှမရှိတော့ဘူးလားကွာ။အခုကိစ္စကိုငါမဖြေရှင်းနိုင်ရင်ဘာဖြစ်သွားမလဲဆိုတော့မင်းတို့သိရဲ့နော်။တခင်မကြီးရဲ့လောဘအတ္တတွေမှာဆွေမျိုးတော်ဆက်တာတွေမရှိဘူး။ဘိုးကွာဖြစ်နိုင်ရင်သွေးသားတော်မှာစတိဝင့်နေသူကဒေါ်နန်ဆော့သီရီရဲ့ကျောင်းမဖွဲကောင်းလာတဲ့မျက်နှာပြင်ကြီးကိုမြင်ရောင်ကြည့်ရင်းနဲ့သွေးပြက်မတဲ့ခြောက်ချားနေသူတွေကတော့ခွန်ထူးနောင်နဲ့သူနောက်လိုက်တွေပဲဖြစ်ပါရင်လင်ကာလွတ်မြောက်သွားမှုပေါ်မှာတာဝန်ယူရမှာခွန်ထူးနောင်တယောက်တည်းမဟုတ်ဘူး။နောက်လိုက်အားလုံးအတူရာခြောက်ထဲကိုခုန်ချကြမှာဖြစ်ပါရင်ဆရာဘာလဲကွာပြောအခုချိန်နေကိုအမှန်တရားသခင်မကြီးကိုဖွင့်ပြောပြလိုက်ရင်မကောင်းလားငါတော့လက်ခံမယ်မထင်ဘူးဆရာအနေနဲ့တိုင်းရိုက်မဝင်မဲဟင်းရစာကိုဝင်ခိုင်းရောအင်းမင်းပြောတဲ့အကြံမစိုးဘူးဟင်းရစာဆိုတဲ့ကောင်ကငါစကားကိုလိုက်နာမှာပါ तू ခုလိုချိန်နေမျိုးရအောင်ငါဘက်ကဆွမ်းဆောင်ပေးခဲ့တာတွေကမနည်းဘူးဆရာယေရှုတွေကသူ့အပေါ်မှာအများကြီးရှိနေရပဲဆရာရဲ့ဒီကောင်အခုဘယ်မှာရှိနိုင်မလဲအာဟုတ်ပြီဘာဟုတ်တာလဲအိုက်ထူရ
တစ်ချက်ခုံနှစ်ချက်ပြက်အကွက်ပဲဆရာမင်းစကားတွေကစိတ်ဝင်စားဖို့ကောင်းနေပြီဟင်းရစာဒီနေ့ဘယ်မှာရှိမဲဆိုတာသူတပည့်ကျော်ရဲမောင်ကိုအယောစားပေးလိုက်ရင်ဆရာအတွက်ရန်ကိုအကျိုးရှိသွားမယ်မင်းစကားတွေကငါတိတ်ပြီးနားမလည်ဘူးဆရာဘာသာပြန်ဖို့ခက်နေရဲဆိုရင်နောက်မှပဲပြန်ပြီးတော့မယ်အခုအချိန်ရှိအောင်ရဲမောင်စီကိုလက်ကြရအောင်ကြော်ကြီးကိုဝိုက်ထုခဏအောင်လောင်းကစားရအောင်မောင်းကွာအဲ့ဒီမှာဒီကောင်ရှိဖို့များတယ်ဟုတ်ကဲ့ခွန်ထူနောင်တို့ကားလေးကမောင်းထွက်လာခဲ့ပါတယ်ဟင်ရှဲမောင်ရဲ့ရှေ့ကိုပုတ်ကနေချပလိုက်တဲ့ငွေတုပ်ကိုကြည့်ပြီးတော့လောဘလောင်းရိတ်တွေဝင်ရောက်ပြီးတော့ပိုးကက်သွားတယ်။ဘလို့လဲရှဲမောင်။မင်းကူညီနိုင်မလား။ကိုတော့ကူညီချင်ပါတယ်။ဒါပေမဲ့ဆရာဟင်းရစာကိုကြောက်တယ်။သူ့နေရာကိုကျွန်တော်ကလွဲပြီးဘယ်သူမှသိရမှာမဟုတ်ဘူး။ရှဲမောင်။မင်းအတွက်ဘာမှကြောက်စရာမလိုဘူး။ငါတာဝန်ထားလိုက်။ငါရှင်းပေးမယ်။ဆရာတကယ်ပြောပါလား။ဒါလိန်ညာမယ့်ကိစ္စမဟုတ်ဘူး။တခင်မာကြီးရဲ့တူတော်မောင်ကမဟာသီရိဆိုင်ကြီးမှာတခင်မာကြီးနန်းစောသီရိပြီးရင်ခွန်ထူးနောင်ဆိုတော့မင်းမသိဘူးလားသိပါရဲ့ဆရာအေးသိရင်ပြောစရာရှိအောင်ပြောလိုက်တော့ရဲမောင်ခဏများငြိမ်သက်သွားပြီးတော့မှကျွန်တော်ပြောပြပါမယ်တခုတော့ဂတိပေးပါဘာဂတိလဲကျွန်တော်ကိုကောက်ွယ်ပေးပါဆရာမင်းခေါင်းထဲကနေထုတ်ထားစမ်းပါကွာကဲတော့ကြရအောင်ငွေချင်းနောက်ကိုသစ္စာတရားလိုက်ပါသွားတာကြောင့်ဟင်းရစာရှိတဲ့နေရာကိုရဲမောင်လိုက်ပြဖို့လိုက်ပါသွားတော့တယ်မျိုးပြင်လန်းထက်စီကိုရောက်ပြီးတော့တိတ်မကြလိုက်ဘူးဟိုမှာမြင်နေရတဲ့အိမ်မဲဆရာဒီကောင်ဒီမှာရှိတာတိတ်ကြရယ်နော်တိတ်ကြပါရယ်မင်းနေခဲ့တော့အေးငါတို့ကိုပတ်ပြီးတော့လစ်မယ်လို့တော့စိတ်မကူးနဲ့နော်ဆရာတို့ကိုမလင်ရဲပါဘူးရဲမောင်ကိုကားပေါ်ကနေချထားပေးပြီးတော့အိမ်ဘက်ကိုကားပတ်ပြီးတော့မောင်းထွက်လာခဲ့တယ်ဆရာဒီအတိုင်းဝင်လို့ရပါမလားကျွန်တော်တို့တွေ့ရတယ်လက်သွားနိုင်တယ်ဒီကောင်လက်သွားရင်သူ့အနွယ်ကတော့ကြက်နေမှာပါဒါကိုကောက်ယူပြီးတော့အန်ထုတ်ခိုင်းလိုက်ရင်ပွဲပြီးပါတယ်ဆရာပြောတာကိုကောင်းကောင်းသဘောပေါက်ပြီခြံရှိနာမှာကားထိုးရက်လိုက်တာနဲ့ဟင်းရစာရဲ့တပည့်တကောင်ထွက်လာပါတယ်ဟင်းဦးကြီးရောကြိုင်းမင်းဆရာရှိရမလားအိုးမရှိပါဘူးဘာကွာအိုက်ထူခွန်ထူးနောင်အတန်ပြုတ်လိုက်တာကြောင့်အိုက်ထူကြိုင်းနာကိုကတ်လိုက်ပြီးတော့မင်းဘဝကူးမကောင်းတော့ငါလက်ထဲကတနက်ကသွေးမတော့ရတာကြာပြီမလုပ်ပါနဲ့ကိုအိုက်ထူမင်းခေါင်းမာနေလေမင်းတို့အကျိုးမရုပ်စေရဘူးဟိုအိနေကမြေအောက်ခန်းမှာရှိပါတယ်ကျေးဇူးပဲမင်းသွားခွင့်ရပြီကြိုင်းကြိုင်းတို့နာနေခက်ကုတ်ကုတ်လေးထွက်သွားတာနဲ့အိမ်ကြီးထဲကိုဝင်လာခဲ့တယ်ဟင်းရစာဟင်းရစာမြေအောက်တကားကိုခောက်တော့လဲအထက်ကပြန်လဲအတန်ပြုတ်ခြင်းမရှိဘူးဟင်းရစာနောက်တစ်ခါခေါ်တဲ့မင်းကိုအခွင့်ရေးပေးမှာမဟုတ်ဘူးနော်ငါတို့မင်းစီကိုလာတာကိစ္စတစ်ခုကိုဆွေးနွေးဖို့အတွက်လာကြတာပြဿနာရဘာမှမရှိဘူးမိအောင်တကားလေးပွင့်လာပြီးတော့ဦးကြီးတော်ချစ်တော်ကိုခွင့်လွတ်ပါတခင်မကြီးကိုပြန်ပြီးတော့မပြောပါနဲ့ဗျာစိတ်ချအခုလိုတခင်မကြီးမသိအောင်နောက်မတီလေးနဲ့အိမ်မက်လလလေးမှတ်နေတဲ့ခပောင်းမထိခိုက်စေရအောင်အေးတခုတော့ရှိရယ်ငါတို့ကိုတော့ပြန်ပြီးတော့အကူအညီပေးရလိမ့်မယ်ကျွန်တော်ဘာကူညီပေးရမှာလဲမင်းကူညီရမှာဒီလိုဘယ်လိုလဲမင်းကူညီနိုင်မလားစိတ်ချကျွန်တော်မရရအောင်ပြောပေးမယ်โอเคဒါဆိုမင်းနဲ့ငါရဲ့အပေးယူကတော့တဲ့သွားပြီငါတို့သွားမယ်ဆက်ပြီးတော့အိမ်မက်လေးတွေမှတ်လိုက်အောင်တခုတော့ရှိရနော်ငါတို့ဖြစ်ချင်တဲ့ပုံစံမရရင်တော့မင်းအတွက်အနာကက်ကလှပမှာမဟုတ်ဘူးတခင်မကြီးကတခြားကိစ္စနဲ့သာခွင့်လွန်မှာအခုလိုကိစ္စမျိုးတော့မင်းသိပါတယ်ဟင်းရစာတရားကိုသခင်မကြီးနန်းစောသီရိရဲ့အမျက်ဒေါသကိုကောင်းကောင်းသိတဲ့ဟင်းရစာကိုမင်းသားလေးတစ်ပါးလိုမွေးထားပြီးတော့ရွှေလောင်အိမ်နဲ့ထားခဲ့သလိုမိမကိစ္စနဲ့ပတ်သက်ရင်တော့အခုလိုအခြေအနေမျိုးမဆိုနဲ့တည်င်းလေးချရင်တောင်မှမရရေးချမရပါဘူး။ဦးကြီးတော်ဂျေဇူးကိုမမေ့ပါဘူး။ဂျေဇူးဆိုတာဆက်တက်ဖို့တော့လိုတယ်နော်။ဦးကြီးတော်ဖြစ်ချင်တဲ့ဆန္ဒအတိုင်းဖြစ်စီရမယ်။စောင့်ကြည့်ကြတာပေါ့။ခွန်ထူးနောင်တရားကိုသူ့ရဲ့ရှင်ဘတ်ထင်းကမိခဲစီအင်းငိမ့်သွားသလိုခံစားလိုက်ရပါတယ်ဘန်ရာတာသူ့ဘဝနဲ့သူ့ရဲ့ရာဇဝင်တွေကအကောင်းချင်းဆိုတာတခုမှမရှိခဲ့သူခါတီလာတဲ့ဘဝအချိုးကွေတွေကြားမှာအသက်ရှင်နေရသူတူဦးဆိုရင်မမအောင်အဲ့လိုဘဝကိုသူကရောက်ချင်သူတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့စာတာကသူ့ကိုယုံထွက်လို့မရအောင်ချုံနောင်ထားခြင်းကိုခံခဲ့ရသူဖြစ်ပါတယ်ဖခင်ဖြစ်သူကအယက်သမားဖဲဝိစာမိခင်ဆိုတာတော့သူမသိဘူးဖခင်ဖြစ်သူကလည်းတစ်ချိန်တစ်ခါမှပြောပြခဲ့ခြင်းမရှိဘူးသူကလည်းတစ်ချိန်တစ်ခါမှမေးခဲ့ခြင်းလည်းမရှိခဲ့ဘူးဘာကြောင့်မမေးမိတယ်လဲဆိုတာသူ့ကိုယ်သူတော့မသိဘူးဖခင်ဖြစ်သူကလူဆိုးလူမိုက်တစ်ယောက်ဖြစ်ပေမဲ့
သားဖြစ်သူပန်ရတာကိုတော့ပညာတတ်ကြီးဖြစ်စေခြင်းခဲ့တဲ့သူဒါပေမဲ့ဖခင်ဖြစ်သူရဲ့ဆန္ဒတွေကမပြေဝခဲ့ဘူးပန်ရတာပညာရေးမှာထူးချွန်သူတူဦးဖြစ်ခဲ့ပြီးတော့ဆရန်းကိုဂုံတူ၅ဘာသာနဲ့အောင်မြင်ပြီးစိတ်တက်ကသူကိုတက်ခဲ့ရတဲ့သူစေချောင်းသားတယောက်အတွက်ဂုံကြစီကများပြားလာပေမဲ့ဖခင်ဖြစ်သူဦးအောင်ခန့်ကျော်တယောက်ဒါဖြစ်သူအတွက်ငွေကိုမပူမပင်ရအောင်ရှာဖွေပြီးတော့ထောက်ပံ့ခဲ့တယ်။အဲ့ဒီငွေများစွာကိုဘယ်ကနေရသလဲဆိုတော့သူမသိခဲ့ဘူး။ပန်ရတာတို့ဒါဖာကြားမှာဥပဒေလေးတစ်ခုရှိတယ်။အဲ့ဒီဥပဒေကတော့ဖခင်ဖြစ်သူကိုလောက်ကင်သမ ्या တွေကိုဘယ်သောအခါမှအသိခွင့်မရသလိုမိဘိုင်ခွင့်လည်းမရှိခဲ့ဘူး။ဒါဟာဖခင်ကြီးဘက်ကသူ့ရဲ့ယာဇဝင်အညစ်အကြေးတွေကိုဖျက်ထောက်နေခြင်းပဲဖြစ်တယ်ဆိုတာကိုနောက်ကျပြီးတော့မှသိခွင့်ရတော့တယ်။ဖခင်ကြီးဦးအောင်ခန့်ကျော်ကဒါဖြစ်သူကိုကြောင်းပိတ်ချိန်ရောက်တိုင်းမြို့ကိုပြန်ခွင့်မပြုတာသုံးနှစ်တိတိပြည့်ခဲ့ပြီဖြစ်တယ်။သူ့ကိုတတိယရင်ဖခင်ကြီးကပန်ရတာစီကိုရောက်ပြီးတော့ဒါဖာနှစ်ယောက်ထွေးဆုံမှုလေးကျင်းပခဲ့တယ်။ဘာကြောင့်မြို့ကိုမပြန်လာခိုင်းတာလဲဆိုတော့သူမသိခဲ့ဘူး။ကန်ဂျမာမုံတိုင်းတိုက်ခိုက်မဲ့နှစ်လို့ဆိုရမယ်။ပန်ရတာဖခင်ကြီးကိုထွေးချင်တာကြောင့်မြို့ကိုချိုးတင်အကြောင်းမကြားပဲပြန်လာခဲ့တဲ့နှစ်ကသူ့ရဲ့ဘဝနဲ့သူ့သမိုင်းစာမျက်နှာအသက်ကိုစတင်ပြီးတော့ရေးထိုးခဲ့ရတဲ့နှစ်ပဲဖြစ်ပါတယ်။ဦးလေးတောင်ဦးလေးတောင်ပန်ရတာတို့ဒါဖာနဲ့အတူငယ်စဉ်ကလေးကအထူးထူနေထိုင်ခဲ့တဲ့ဦးလေးတောင်ကိုအင်းရှိကုပြက်လေးမှာထိုင်နေတာတွေ့လိုက်ရတာကြောင့်လှမ်းပြီးတော့ခေါ်လိုက်ပါရယ်။ဟမ်ရတာဦးလေးတောင်မျက်နှာမှာအံ့ဩခြင်းထိတ်လန့်ကြေကွဲခြင်းဝေဒနာတွေပါတွေ့မြင်လိုက်ရတယ်။ဦးလေးတောင်ဖေဖေရောဟိုဟိုဗာလဲအပြင်ဝိုင်းနေလိုက်နေရလားဦးလေးတောင်ထံကစကားသံဆက်ပြီးတော့ထွက်မလာတော့ဘဲနဲ့စွန့်အားနေပါတယ်။ပန်ရတာကိုစိုက်ကြည့်နေတဲ့ညလုံးထဲမှာမျက်ရည်စရီကိုပါထွေးနေရတာကြောင့်ဦးလေးတောင်ဖေဖေဘာဖြစ်လို့လဲ။ဦးလေးတောင်အန်ကျိတ်ပြီးတော့တောက်တစ်ချက်ကိုခောက်ပြီးအင်းအားချင်းမများလို့ငါစီကတိတ်ဆုံးခဲ့ရတာ။ဗျာဟုတ်တယ်ရတာလူလေးဖေဖေကိုသူတို့ရှင်းပြလိုက်ကြပြီ။ဘာပန်ရတာမျက်လုံးအိမ်ထဲမှာမင်းဝင်းတောက်သွားပြီးတော့ခနာကိုတစ်ခုလုံးမကြောခက်ထန်တဲ့ဒေါသတွေနဲ့သွေးရည်ပွပွဆူသွားတယ်။ဘသူကဖေဖေကိုတတ်လိုက်တာလဲ။ထွန်းလာပူ။တချိန်ကအမဲရောင်နေမိမှာပြည်နယ်လွတ်မြောက်ရေးကောင်စဉ်ဖြစ်စက်ကြီးတောင်ဓမြတိုက်ငွေစည်းဝါမှောင်ခိုကူပြီးတော့ငင်းချင်းကြီးယူကဘဝအတင်းနဲ့လူကြီးလူကောင်အဖြစ်ဟန်ဆောင်နေခဲ့တဲ့သူဖြစ်ပါတယ်။ဦးလေးတောင်မင်းကိုအကြောင်းဆုံးပြောပြမယ်။မင်းစံအောင်တဲ့နှစ်မှာပဲမင်းဖေဖေကသူ့သားကိုဆရာဝန်ဖြစ်စေချင်တာ။ဟိုထွန်းလာဘူစီမှာကြေးစားဖဲသမားလုပ်ခဲ့တယ်။ဗျာ။ထွန်းလာဘူဆိုတဲ့သူကနေဆက်တီသွားပြီးတော့အကြီးစားလောင်းကစားမှုတွေကိုမင်းဖေနဲ့အတူလုပ်ကင်ခဲ့တယ်ဗန်ရတ။မင်းဖေဆိုတဲ့သူကအတိတ်ဘဝကဘာတွေကိုဆူတောင်းခဲ့တယ်လဲတော့မသိဘူး။လောင်းကစားနဲ့ပတ်သက်ပြီးတော့တခင်ကိုပြန်ဘက်ကင်းတဲ့လူတယောက်။မင်းဖေကြောင့်ထွန်းလာဘူကအရှမ်းကိုချမ်းသာခဲ့တယ်။မင်းဖေကတော့မင်းကြောင်စီရဲ့အတွက်ပြပြစုံစုံရနေရင်ကျင်းနေနေရဲ့သူလေဖဖေကို तू ကဘာလို့တတ်ခဲ့ရလဲထိုင်းနိုင်ငံထဲမှာအကြီးအမားဆုံးလောင်းကစားပွဲတစ်ခုမှာလူတစ်ယောက်နဲ့ရှင်ပြန်ရတဲ့လောင်းကစားပွဲတစ်ခုဖြစ်ခဲ့တယ်တစ်ဖက်ကလောင်းကစားသမားကဘာကိုပတ်ပြီးတော့ဖဲရိုက်ခဲ့ပြီးပြန်ပကင်းဖဲသမားတူဖြစ်တယ်လို့လောင်းကြီးကဈေးအမြင့်ဆုံးထိဖြစ်ခဲ့ကြတဲ့ပွဲတစ်ခုပဲရတာနှစ်ယောက်ထဲစီးချင်းထိုးတဲ့ပွဲပေါ့ဟုတ်တယ်ငွေကြေးတင်မကောက်ဘူးကြောက်စိမ့်နေစိမ့်နေပါပါဝင်တဲ့စိန်ခေါ်ပွဲပဲဒီလောင်းကြီးနဲ့ပတ်သက်ပြီးတော့မင်းဖေဖေကအရှင်လိုကြီးနဲ့မကစားဘူးလို့ညင်းခဲ့တယ်။ဒါကိုထွန်းလာဘူကအနိုင်ရလက်ထက်ရသုံးပုံတစ်ပုံကိုပေးမယ်လို့ကတိပေးပြီးတော့စိန်ခေါ်ပွဲကိုလက်ခံခဲ့တယ်။ပွဲချင်းနေကဘလို့ဖြစ်သွားလဲဦးလေးတောင်မင်းဖေနိုင်ခဲ့တယ်။ဒါပေမဲ့ထွန်းလာဘူဘက်ကကတိမတည်ခဲ့ဘူး။ပေးတဲ့ငွေကြေးကိုမပေးဘဲနဲ့မင်းဖေကိုပါအပြက်ရှင်းခဲ့တာ။လူရှုံးပါရဲ့ပန်ရတာအံ့ဩကြင်ရင်လည်းပါဇက်ထရသွေးဆက်တီပါစီးကြလာပါတယ်။လူလေးတတိထားပါဦး။ပန်ရတာကိုဘလို့မှတားဆီးလို့မရနိုင်တာကိုဦးလေးတောင်သိထားပြီ။ငယ်စဉ်ကလေးကပန်ရတာဟာဒေါသဖြစ်လာပြီဆိုရင်တော့အရန်ကိုကြောက်စရာကောင်းပြီးတော့တားဆီးလို့မရဘူး။ဘလူးတကောင်ဝင်ရောက်ပိုကတ်တက်တယ်လို့ပဲဖြစ်သွားတာ။ကျုပ်ဒီကောင်လေးကိုပြန်ပြီးတော့လက်စားချိန်မယ်။ရတာလူလေးရဲ့မင်းအဖေဖြစ်စေချင်တဲ့ဘဝကိုပဲမင်းပြန်ပြီးတော့သွားပါကွာအဖေမရှိတဲ့အတွက်ကျွန်တော်အနာကက်ဆိုတာလည်းဘာမှအတိတ်ပဲမရှိတော့ဘူးဖေဖေအတွက်တန်ရာတန်ကြီးကိုပြန်ပြီးတော့ယူရမယ်ရတလူလေးဦးလေးတောင်ရဲ့ခေါ်တန်းကနောက်မှကျင်းရင်ခဲ့ပြီဖြစ်တယ်ပန်ရတမှာတမန်လူတွေထပ်ထူးကြတဲ့အစွမ်းတစ်ခုရှိတယ်မြေတီလက်ဖွဲ့မြေတီအဆောင်မှမရှိပဲတနက်ဒါလက်နက်တွေကိုတိုက်ခတ်ပြီးတော့တန်ရာတောင်မရတဲ့သူတယောက်ဖြစ်တယ်
အဲ့ဒီအရာကပရတရဲ့အတိတ်ကံအကျိုးဆက်တစ်ခုပဲဖြစ်လားဂျိုနက်ခတ်တွေနဲ့ရှင်ပြီးတော့မွေးဖွားခဲ့တဲ့သူလားဆိုတော့မသိဘူးရတသွားရမယ့်နေရာကခြေလင်းသွားလို့မဖြစ်နိုင်တာကြောင့်ရှောက်နေတဲ့ခြေလန်းတွေကိုရက်လိုက်ပြီးတော့ပတ်ဝန်းကျင်ကိုမျက်လုံးကစားကြည့်တော့ဝီလီချက်ကားလေးတစ်စီးနဲ့ဓာတ်စီပေါင်းစားကားကြီးတစ်စီးရှေ့စနောင်းစင်ရက်ချားတာကိုတွေ့လိုက်ရတယ်ဒီကောင်းကြီးခြံထဲဝင်ဖို့ဆိုရင်ကားသေးဝင်မရဘူးဟုတ်ပြီတင်းတို့ဘဝကိုပါတခါတည်းဆက်သိမ်းဖို့အတွက်ဒက်စီပေါစာကားကိုရွေးချယ်လိုက်တယ်။ဟေ့လူဒါဘာလုပ်တာလဲ။ခမည်းစီကအကူအညီတောင်းမလို့။ဘာ?ခမည်းဘဝကိုဆက်ပြီးတော့ရှင်သန်ကြတယ်ဆိုရင်ကားပေါ်နေဆင်းလိုက်ပါ။ကြုံလူမသက်ချင်။မင်းကားဒရိုင်ဘာကိုအန်တီရဲ့မပေးလို့ရာကြောင့်မျက်နှာကိုရိုက်ချလိုက်ပြီးတော့အတန်ကိုတိတ်သွားအောင်လုပ်လိုက်တယ်။ဂျေဇူးအတင်မခံကြတဲ့လူပဲ။ကဲခဏလောက်အိပ်ပြီးတော့လိုက်ခဲ့ပြီးတော့ကားပေါ်ကဆွဲချရင်းနဲ့တခြားသူတွေမြင်လိုက်တာကြောင့်ကားကောင်းထဲမှာပဲထားပြီးတော့ကားမောင်းပြီးတော့ထွက်ခဲ့ပါတယ်။ဘန်ရတာကားရက်ပြီးတော့အဝေးကလမ်းမြင့်နေရတဲ့အိမ်ကြီးကိုကြည့်လိုက်တယ်။ရတာတို့နေထိုင်တဲ့မြို့မှာခန်းသားထင်ဝါဆုံးအဆောက်အဦကြီးတစ်ခုဖြစ်ပါတယ်။အိမ်ကြီးရဲ့အတွင်းပိုင်းကိုမတွေ့နိုင်အောင်မြန်မာလာတဲ့အုတ်တိုင်းကြီးတွေကိုကားရန်ထားပြီးခြံဝင်းတကားမကြီးကိုခင်မီနီးပညာတွေနဲ့ဖွင့်ပိတ်လုပ်ထားတာကိုတွေ့နေရပါတယ်။မင်းတကားကပဲခိုင်မလားငါကားကပဲခိုင်မလားဆိုတာလက်တွေ့စမ်းသပ်ရတော့မှာပဲကဲကားဆက်ကိုနှိုးပြီးတော့အချိန်နဲ့မောင်းထွက်ခဲ့ပါတယ်ခြံတကားကြီးနဲ့နီးလာတာနဲ့အမျှကားဆက်ကိုပို့ပြီးတော့ဝူးကနေမြင့်တက်လိုက်ပါတယ်ခြံတကားကြီးနဲ့ကားရဲ့အချိန်ပြင်းစွာထိခိုက်မှုကြောင့်ထွက်ပေါ်လာတဲ့အတန်ကြီးကတုံ့လုံးချောက်ချောက်ဝဲကောင်းလာတယ်ခြံတကားကြီးကတော့ကားရဲ့တိုက်ခိုက်မှုတန်ကိုတောင့်ခံနိုင်စွမ်းမရှိပဲပြုံးထွက်ပြီးတော့လွင့်ဆင်သွားပါတယ်ဘန်ရတာကိုမန်ခွဲစားရီထိမှန်ပြီးတော့လက်မောင်းနဲ့ပါမှာတန်ရရသွားတယ်။ကံကောင်းထောင်းမစွာနဲ့ကားကြီးကတိမ်မောက်ခြင်းပေါက်ကွဲခြင်းတော့မရှိဘူး။အိမ်ကြီးစီကိုသွားတဲ့လမ်းအတိုင်းပဲမောင်းဝင်လာခဲ့ပါတယ်။ကိုရန်တော်ရီမနှဲပါလား။ဘန်ရတာကားဆက်သက်ပြီးတော့အိမ်ကြီးရဲ့ပုံဝင်ခြင်းကိုကြည့်လိုက်တော့တနတ်သမားဓာသမား၁၀ယောက်ကျော်များကိုတွေ့လိုက်ရတယ်။ဒါအပြင်ကိုရန်တော်၆ယောက်ဝမ်းရံပြီးတော့ရှိနေတဲ့ထွန်းလာဖို့လည်းတွေ့လိုက်ရတယ်။ဒီကောင်လေးကိုလက်နဲ့မဲ့တိုက်ခိုက်နေလို့ကတော့အချိန်ကြာသွားနိုင်တယ်။ကိစ္စကိုအမြန်ဆုံးဆုံးဖြတ်ရမယ်။ကားတကားကိုဖွင့်ပြီးတော့အောက်ကိုပန်ရတာဆင်းလာခဲ့တယ်။သူ့လက်ထဲမှာ၃ပြီလောက်ရှိတဲ့တန်တုပ်တစ်ချောင်းကိုဆုပ်ကင်ထားတယ်။ပြီးတော့မှထွန်းလာဖို့ရှိအောင်တတင်းမဲ့လျှောက်သွားခဲ့တယ်။ဟဲ့လေမင်းတို့ပထွေးကိုရက်ကြည့်နေရတာကြမလား။ထွန်းလာဖို့သူ့ကောင်လေးကိုအော်ပြီးတော့ပြောလိုက်တာကြောင့်ရတစီကိုပြေးပြီးတော့ဝင်လာကြပါတယ်။အရင်ဆုံးပြေးဝင်လာတဲ့သူတွေကတော့တယောက်ကိုတစ်ချက်နှုံးနဲ့မြေပြင်မှာအသီးသီးမှောက်ကုန်ကြတယ်။အညံ့စားလူမိုက်တွေပဲလာကြလေကွာ။ဘန်ရတာစီကိုဒုတိယအုပ်စုဒုတ်သားကိုစီနဲ့ဝင်ရောက်ပြီးတော့တိုက်ခိုက်ကြပြန်တယ်။ဘန်ရတာအကောင်းစီကိုကြားရောက်သွားတဲ့ဒုတ်ရိုက်ချက်တွေခနာကိုပေါ်စီကဓာတ်ချက်တွေကဘာမှအရာမထင်တာကြောင့်အားလုံးအံ့ဩသွားကြတယ်။မင်းတို့ဒုတ်တွေဓာတ်တွေကဇက်ထဲမှာပဲအသုံးဝင်သလိုဖြစ်နေပြီ။အပြင်မှာအသုံးဝင်တာဒီမှာကွာ။တရပြမျက်စိအောင်မှာပဲစကားတန်လေးတောင်ဆက်ပြီးတော့ထွက်မလာတော့ပဲနေပြမှာအနားယူခဲ့ကြရတော့တယ်ဆရာဘယ်လိုလုပ်မလဲဒီကောင်လူမဖြစ်လောက်ဘူးဘာဖြစ်ဖြစ်အပြက်ရှင်းကွာဘာနဲ့ရှင်းရမှာလဲဆရာအာကွာမင်းတို့ပေးထားတဲ့တနက်တည်းကဘာလုပ်ဖို့လဲဟန်ရေးပြဖို့လားဒီကောင်ကြီးကတော့ဗန်ရတာရဲ့တိုက်ခိုက်မှုတွေပေါ်မှာထွန်းလာဖို့တပည့်တွေသွေးပြက်မတက်ကိုဖြစ်နေပါတယ်ပြတော့ကွာတနတိစီကအခြေစံထွက်လာခြင်းမရှိဘဲနဲ့666ဆိုတဲ့အတန်ကြီးပဲထွက်လာတယ်။ပန်ရတာကတော့သူတို့စီကိုတည်ကြည်ငြိမ်မဲရှောက်သွားလိုက်ပါတယ်။နောက်ထပ်စူးစမ်းပေမဲ့လက်ထဲကတနတိကအခြေစံတွေထွက်ပေါ်လာခြင်းမရှိဘူး။ဘလို့လဲဦးထွန်းလာဖို့ခမားလူတွေကိုဒုတိယကဘာစစ်ခါတနတိကိုကန်ခိုင်းထားတာလားဗျ။မင်းဘာသူလဲ။ဘာကြောင့်ငါ့ကိုရံမူရတာလဲ။ကျုပ်ဘာသူလဲဆိုတာကိုခမားတိတ်ပြီးတော့သိကြနေမှာပေါ့။သိစီရမယ်လေ။ခမရအရင်ဆုံးသိရမဲ့သူကဥအောင်ခန့်ကျော်ဘာအဲ့ဒီနာမည်ကိုကြားလိုက်တာနဲ့ဥထွန်းလာဘုံမျက်နှာပြက်သွားတယ်။သူ့ကိုတော့ခမရကောင်းကောင်းသိနေမှာပါ။မသိဘူး။ဘန်ရတာတန်းနဲ့ဥထွန်းလာဘုံလက်မောင်းကိုပြက်ချလိုက်ပါတယ်။နောက်တစ်ခါထပ်မေးမယ်။မသိဘူးဆိုရင်တော့ကိုဘောကနေခေါင်းကိုကြည်ရလမ်းကြောင်းပြောင်းသွားမှာနော်။သိပါရဲ့ကွာ။မင်းနဲ့ဘယ်လိုပတ်သက်လို့လဲ။သူ့ကိုဒူးစီရိုက်သမားအချင်းချင်းစကားများပြီးတော့လက်လွန်သွားခဲ့တာပါခမရကကလိန်ကကြစ်ပဲခမရဝေစုပေးရမှာကိုလောဘတက်ပြီးတော့တက်ပစ်ခဲ့တာမဟုတ်ဘူးလားဟိုမဟုတ်ပါဘူးနောက်ထပ်လက်မောင်းတစ်ဖက်စီကိုပြစ်ချလိုက်ပြန်တယ်
တိမ်မင်းနဲ့တော့အရက်ကိုနှီးစက်နေပြီနော်မင်းမင်းကသူ့နဲ့ဘယ်လိုပတ်သက်လို့လဲကျုပ်ကသူ့ရဲ့သားဟာငါတောင်းပန်ပါရယ်ကွာသူဝေစုကိုပေးလိုက်ပါမယ်အရက်ကိုနောက်ကျသွားပြီဦးထွန်းလာပေါ့ကျုပ်ဖီရဲ့အသက်ကြွေးကိုပဲကျုပ်ကပြန်ယူချင်တာမလုပ်ပါနဲ့ကွာမင်းချိန်တဲ့လောက်အန်ကယ်ပေးပါမယ်မအကဲတော့မသက်ပါနဲ့တိတ်ပြီးတော့ရီဖို့ကောင်းနေပြီဗျာလူတယောက်ရဲ့အသက်ကိုထင်တိုင်းကျဲပြီးတော့တက်ခဲ့တာတွေကိုခမည်းကြီးပြန်ပြီးတော့မြင်ကြည့်လိုက်ကျုပ်ခမည်းစီကပြန်ပြီးတော့ယူချင်တာငွေမဟုတ်ဘူးအသက်ဗျာအသက်မသက်ပါနဲ့ကွာတောင်းပန်ပါတယ်ဘန်ရတာရဲ့တန်တုတ်ရိုက်ချက်အောက်မှာဦးထွန်းလာဖို့တယောက်ဇီဝင်ခြုံငိမ့်သွားခဲ့ပါတယ်ဖေဖေရေဖေဖေအတွက်ဒါအကျွေးပြန်ပြီးတော့ဆက်နိုင်ခဲ့ပြီဘန်ရတာဖခင်အတွက်တာဝန်တစ်ခုကိုခြေခဲ့ပေးမယ်သူ့ဘဝကတော့လမ်းကြောင်းတစ်ခုကိုပြောင်းသွားခဲ့ပြီဖြစ်တယ်အဲ့ဒီပြင်မှုအတွက်ထောင်တန်းတသက်တကျွန်းကြာခံခဲ့ရပြီသူ့ကံကြောင်းတစ်ခုရဲ့ဖိမမှုကြောင့်နိုင်ငံတော်လူငိမ့်ချမ်းသာခွင့်နဲ့ပြန်လည်ပြီးတော့လွတ်မြောက်လာခဲ့တယ်အဲ့ဒီနောက်မှာတော့ဒီမျိုးမှာစေးစားကောင်းဆောင်တူအဖြစ်နဲ့ဘဝကိုအရှောင်ပြောင်းလိုက်တယ်။ဘန်ရတာရိုမျိုးမှာကရှုသားခြင်းဆိုတာမရှိဘူး။မောင်ခိုစီးပွားရေးသမားတွေ၊ဒူးစရိုက်ဂိုင်းအဖွဲ့တွေ၊စေးစားပေါင်းစုံတွေရဲ့ချန်လေယာအောင်မြင်တစ်ခုဖြစ်နေတာကြောင့်ရှုသားစွာနေခြင်းဟာတိုက်ခိုက်ခြင်းကိုအများဆုံးခံရသူပဲဖြစ်ပါတယ်။တမျိုးလုံးကတော့ဘန်ရတာကိုကြောက်ရွံ့ခြင်း၊လေးစားခြင်း၊အားကိုးခြင်းတွေနဲ့အတူအမောင်လောကကိုစိုးမိုးခွင့်ပေးထားခြင်းခံရသူတူဖြစ်ပါတယ်။ဘန်ရတာကမိမမရှုပ်လောင်းကစားမလုပ်ဝိရစီဝါမတုံဆွဲတခါတလေအရက်တောက်တတ်တာလွင်တော့ဘာလို့မှခုံမင်းတဲ့သူမျိုးမဟုတ်ဘူးခန္ဓာထေဝါလာတဲ့မဟာသီဝိဆက်အင်တော်ကြီးကိုဘန်ရတာသူ့ကိုခေါ်လာတဲ့ကားပေါ်ကနေပြီးတော့လှမ်းပြီးတော့ကြည့်လိုက်ပါတယ်ရှမ်းစော်ဘွားအဆက်ဆက်ပရိသတ်ရစနစ်ကြီးကိုကာကွယ်ခဲ့ကြတဲ့နောက်ဆုံးလက်ကျန်ပရိသတ်ရဆက်အင်ကြီးဖြစ်ပါတယ်အင်ဂျီရှိမှာကားရတာနဲ့အနောက်တိုင်းဝစ်စုံကိုတူညီစွာဝစ်ဆင်ထားတဲ့ခြေစားနှစ်ယောက်တကားကိုထပြီးဖွင့်ပေးတယ်။တခင်မကြီးအဲရိတာဆောင်မှာစောင့်နေပါတယ်။ကြွပါကိုပန်ရတာပန်ရတာကိုခေါ်ဆောင်လာခဲ့သူကခြေစားလောကရဲ့ပွဲစားတစ်ဦးဖြစ်တဲ့မော်ကြီးပဲဖြစ်ပါတယ်။တပတ်စီဝါရေးသမားတွေကခြေစားတွေကိုငားယမ်းခြင်းရင်မော်ကြီးစီကနေတဆင့်ဆက်သွယ်ရခြင်းဖြစ်တယ်။မော်ကြီးဆိုတဲ့သူကပြည်ရင်းမှာဒါမကပြည်ပအခြေဆိုင်ဒူးစရိုက်သမားတွေနဲ့ပါအဆက်အသွယ်ရှိတဲ့သူဖြစ်ပါတယ်။ပန်ရတာဆိုတာမောင်မင်းလားပန်ရတာကိုပြောလိုက်တဲ့သခင်မကြီးဆိုတဲ့သူရဲ့အတန်ကမာထန်နေပြီးတော့တစ်ဖက်အပေါ်မှာနှိမ်ချတဲ့လေတံမျိုးဖြစ်ပါတယ်။အဲလိုအပြုမှုအဲလိုစကားသံတွေကိုပန်ရတာအမုန်းဆုံးအထူးသဖြင့်သူတို့ရဲ့နယ်မှာလက်ကျန်ပရိသတ်ခစ်ကိုစန့်ကျင်နေတဲ့သူမို့အခုလိုမျိုးပရိသတ်သခင်မကြီးနဲ့ထိတိုက်တွေ့နေရတာကျုပ်ကိုအခုမှမြင်ဘူးတယ်နဲ့တူတယ်။ဟေ့အောင်မင်းသခင်မကြီးကိုရိုးရိုးတေးတေးပြောစမ်းသခင်မကြီးဘေးမှာရက်နေတဲ့ခွန်ထူးနောင်ကသခင်မကြီးရှေ့မှာဝင်ပြီးတော့ဟန်ရေးပြနေပါတယ်။ခွန်ထူးနောင်နေပါဇက်ကိုပိတ်ထားစမ်းထိုင်မအောင်မောင်မင်းကျုပ်အခုကလေးကပြောချင်တယ်ကျုပ်ကိုခမည်းအိမ်မှာခိုင်းစေထားတဲ့ကျုံတွေတော့တုံးလုံးတာမျိုးမလုပ်ပါနဲ့ကျုပ်ကခမည်းရဲ့လက်ပါစီမဟုတ်ဘူးတဲ့ဒီကောင်တော့မဟာသီရိဆိုင်တော်ကြီးကိုဘာများမှတ်နေလဲခမည်းတို့ဆိုင်တော်ကိုလိလာဖို့ကျုပ်ရောက်လာတာမဟုတ်ဘူးအလုံးစကားပြောဖို့အတွက်ကိုရောက်လာတာမော်ကြီးဘလို့လဲငါ့ကိုဘယ်ရီတရစ်ကျေးကျွန်စီရင်နဲ့ကိုလာပြီးတော့ထည့်နေရလားမဟုတ်ပါဘူးတခင်မကြီးဒေါ်နန်စောတိရိအော်ရတာရဲ့အပြုတ်မှုတွေကိုသဘောတွေ့ပြီးတော့ပြုံးလိုက်မိပါတယ်။ခွန်ထူးတော်ရဲ့ပါးကိုရိုက်ချလိုက်တယ်။တခင်မကြီးငါ့စကားကိုနင်ကစန့်ကျင်တာလား။မဟုတ်ရပါဘူး။သွား။အိုမသွားပြီးတော့ရက်နေ။ဟုတ်ကဲ့။အန်ဒီတောင်းပန်ပါတယ်။မောင်ပန်ရတာအလုပ်ကိစ္စကစကားပြောကြရအောင်။စပွဲရှိမှပန်ရတာထိုင်ပြီးတော့မျက်နှာချင်းဆိုင်မှာတခင်မကြီးကထိုင်နေ။ကျုံလို့ရမယ့်အလုပ်ကပါလေ။လူတယောက်ကိုရှာပေးဖို့ပါအသက်ရှင်လျက်လားအခက်မသိလို့တည်သွားလဲဖြစ်ပါတယ်အရှင်ရရင်တော့ပို့ပြီးတော့ကောင်းတယ်ဘလို့လူလဲမဟာသီရိဆန်အင်ကနေပြီးတော့ထွက်ပြေးသွားတဲ့သူမိန်းကလေးတူပေါ့ဟုတ်တယ်ဒီမှာသူ့တက်ပုံဟမ်ဘန်ရတာတခင်မကြီးပေးလိုက်တဲ့တက်ပုံကိုကြည့်ပြီးတော့သူ့ရဲ့တံမဏိနှလုံးသားတစ်ခုလုံးတုံ့လုတ်သွားပါတယ်အပြစ်ကင်းစင်ပြီးတော့တကယ့်ကိုတော်ဝင်သွေးလင်းလန့်နေတဲ့အလားပိုင်ရှင်မလေးဖြစ်ပါတယ်ဘာကြောင့်တက်ချင်ရတာလဲဒီကိစ္စကမင်းနဲ့မပတ်သက်ဘူးလေမင်းလောက်ရမှာကြေးစားဒီချက်ပို့ပြီးတော့မင်းဘာမှသိခွင့်မရှိဘူး sorry ဗျာမမေးတဲ့နဲ့မေးကိုမေးမိလို့
ပန်ရတသူမကိုစိတ်ဝင်စားမှုကတက်ရောက်သွားတာကြောင့်မေးလိုက်မိခြင်းဖြစ်ပါတယ်။သူ့နာမည်ကထိတ်တင်လင်ကာဒေဝီ။ကျုပ်စဉ်းစားမယ်။စဉ်းစားချိန်မရှိဘူး။ရဲစော်လို့တစ်ခုခုပဲကြားကြတယ်။ပန်ရတသက်ပုံလေးကိုသခင်မကြီးရှေ့မှာပြန်ထားလိုက်ပြီးတော့ကျုပ်ကပန်းနုနုလေးတွေကိုခူးတဲ့မဟုတ်ဆိုးမဟုတ်ဘူး။တားကောင်တွေကိုဖမ်းတဲ့မဟုတ်ဆိုး။စိတ်မကောင်းပါဘူး။နူနူဖက်ဖက်မိန်ကလေးတူကိုကျုံမဖမ်းနိုင်ဘူးမတက်နိုင်ဘူးမင်းအတွက်ရမယ့်ကြေးကမနှဲဘူးနော်ငွေရအရာရာကိုပုံသွင်းယူလို့မရဘူးငွေရသားကောင်မဟုတ်ဘူးတခင်မကြီးတော်ခွင့်ပြုပါဦးလက်ခုပ်တဖြောင်းဖြောင်းတီးလိုက်တယ်တခင်မကြီးလက်ခုပ်တီးလိုက်တာနဲ့အိမ်ပေါ်ကဝင်းကျင်မှာလက်နဲ့ကိုစီကင်ထားတဲ့လူမိုက်၅ယောက်ရှက်နေပါတယ်ငွေမမတ်တဲ့သူကိုခေါင်းညောင်လှုပ်ကြည့်ကြတာပေါ့တခင်မကြီးပန်ရတာကိုတစ်ချက်ဆိုင်ကြည့်လိုက်ပြီးတော့ပန်ရတာရဲ့ရာဇဝင်ကိုမလေးလာထောင်းတဲ့တူလေပန်ရတာရက်နေတဲ့လူမိုက်တေစီကိုသွေးအေးအေးနဲ့ရှောက်သွားပြီးတော့ပန်ရတာကိုအတန်ပြုတ်ပြီးတော့ဝင်ရောက်တိုက်ခိုက်ကြတော့တယ်ပန်ရတာရဲ့တုံ့ပြန်မှုကအရန်ကိုမြန်ဆန်လာကြောင်းကျမ်းပြစ်မှာ၅ယောက်လုံးတုတ်တုတ်တောင်မလှုပ်ဘူးတနက်မောင်းတင်တဲ့အတူမင်းခြေတလန်းရှစ်ကိုတိုးလိုက်ရင်တော့မင်းရဲ့ကံဘာဖြစ်သွားမလဲထင်တယ်လေဘာဖြစ်သွားမှာလဲတခင်မကြီးသူ့ကြောပြင်းကိုတနက်နဲ့ချိန်ရွယ်ထားတာကိုမတိကျိုးကျုံပြုတ်ပြီးတော့ဆက်ရှောက်လာခဲ့တယ်။ကဲဟာတနက်ကကြည်မထွက်ပဲနဲ့666ဆိုတဲ့အတန်လေးပဲကလောင်ကလောင်ထွက်လာပါတယ်။ဘာရတာကတော့ရှီမောပြီးတော့ဆိုင်ထဲကနေထွက်ခွာသွားလို့ရတယ်။တိမ်တိုက်တွေကိုလေယူးတွေကတည်ဆောင်သွားနေတဲ့ကောင်းကင်ကြီးကိုဘာရတာမျက်တောင်မခတ်တမ်းပဲနှီးဆိုင်ပြီးတော့ကြည်နေမိပါတယ်။ဘဝဆိုတာရွေးရှားခြင်းနေတဲ့အတူကုံဆုံးခဲ့ရတာပါလားချိန်နှိုးခြင်းဝန်းနေခြင်းနေတဲ့ဒုက္ခဒုက္ခတွေကြာမှာပဲဘဝတစ်ခုရှင်တန်ခဲ့ရတာကြောင့်အတိတ်ဆိုတာလူတစ်ယောက်အတွက်မဖြစ်မနေကြံ့ရင်ခဲ့တဲ့ပုံရိပ်ဟောင်းတစ်ခုပဲမဟုတ်ပါလားရတ္တဩစလိုင်းတော်ပန်ရတ္တထောင်ဝထွက်လာပြီးတဲ့နောက်ပိုင်းအတူတကွနေထိုင်ခဲ့တဲ့တငယ်ချင်းတူဖြစ်ပါတယ်မင်းကိုငါကြည့်နေရကြာပြီကွမင်းဘာတွေကိုအတွေးလုံနေရလဲငါဘဝဒီလိုပဲတွေးနေရတာပါပဲဆလိုင်းရာဒီတခါမင်းတွေးနေတဲ့ပုံကနတ်ရှိုင်းတယ်ထားလိုက်ပါဦးဒါနဲ့မင်းကိုလာပြီးတော့ခေါ်တဲ့ပွဲကပြတ်သွားတယ်ဆိုဟုတ်တယ်ဆလိုင်းငါဘက်ကနေပြီးတော့လက်မခံခဲ့တာဈေးကြောင့်လားဈေးကြောင့်မဟုတ်ပါဘူးလူကြောင့်ပါအလုပ်အပ်တဲ့သူတွေကိုမကြိုက်လို့လားသူတို့ကြောင့်ကအဓိကမဟုတ်ဘူးသူခိုင်းထားတဲ့သူကအဓိကဖြစ်နေတာမင်းပြောတာငါသိပြီးတော့နာမရှင်းဘူးသူတို့ရှင်းခိုင်းတဲ့သူကိုငါကမရှင်းချင်တာကွာဘရဒါမင်းစီမှာဝေဒနာတစ်ခုခုကက်တွယ်သွားတာလားဝေဒနာဝေဒနာဆလိုင်းပြောလိုက်တဲ့အခါပေါ်မှာပဲ့တင်ရိုက်သွားတယ်သူတကယ်ပဲဝေဒနာတစ်ခုကိုရလိုက်ပြီလားထိတ်တင်လင်ကာဒေဝီကသူ့ရဲ့ဝေဒနာရုပ်ကျွင်းတစ်ခုလေးလားယောက်ျားလေးလားမိန်းကလေးလားမိန်းကလေးတူတော်ဝင်သခင်မပန်းတပွင့်မယ်မဟာသီရိဆိုင်ကြီးမှာတခင်မကြီးကလွဲပြီးတော့တခြားတခင်မဆိုတာရှိလို့လားငါတို့တခါမှမကြဘူးသူတို့အတွက်တခင်မဟုတ်မဟုတ်တော့မသိဘူးငါအတွက်တော့တခင်မတပါးပဲဖယားတခင်ပန်ရတာစကားကိုစလိုက်မယုံနိုင်အောင်ပဲဖြစ်သွားတယ်နှလုံးသားကြီးကကိစ္စရင်းနဲ့ပတ်သက်ပြီးတော့ပန်ရတာဘဝမှာကက်တွယ်ခြင်းကင်းမဲ့နေသူတူဖြစ်တယ်ရတာငါအိမ်မက်မက်နေရတော့မဖြစ်နိုင်ဘူးငါရင်ထဲကတခင်မတူပါကွာမွန်ကျမ်းမှုတက်ပြင်းနေကက်တွေပြီးတော့ပါသွားတယ်။ရတ္တမင်းနဲ့ဒီအမျိုးသမီးကြားမှာတခုခုတော့ပတ်သက်နေတယ်လို့ပဲ။ပတ်သက်တာမဟုတ်ဘူး။ဒါဖြင့်ဆက်သွယ်နေတာ။ဟင်?မင်းစကားတွေကိုငါတိတ်ပြီးတော့အတိတ်ပဲမဖွင့်ဆိုတတ်ဘူး။ငါနှလုံးသားကလွဲပြီးတော့ဘယ်သူမှဘာသာပြန်လို့မရတဲ့ခံစားမှုတစ်ခုပဲလေ။ကြာခဲ့ပြီလို့ဆိုရမလား။ဒါမှမဟုတ်မမေ့နိုင်တဲ့သူအတွက်မဟောင်းတဲ့အိမ်မက်ကလေးတစ်ခုဖြစ်နေမလားပဲစလိုင်းရဲ့။ချစ်သူတွေဖြစ်ခဲ့ဘူးလို့လား။ချစ်သူတွေတော့မဖြစ်ခဲ့ပါဘူး။အဲကိုဘက်ကချစ်ခဲ့ရတဲ့သူတော့ဖြစ်ခဲ့ဘူးလေ။မင်းချစ်နေရတော့သိမှာပေါ့။အမတ်တမဲစုံဘူးတဲ့စင်းထဲမှာတောင်ပါမယ်မထင်ဘူး။ဟာကွာ။မင်းချစ်ချင်းရဘလို့လဲဟ။သူနဲ့ငါမမဲရစုံဘူးခဲ့တာတရက်ပဲရှိတယ်။ငါဆယ်ရက်နှစ်ကမြို့ချောင်းမှာစုံပစ်ခဲ့တာ။တာမန်တွေးစုံမှုပေါ့။သူ့အတွက်တော့တာမန်ပဲဖြစ်ချင်ဖြစ်မှာပေါ့။ငါအတွက်ကတော့တသက်တာအမတ်တရပဲ။စိတ်ဝင်စားတယ်ပြောပြပါလားဒီလိုကတောင်ပေါ်ဒေသမှာလေပြင်းကျပြီးတော့မိုးတွေတဲထန်စွာရွာတဲ့တနေ့
เราต้องนายอยู่ที่ไหนจ้ะเซนายโทรลูบีพี่นี่วิพากย์เห็นพี่ตัวพี่มาลาดีราจ้ะเซบูมีตัวเองเอเชงก็เอ็งเป็นน้องจ้าแม่สวยตัวพี่ชายเกเรจริงๆเปล่ามาไม่พี่เกเรจ้ะลายตัวเองก็มาละมิวใช่ก็เจนเชกูเมียนอ่ะพี่เป็นมาชิเมสเราตีไหนไหมเอาไปลายตัวไหมเป็นเป็นมามัวลีว่าเป็นเช่นสัวใจแค่ไหนไปอ่ะจะจูดีจะเจ้าก็อามองกับบาจีจะคู่รูปแบบพี่นี่เลย มีด้วยนี่อะไรแต่เป็นจริงเลยโจจ้าแต่นี่เชิงโทแต่นี่อ่ะเช่าเช้าไปเที่ยงไปเกาหลีบ่อยเพราะถ้าสเปนเลี้ยวตรงไปรอเปลี่ยนแบบลีแจงกูเชียงไซเปียร์ทลายเกบ่อยตัวยังแอนดี้เอเท่พากย์บอกใจเอาแม่แอนดี้เอวูปูบิโอปูเบนิมีบ่อยมิวเปียงกูทรายอะไรแลมบอกกูแค่แค่เก็บเพื่อจะเก็บไปรอแลนจีบอกใจเก็บบ่อยหึ ลีเบียเน่โมเสจามาจะมียาวมาเราต้องเล่นยังไงอะไรเหมือนกันเจ้าแอนเตนี่มีเลยการจะจีบบอกกูที่เป็นจีบีเนจิมเชียบไปเขียวว่าเกจ้าว่าโมตันนี่เน่ไม่ได้มาเกจ้าอะไรอะไรเจ้าการน่าสิโอเกตัวอะไรไปการเอวจะมีเน่ทูจีโอการสิเกมาการช่วยบากันรอที่เป็นจีเน่ปีมีเน่ปีโอเอาให้แต่งเรามาจ่ายเราบุนาวแค่เนี้ยเมงกะลียาโรการโมเน่เนี่ยเน่ปีโอเปียวทรมายาพี่เนจิมเชียบไป งาปลาโลว่ามาเลยเราตาใส่กันพากันสิโอยาวตัวไปอยู่ปูเบนในตะลุการเรียกเมงกะลิโอทาเกบัวเลยใส่กันมาลงมูจะมาโหเกะเกะชอบอีวายเช่ก็มาเอ๊ะเจ๊กเอ็นี่เอ็ดแตงลิโอโมเสตันนี่เนี่ยจ้าลายาไปอ๋อเพเป้บ้ามันไม่ใช่ไหนมาอูเพเป้จะนี่ยามาชินี่มาวะอะคูอะคูรอตัวงาเกะมาพี่ไหมเมงการเรียกมาเนี่ยลิลิเนาะงาการเรียกเอาสวยเพื่อนจีไหมโฮโฮเกะเกะกว่า การะกามาอพอว่าปีนี้ไปย้อนเนี่ยนี่อาจารย์ตู้อาเนี่ยเป็นลูกมาสวยเพื่อนลูกไม่อยากเช่นนี้บ่เลยฟูที่ใจสวยเนาะมาเพียบบุไปบ่เว้นเจ้าคุณยี่จังบุสระคุณเจ้ามาเป็นลูกมาไม่เช่นไหนอ่ะจะมีเลยเนี่ยไปไปดูทูจีไรจ้ะอืมแล้วจะลองเล่าชี้เอ๊ะแต่ไปลงจะลงกูทูจีไรอะไรแล้วถ้าแต่ไปลงตัวอยู่ไปอ่ะฮันนี่การะกาจารีกูทูทวีบี ตัวมาชี้เอ๊ะคงอาอาลงกูใส่ทูบีรอจงแก่งเพื่อนไรไปการะกาป่วยตัวบีรอรัตตาว่าน้ากูอาเนี่ยเลื่อนเส้นตัวไปฮะแต่เป็นจีมาทับีรอีเปียวเส้นลาบีรอก้าวพิจารณาตัวเอาปูรอเมชินิกูเช่าหนีไปไม่ไม่ทว่าแค่รอลิชิชิเราเนี่ยนี่เลยฮะรัตตาว่าการเรียนบีรอเพนังกูเนี่ยนี่เลยชิเรากูใส่ทูยาเลยอ่ะน่าเลยขนาดเราที่แค่ไหนบ้างช่างานี่บี แกตัวมาเอ๊ะนุ่นพันนี่เอ๋ชาวเลี้ยวแค่เจนเจนไก่ด้วยบีร์สวยโชว์ลายอะไรมีเมียนทั้งไหมตัวมาแล้วก็กาอับเปลี่ยนไปกูชงทัวร์ลายจานเอ๋กาอู้ที่เป็นจีอ่ะวงเงินเลี้ยงชงลายแบบมีพี่จีรัตนาเนี่ยตัวมาจ้ะยังลงจะไม่สาเล่าตาที่ตีลีลมยาวตัวเอ๋โมยเรียมาในยาวไทยเนี่ยเนี่ยลีรีอ่ะปูปูบีร์เจนเจนยันพี่ลานี่ได้จ้าวจีมาสันนี่แม่สวยเนาะในยาวสลงกี่สาโชว์ตัวไหมเป้าตัวมาเลย โอ้โอ้อุลิสังก้าหัวมาแก่เราละทุกทัวแกงก้าวสี่ไม่ใช่เราไม่ไล่มาละนี่แกมาละลีเรียเจนเจนลาวีจะมาไล่ป่าไหมอ่ะตัวมาเชียวก้าจะโดนลิวนาเจนตะลุพี่นี่อาเจ้าแล้วชาวลูไม่อยากพี่นี่วะเลยแกมาทุบเอามาจับเอาเด็ดเช่อาหน้าเราไปใส่ซ้ำนี่เนี่ยจีเล่บอกว่านี่ความมายาเราไหมจะมาตาเจ้ากว่าฮะ ตัวมาอู้จะบอกเจมี่ยอันนี้จะเอ็งจะลงสีกูพี่ลางแกยารอเลยเอ็งเชนโอเอ็งเชนโอแสดงการีมาลีได้แค่มูจ้าจูเป็นนี่บีอ้อเอ็งจะกามาจียารอไปทาร์บารีฮะรัตตาจะกามาจีอุตรีทาร์บีรอจีรอมาต้องแค่ทาร์เอาช่วยลายยารีจะเนี่ยเอาช่างพี่ตัวรับใช่ไหมตัวมาอู้เอ็งจะไม่เอามาในคันบีอ้อต้องเอาเพื่อนลอยแม่แล้วนั่งกูชาดอเลยบ้ามาไม่จุยอู้มาทูจีเกลงเนี่ยไปทูบีอ้อเพื่อนเราไหม แกกว่ารัตตาลัดดีมาอีสับอีอ๋อโมยเรียเจ้าโอเคโอโซกันไปอ๋อทูไปไหมโดยให้ชมมูเจ้าตอนนี้ใช่ไหมบีและมาตุยอยู่พิจารณาตัวไปหึเช่นเช่นแล้วมาตุยตุยนาจันนี่วิ่งเอาเจมี่แขนซาไปอ๋อใช่บ้ามันเพียบบุตัวอุสับอีอ๋อทูไลเดอคามาโรตัวอ่ะเจ้าจ้าตัวไปลาลาวิ่งเอาตัวมาแล้วมาโอ้ทูไปอ๋อเอเนอเวเกย์ เอ็งเนี่ยมาเมาเมนี่ไปอ๋อแสดงว่าวันนี้จะมีเนี่ยทูจีไปอ๋อทั้งกูมาทั้งชาลัยไปเอ็งเป็นแบบมาลีเป็นเนี่ยจริงว่าแต่ในกูรอจานี่ยาวไหมตัวมาสิกะนี่แต่เลยจะเช็ดจานี่ยาวไหมตัวกูไรเลยเช่นเส้นเส้นพี่นี่ไป
မင်းဒီမှာထိုင်နေရောရှင်ပြေသွားမလို့လေအမောင်ထဲမှာနေရတာထက်အလင်းတစ်ခုခုရအောင်လုပ်ရမယ်လေပြီးရင်မင်းရဲ့ရေဆူအဝတ်တွေကိုလဲရမယ်ရှင်ရတာထိုင်နေရနေထားပြီးတော့ဓာမီအလင်းနဲ့ရှာပြီးတော့ဟုတ်ပြီအရေးပေါ်မိအိမ်ကြီးကိုတွေ့ရတာကြောင့်ဖွင့်လိုက်တဲ့အခါမှာအေကန်တစ်ခုလုံးလင်းထင်းသွားပါတယ်ကဲအမိဗီဒိုထဲမှာဘာတွေရှိမလဲမသိဘူးမင်းဝတ်ဖို့အဆင်ပြေတာကိုယူဝတ်ပြီးတော့လဲထားလိုက်လေဟိုဖြစ်ဖတ်မလားသူများပစ္စည်းတွေမကောင်းပါဘူးခန့်နေပြန်ပြီအခုအချိန်နေရာဒီလိုမှမဖြေရှင်းဘူးဆိုရင်ပို့ပြီးတော့စိုးနေလိမ့်မယ်ငါတို့ကပိုင်ရှင်မသိအောင်ခိုးတာမဟုတ်ဘူးတကယ်ဒုက္ခရောက်နေလို့မဖြစ်မနေဖြေရှင်းရတာဝတ်မှာသာဝတ်ဆမ်းမှာငါရင်ဆိုင်ပဲတဆူပင်မလဲရမှာလဲအခန်းထဲမှာဝင်ပြီးတော့လဲပေါ့ကွာငါ့ဟိုတော့စိတ်ချပါတမချမ်းတဲ့တန်ကိုမခံနိုင်တော့ဘဲနဲ့အခန်းထဲကိုဝင်ပြီးတော့အဝတ်အစားလဲပါတော့တယ်တမအဝတ်အစားလဲနေတဲ့အချိန်မှာရတနာပေးဘက်ကိုဝင်ကြည့်တော့တဘူးတဘူးနဲ့ကော်ဖီမင့်ထုပ်ကိုတွေ့လိုက်ရပါတယ်တဘူးရဲ့ရှင်တွေကပူနေစဲဖြစ်တယ်ခွက်နဲ့ခွက်ကိုကော်ဖီမင့်ဖောက်ထည့်ပြီးတော့ဖြော်လိုက်ပါတယ်ဟမ်တမရှက်အင်းကြီးပွားပွားနဲ့ဂျင်မောင်းမီဝတ်ထားပြီးတော့ရေဆိုးစပင်းလေးကို6အောင်ဖြန့်ထားတဲ့မျက်နှာလေးကိုဂယုဆိုင်ပြီးတော့ကြည့်လိုက်တဲ့အချိန်မှာအပြင်မှာတိုက်ခတ်နေတဲ့လေပြင်းထက်အစာပေါင်းများစွာပြင်းထန်တဲ့တိုက်ခိုက်မှုတစ်ခုကိုရတအတိုက်ခိုက်ခံလိုက်ရသလိုဖြစ်သွားပါတယ်ရှက်လက်ထဲကဘာတွေလဲကော်ဖီလေးအချမ်းပြေသွားအောင်တောက်လိုက်အောင်ရှက်အင်းကြနေရပဲနော်မတက်နိုင်ဘူးဗျာနောက်တော့မှပဲတောင်းပန်တော့မယ်ကော်ဖီကွက်လေးကိုကိုစီကင်ပြီးတော့မျက်နှာချင်းဆိုင်ထားလိုက်ကြပါရယ်။သူမရဲ့မျက်နှာမှာကြေကွဲရိပ်တန်းနေပါရယ်။မင်းစိုးရင်နေရလား။ကျမရဲ့ကားစီကဦးလေးဆန်ကောင်းမတက်နိုင်တော့ဘူးကွာ။ဒါတော့မင်းကိုရွေးပြီးတော့ထုတ်ခေရတာလေ။မင်းရင်ကားစီကဘလို့မှအဆင်မပြေတဲ့အခြေအနေကိုရောက်နေလို့ပါ။ဟုတ်ပါရဲ့လေ။ကော်ဖီတွေပူတော့တောက်လိုက်။မနဲ့လဲမှာပဲမင်းအိမ်ကိုပြန်လို့ရမှာ။အခုအခြေအနေကတော့တမျိုးလုံးဘာတွေဖြစ်မလဲဆိုတာမသိနိုင်ဘူးရှင်ကျေးဇူးကိုကျမမမေ့ပါဘူးကြုံကြိုက်ခြင်းနဲ့တိုက်ဆိုင်ခြင်းပါပဲကွာတဦးနဲ့တဦးစကားသံလေးတွေတိတ်ဆိတ်သွားပြီးတော့မှရှင်နာမည်ဘယ်လိုခေါ်လဲရင်ပန်ရတကျမလင်ကပါဒီမျိုးကမဟုတ်ပါဘူးမြောင်ဝိုင်းဘက်ကပါကျမအတော်စီကိုအလဲသွားပြီးတော့အပြန်မှာအခုလိုဖြစ်တာပါရတရဲ့နှလုံးသားအိမ်ထဲမှာလင်ကဆိုတဲ့နာမည်လေးကိုတုံးညင်းစွာဝင်ရောက်သွားခဲ့တော့တယ်မှတ်ထားပါမယ်မင်းအိတ်ချတဲ့ဆန္ဒရှင်အိတ်လေရှင်ရောရာဒီဥဒုပုံမှန်မဖြစ်သေးတော့အိတ်လို့မသိအောင်လေပြီးတော့ငါတို့ရောက်နေတဲ့နေရာအကာအကွယ်မဲ့တဲ့ဂုံးထိပ်မှာဆိုတော့သတိလေးနဲ့နေရမယ်ဩမင်းခုနဆေးအိတ်တွေ့လိုက်တယ်မင်းခြေထောက်ကိုဆေးစည်းရင်ကောင်းမယ်ရှင်လက်ကိုလည်းဆေးထည့်ပါအောင်လေပင်ညာရဲ့အကြည့်လေးတွေကဘယ်တော့အခါမှဘယ်သူ့တော့အကြောင်းတရားနဲ့မှမပြောင်းနိုင်ဘူးဆိုတော့ကိုတော့မင်းဇလန်ပြီးသွားပြီလားပြေးသွားရည်လေးစလိုက်ဘလို့ကြီးလဲကွာတညတာပုံပြင်ဖြစ်နေပြီငါတို့နှစ်ယောက်အတွက်တညတာပုံပြင်လေးပဲထားလိုက်တယ်ဆိုပေမဲ့အခုချိန်ထိသူ့မျက်နှာလေးကိုဖျောက်ဖျက်မရအောင်ဂျာနဲ့မနဲ့မိုးလင်းတော့သူ့ကိုအိမ်ပြန်ပြီးတော့ပို့ပေးခဲ့တယ်ပေါ့ဟုတ်လားမနဲ့မိုးလင်းတော့ကယ်ဆယ်ရေးအဖွဲ့အင်းနဲ့သူပြန်ပြီးတော့လိုက်သွားရလေမင်းကိုနှုတ်ဆက်ခဲ့သေးလားနောက်ပြန်ဆုံမယ်တဲ့ဆုံဖြစ်ကြသေးလားအခုချိန်ထိပဲလေအခုမြင်နေရောမှတ်မိပါလားသူ့ဘက်ကတော့မပြောတတ်ဘူးငါဘက်ကတော့ဓာတ်ပုံလေးမြင်လာတဲ့တည်းမှတ်မိတယ်မင်းကလည်းအစွဲလန်းတကယ်ကြည့်ရပဲငါဘဝကညှို့ငင်မှုအကောင်းဆုံးလာမင်းလေးတစ်စင်းဆိုရင်သူ့ကိုပဲလက်ညှိုးထိုးပြရမှာစလိုင်းရေမင်းပြောတာတေးကြလားစလိုင်းလုံးဝမလွဲတဲ့တည်ရထားတာပဲမဟာတိရိစံအိမ်တခင်မကြီးကတော့လင်ကာကိုအပြည့်ရှင်းဖို့စေးစားနှစ်ယောက်ကိုငှားရမ်းလိုက်ပြီးဖြစ်ပါတယ်ဂျွန်စေစားလောကမှာကြောက်စရာအကောင်းဆုံးလူတစ်ယောက်သွေးအေးပြီးတော့နှလုံးသားမဲ့ရက်ဆက်တတ်သူငွေရလွှဲပြီးတော့ဘာမှမမြင်တတ်တဲ့သူမြမပြည်တယ်မှာကတခြားနိုင်ငံတွေကတောင်သူ့ကိုစေစားအဖြစ်ငှားရမ်းရတဲ့အထိစေစားလောကမှာနာမည်ရတဲ့သူစတန်သူကတော့စေစားလောကမှာမြေခွေးလိုလူအနံ့ခံကောင်းပြီးတော့လူပြောက်ရှာဖွေရေးမှာကျွမ်းကျင်သူသူများတွေလိုတနတ်မကိုင်းတမျောင်များစွာတို့ရဲ့သခင်လို့ပင်ခေါ်ရလာအောင်ဓာဝိစာတူဖြစ်ပါရင်သူတို့နဲ့ရောက်တယ်လားခွန်ထူးနောင်တို့ကနောက်ကနေခြံရံသဘောပဲဘန်ရတာအသက်ပြင်းပူလေးကိုမှုတ်ထုတ်လိုက်ပြီးတော့ခေါင်းထဲမှာအဒရီများစွာနဲ့လင်ကာကိုကာကွယ်ပေးဖို့နီလန်းကိုစဉ်းစားနေရတယ်စလိုင်းပြောလေရတာမင်းစီကအကူညီလို့တယ်ငါဘာကူညီရမလဲဆိုတာပြောလေလင်ကာနဲ့ပတ်သက်တဲ့သဲလွန်စာကိုငါတို့အရင်ဥအောင်ရမှာဖြစ်မယ်
မင်းကူညီနိုင်မလားကူညီရမယ့်ကိစ္စတွေကမင်းနဲ့ငါကြာမှာပြောစရာစကားမဟုတ်ဘူးလေရတစတန်လိုမျိုးအနှံ့ခံကောင်းတဲ့မိခွေးထက်အရင်ဦးအောင်တည်င်းရဖို့ကတော့ခက်တယ်အခုကိစ္စမှာဒီကောင်ကငါတို့ထက်တာတယ်မင်းပြောတာကိုငါလက်ခံပါတယ်ဒီအတွက်ငါတို့ဘက်ကဘာလုပ်သင့်လဲဆိုတာကိုစဉ်းစားရမှာဟုတ်ပြီဘာဟုတ်တာလဲငါတို့အတွက်ဝက်ဖဲတစ်ချက်ကိုတော့တွေ့ပြီဘာလို့လဲဖြန်လေးလူနေနဲ့ပါလာတဲ့ချက်တိတ်မလားဟုတ်တယ်တည်င်းရောင်းစားနေတဲ့ဘက်မှာတော့ပြိုင်ဘက်ကင်းမယ်ဖြန်လေးဆိုတဲ့ချက်တိတ်ကအသက်20ဝန်းကျင်လောက်ရှိပြီးတော့ငယ်စဉ်ကတည်းကတည်င်းอยู่တည်င်းပေးတဲ့အလုပ်ကိုကျွမ်းကျွမ်းကျင်ကျင်လုပ်ကြတဲ့သူဖြစ်တယ်လူငယ်ရဲ့နှစ်နှစ်လောက်ကဓာတ်ထိုးမှုနဲ့အပြစ်ဒဏ်ကျသွားတဲ့သူဖြစ်တယ်ဖြန်လေးကိုစတန်တို့အတုံးချမှာတိတ်ကြတယ်ဖြန်လေးစီကိုလက်ဦးမှုရအောင်လို့သွားရမယ်ဒါဆိုရင်အခုသွားမယ်ကွာရတဘာလဲစလိုက်မင်းအရင်လိုမဟုတ်တော့ဘူးငါကဘာဖြစ်နေလို့လဲမင်းနဲ့ငါနဲ့တွဲလာတာကြာပြီမင်းအခုလိုမျိုးစိတ်မြန်ပြီးတော့ဆန္ဒတွေစောတာကိုအခုတခါပဲတွေ့ဘူးတယ်ဒါတော့ကွာငါသဘောပေါက်ပါတယ်ရတရဲ့နှလုံးသားရဲ့ဆန္ဒတကူးရှင်ရဲ့စိတ်ခိုင်းမှုတွေကြောင့်မလားစလိုင်းရဲ့စကားကိုသူမငင်းပေမဲ့ဝန်ခံဖို့ကတော့အင်အားမဲနေပါတယ်ငွေကြေးနဲ့ပတ်သက်ပြီးတော့အမောင်လောကတွေကိုဖျက်ဆီးနေခဲ့ရတဲ့ပန်ရတာဆိုတဲ့သူကအခုတော့အခမဲ့အမောင်လောကမှာတာဝန်ထမ်းဆောင်နေရတယ်။ဒါဟာချစ်ချင်းတရားတွေရဲ့စွမ်းအားပဲဖြစ်မယ်။ဘာပြောတယ်။ဖြန်လေးကိုတပုံအဖွဲကဖမ်းထားတယ်။ဟုတ်လား။ဟုတ်တယ်ရတာ။တပုံဆိုပေမဲ့တော်ရင်လက်နဲ့ကင်အုပ်စုတွေလို့အင်အားတောင့်တင်တဲ့အဖွဲတော့မဟုတ်ဘူး။မောင်ခိုလိုင်းတွေကိုစက်ကြီးယူပြီးတော့လဲဆက်ကနေလမ်းကြောင်းယူထားတဲ့ကောင်လေး။ဘာကြောင့်ဖမ်းသွားတာလဲ။ဒီကောင်လေးတင်းကိုအစိုးရဘက်ကိုပေးလို့ဖူးလင်ကာနဲ့ပတ်သက်တဲ့အခက်အခဲတွေကိုစတင်ပြီးတော့ကြုံနေရပြီဖြစ်တယ်။မင်းဘာဆက်လုပ်မလဲရတာလင်ကာအတွက်တခုတည်းသောကဲတင်နိုင်ရင်ကဖြန်လေးဆိုတဲ့ကောင်ပေါ်မှာမူတည်နေရဲ့ slide ဒီတော့ဖြန်လေးကိုကဲ့မယ်ရတာဒီကိစ္စမလွယ်ဘူးနော်လွယ်ကူအောင်လုပ်ရမှာပဲလေမင်းနေခဲ့ပါရတာဒီကောင်လေးနေထိုင်တဲ့နေရာခရီးကျန်းတာထက်စကန်းတီဆောက်ထားပုံကခိုင်ခန့်နေအစိုးရတက်တောင်မှထိုးစစ်ဆင်ဖို့ခက်တာနော်ရေးစရာမရှိတော့ဘူးစလိုင်းရာမင်းဘက်ကတလောက်ဆန္ဒတွေကြီးနေမှာတော့ငါမတားတော့ပါဘူးမင်းသဘောအတိုင်းပဲမင်းဆန္ဒရောလူပေါင်းမားတယ်လို့ပဲသဘောထားရမှာပဲလေကျန်းတဲ့အပိုင်းကတော့ဖျားသခင်ရဲ့အလိုတော်အတိုင်းပဲပေါ့ကွာဘယ်နည်းလောက်ခီးထွက်မလဲစလိုင်းအစိမ့်တက်တက်ချင်းကပ်ဖို့တော့မလွယ်ဘူးလမ်းကြောင်းတစ်ခုနဲ့ရောပြီးတော့ဝင်မှဖြစ်မယ်ဒီအပိုင်းကတော့မင်းပိုင်တာပဲမင်းပဲစီစဉ်ကွာအေးဟုတ်ပြီအဲ့ပြန်နေဆက်ဘက်ကိုပစ္စည်းပို့မဲ့အဖွဲတစ်ဖွဲရှိရဲ့အလုပ်သမား9ဦးလောက်လဲလုပ်နေကြတယ်မင်းနဲ့ငါကယ်ရီသဘောလိုက်သွားကြရမယ်လိုက်တာတော့ဟုတ်ပြီလေဒီကောင်လေးစီကိုရောက်ပါမလားမရောက်မှာတော့မပုံနဲ့မောင်ခိုလမ်းကြောင်းဆင်းလာပြီဆိုရင်ဒီကောင်လေးမဖြစ်မနေရောက်လာကြတာပဲသူတို့နေတဲ့စခန်းကိုရောက်ဖို့ကတော့နောက်တစ်ပိုင်းဆက်ပြီးတော့ကြံစီကြတာပေါ့ဒါဆိုရင်တော့ကယ်ရီလိုက်ဖို့မင်းသွားပြီးတော့ပြောတော့လေဒီအတွက်မပုံနဲ့ရတာလမ်းကြောင်းဦးဆောင်မဲ့ကောင်ကငါကောင်ပဲဖုန်းဆက်ပြီးတော့ပြောထားလိုက်မယ်။တခုတော့စီထဲမှာကတိကအောက်ဖြစ်တယ်။ဘာဖြစ်လို့လဲ။ဖြန်လေးဆိုတဲ့ကောင်မျိုးကိုကဲရလို့ဟေ။ဂျော်လန်ခီကိုတညာနဲ့တရက်ခီးဆက်ခဲ့ကြရင်းနဲ့တတားတစ်ခုစီကိုရောက်ခဲ့ကြတယ်။အဲဒီလမ်းလေးကိုတစ်ချိန်ကအမဲရောင်နဲ့မြေတမ်းမန်းစင်ကတနတ်တန်နေနဲ့တိုက်ပွဲတွေနေ့စဉ်ကြုံတွေ့နေရတဲ့နေရာတစ်ခုဆိုပေမဲ့အခုချိန်မှာတော့ကုံသွင်းမှုလမ်းကြောင်းတစ်ခုဖြစ်နေပြီဖြစ်တယ်။မွေရစီဝါလက်နက်မောင်ခိုကူးမှုကလွဲပြီးတော့တခြားသောမောင်ခိုလုပ်ငန်းတွေကိုတင်းတင်းကြပ်ကြပ်တော့မကင်ကြရတော့မောင်ခိုလမ်းကြောင်းမှာလွဲကူသလိုရှိနေတယ်။ရတာနဲ့စလိုင်းအပါအဝင်၁၀ဦးလုံးမှကျောပေါ်ကြီးကိုစီနဲ့လိုက်ပါလာကြခြင်းဖြစ်ပါတယ်။ slime ပါလေရတာခုငါတို့တည်လာတဲ့ပစ္စည်းတွေကဘိန်းနေမဟုတ်လောက်ပါဘူးရတာရေဘိန်းဆိုရင်ဒီအထိတောင်ရောက်မှာမဟုတ်ဘူးနော်အဖမ်းခံရတာကြပြီငါတို့ထဲမှာအစိုးရဘက်ကလူလဲပါတယ်ဟမ်ဘာမှစိတ်မပူနဲ့ဒီပစ္စည်းတွေကတာမန်မောင်ခုပစ္စည်းတွေပါဥပဒေနဲ့တိတ်ပြီးတော့မညှိပါဘူးဒါဆိုရင်တရားဝင်ကူးတန်းပေါ့ကွာတရားဝင်ဈေးကွက်နဲ့မောင်ခုဈေးကွက်ကမတူမင်းပြောတာတိတ်ပြီးတော့နားမရှင်းဘူးရှင်းရှင်းပြောရရင်အခွန်ရှောင်တဲ့သဘောလောက်ပါပြီးတော့ဈေးကွက်မှာလည်းအောက်ဈေးနဲ့ပစ္စည်းဖြန့်ရတာမြန်တယ်လေအများဆုံးညှိရယ်ဆိုရင်အခွန်ဥပဒေနဲ့ပဲညှိမှာဒီအတွက်တထေးရအစိုးရနဲ့သူ့ဘာသာသူရှင်းနိုင်တယ်ပူမနေနဲ့ရတာရတာဆိုတဲ့သူကထေးစားလောကမှာကျန်လည်နေပေမဲ့မိုးရစေဝါလူမောင်ခိုကူခြင်းနဲ့လွန်စွာမုန်းသူတယောက်ဖြစ်ပါတယ်ဟာတရားတစ်ဖက်တောင်ကုန်းစီကတနတ်တန်ကိုကြားလိုက်ရတာကြောင့်ခြေလန်းအလုံးရက်တန်သွားပါတယ်ရတာငါတို့ပြင်းမှတ်တွေစီကိုရောက်ပြီအေးရ
ရတအကောင်းကြီးပြလိုက်ပြီးတော့အခြေအနေကိုစောင့်ကြည့်နေတယ်။ခဏကြာမှာတောင်ကုန်းပေါ်ကတန်တမား9ယောက်ဆင်းလာပါတယ်။မင်းတို့ထဲမှာကြောင်ဝင်ခဲ့မသူလဲ။ကျွန်တော်ပါရတတို့ကိုခေါ်ဆောင်လာတဲ့ထီကလောဆိုတဲ့သူကလက်ထောင်ပြီးတော့တန်တမားစီကိုသွားတယ်။ဒီတော့မှပြီးတော့ပေးရမယ့်ဆက်ကြီးကိုလှမ်းပေးလိုက်တယ်။နောက်တစ်ခေါက်ဆက်ကြီးကိုနေကိုဒီထက်ပို့ပြီးတော့ပေးရမယ်ဆိုတာမင်းတို့တထေးတွေကိုပြောပြလိုက်။ဟုတ်ကဲ့ဆက်ကြီးကောက်ခံတဲ့အဖွဲ့တောင်ကုန်းပေါ်ကိုတက်သွားတာကိုရတာတို့စိုက်ကြည့်နေပြီးတော့လှုပ်ရှားရမယ့်အခြေအနေကိုတော့အစဉ်အသစ်ပြင်ထားလိုက်တယ်။ရတာအေးငါသဘောပေါက်တယ်။ရှေ့ဟကောင်တွေကိုမျက်ခြေဖြတ်ပြီးရတဲ့ဒီကောင်တွေနောက်ကိုလိုက်မယ်။အေးတောင်ကျော်အစင်မှာကယ်ရီသမားတွေတယောက်နဲ့တယောက်အလံဝေးသွားတာနဲ့ရတာနဲ့စလိုက်အထုပ်တွေကိုချလိုက်ပြီးတော့တဘုံတွေနောက်ကိုခက်တွက်တွက်လေးလိုက်သွားကြတယ်။ဟိုမှာလမ်းတွေ့ပြီးရတာတိတ်ပြီးတော့အနီးကပ်လို့တော့မဖြစ်ဘူးနော်တဏ္ဍာရီနေပါလားတဘုံနေနောက်ကနေပြီးတော့နောက်ရောင်ခံလိုက်ရင်းနဲ့ခိုင်ခိုင်ခန့်ခန့်စောင့်ထားတဲ့စခန်းတစ်ခုကိုတွေ့လိုက်ရတယ်။အချိန်ကလည်းညနေဘက်ခင်းကိုကူးပြောင်းနေပြီဖြစ်တယ်။ညကိုစောင့်ပြီးတော့မှဝင်ကြမယ်။တိတ်ကောင်းတဲ့အစီအစဉ်ပဲ။ဒင်းတို့နောက်ကိုလိုက်ရတာခြေကုံလက်ပန်းကျနေပြီ။နားချိန်ရတော့ပိုကောင်းတာပေါ့ကွာ။နှစ်ယောက်သားတန်းရင်အပင်ကြီးပေါ်ကိုတက်ပြီးတော့ညာဘက်စောင့်နေမိတယ်။အသင့်ပါလာတဲ့အစားအစရာတွေကိုထုတ်ပြီးတော့အားဖြည့်ကြတယ်။အပင်ကြီးရဲ့သစ်ခွာဆုံးတွေကလူတစ်ယောက်အတွက်ကြောခင်းပြီးတော့အနားယူလို့ရတယ်။တစ်ယောက်တစ်ဖက်စီမှာကြောမီပြီးတော့အနားယူကြတယ်။တောရဲ့တင်းရွက်အလုတ်ခက်တန်နေ၊ကျင်းငှက်တွန်ကျူးတန်နေကတန်စင်လေးတွေလိုရိုက်ခတ်နေပါတယ်။အမောင်တို့ကညာစီကိုခီးဆက်လာပြီးတော့တော်ကြီးတစ်ခုလုံးကတိတ်ဆိတ်သွားပါတယ်။ကောင်းကင်ယံမှာလာချန်ကွေးကွေးတွေကတိတ်မဲချာနေပြီးတော့ရုံထွက်ဆွပြုတ်နေပါတယ်။ slime စခန်းနာကိုကပ်မယ်။မင်းတနက်သုံးဦးမလား။မသုံး။ငါတော့အချိန်တွေပေါ်မူတည်ပြီးတော့သုံးရမယ်။တစ်ပင်တရိပ်တွေကိုအကာအကွယ်ပြုတ်ပြီးတော့ scan ကိုချင်းကပ်ပြီးတော့အရေးအခြေကိုစောင့်လိုက်ကြတယ်။တော်လန်အတိုင်းမောင်းလာတဲ့ဂုံတင်ကရတရုံနဲ့မလန်မကန်းမှာရပ်တန့်သွားပါတယ်။ကဘာဖြစ်တာလဲမသိဘူး။ slime မတို့စခန်းထဲကိုဝင်ဖို့အခွင့်အရေးတစ်ခုပဲ။မင်းဆိုလိုတာကားနဲ့လိုက်မယ်ပေါ့။သေးကြတာပေါ့။ဒါဆိုလဲဝင်ကြမယ်လေ။ကားနောက်ဖက်ကိုတာလဘက်တွေပိတ်ထားပြီးတော့ကားရှေ့ခန်းမှာကားမောင်းသူနဲ့ဘေးမှာတနက်သမားတဦးပါတယ်။ကားမောင်းသမားကကားရှေ့ဆက်ဖုန်းကိုဖွင့်ပြီးတော့ကားကိုပြနေတယ်။ရတာနဲ့စလိုင်းတို့ကားနောက်ဖက်စီကိုလာခဲ့ကြတယ်။ဟင်?လက်နဲ့တည်း။မောင်ခိုဈေးကွက်ကနေဝင်လာတဲ့လက်နဲ့တည်းဖြစ်မယ်။ဒီတိုင်းဆိုရင်တော့ဒီကောင်တွေကို short တော့လို့မရအောင်နော်။ဟုတ်တယ်။တဘုံဖွဲ့တော့မဟုတ်တော့ဘူးလက်နဲ့မောင်ခိုဂိုင်းလို့ဖြစ်နေပြီရပြီဟဲ့သွားကြရအောင်အောင်မှုရေမင်းကချက်ချင်းပြန်ထွက်အောင်ဟုတ်လားဟုတ်တယ်ပစ္စည်းရချပြီးချက်ချင်းပြန်ထွက်အောင်ကွာဟိုမှာထပ်ပြီးတော့တင်ရမယ့်ပစ္စည်းတွေရှိသေးရဲ့အေးသွားကြမယ်ကွာကားရှိကန်းမှာပြောနေတဲ့စကားတွေကိုဘရတာတို့ကြားနေရပြီးတော့ခေါင်းထဲမှာအတွေ့တစ်ခုဝင်လာတယ် slime ငါတို့အမြန်ဆုံးလှောင်ရှားဖို့တော့လိုမယ်ဒီကားနဲ့ပြန်ပြီးတော့ထွက်ဖို့လားအေးပေါ့ကစတင်ပြီးတော့မောင်းနေပြီဖြစ်တယ်။ကားထိုးရတာနဲ့ပဝင်းချင်ချင်းမျိုးကြည့်လိုက်တော့အန်တရယ်ကင်းတာကြောင့်ကားပေါ်ကနှစ်ယောက်သားအမြန်ဆုံးခုန်ဆင်းလိုက်ပြီးတော့အမောင်တို့ထဲမှာပုံရှိုးနေလိုက်ကြပါရဲ့။ရတအခြေအနေကတော့မလွယ်တော့ဘူး။ဖြန်လေးကိုဘမာထားတယ်ဆိုတာကိုစုံစမ်းဖို့တော့မဖြစ်နိုင်တော့ဘူး။ slime ပြင်ပစက်ပိတ်ပြီးတော့နေစမ်းကွာ။ရတဖြစ်နိုင်ချေရှိတဲ့အဆောက်အဦတွေကိုလေ့လာပြီးတော့အကဲခတ်ပေးမယ်။ဘာမှမထူးချောင်း။မြန်မြန်ခေါ်ခဲ့စမ်းကွာ။ဟင်?လူတယောက်ကိုကြိုးတုပ်ပြီးတော့တနသမား3ယောက်အတင်းဆွဲခေါ်လာတယ်။ဒါတက်မလို့ခေါ်သွားတာရတ။လူတယောက်အသက်ကိုကစာနာမှုမဲ့ဆိုတာတက်ဖြတ်နေတဲ့ကောင်တွေပဲ။ရတ။ဟိုမှာဖမ်းပြီးခေါ်လာတဲ့သူကဖြန်လေးပဲ။ဟာ။ဖြန်လေးအဲ့ဒီသမားလက်မှာတော့ရုံးကန်နေရာကိုတွေ့ရတယ်။ကျွန်တော်မတက်ပါနဲ့ကျွန်တော်တောင်းပန်ပါတယ်။မင်းတောင်းပန်လဲဘာမှမထူး။ငါတို့မှမင်းကိုပြန်ပြီးတော့လှုပ်ပေးနိုင်တဲ့အာဏာမရှိဘူး။ဖြန်လေးကိုဆွဲခေါ်လာတဲ့တနတ်သမားတွေရတနဲ့အနည်းဆုံးကိုရောက်ရှိလာပါတယ်။ဘဝိပဝင်ကျင်မှာလည်းမြင်ခွင့်ရရှင်းနေတာကြောင့် slime ကိုအချက်ပြလိုက်ပြီးတော့အသင့်ပြင်ထားလိုက်တယ်။အနည်းဆုံးကိုရောက်တာနဲ့နှစ်ဦးလုံးလက်ညီတာကြောင့်တနတ်သမား၃ယောက်ပြန်လည်လှူရှားချိန်မရလိုက်တော့ပဲမြေပြင်မှာမှောက်သွားကြတယ်။ဟာ?ဖြန်လေးအံ့အားသင့်စွာနဲ့ငေးကြည့်နေပါတယ်။ရတရေလစ်ကြရအောင်။ဟဲ့လူဒါဘာလုပ်တာလဲ။မင်းကိုဆွဲခေါ်တာလေ။ဘာလုပ်ဖို့လဲ။စကားရှိတဲ့ကောင်ပဲ။လိုက်မှသာလိုက်ခဲ့ကွာ slime ဖြန်လေးကိုဆွဲခေါ်ပြီးတော့ရှက်ထားတဲ့ကားနာကိုခေါ်ခဲ့ပါတယ်ပစ္စည်းတွေကုန်ရင်သွားမယ်ကုန်သွားပြီလေလက်ရအောင်ကားနာမှာလူရှင်းသွားပြီဖြစ်တာကြောင့်ကားနောက်ဖန်နာကိုကပ်ပြီးတော့ကဲမြန်မြန်တက်ကျွန်တော်ကိုဘက်ဒီကောင်တော့ကွာတက်မှသာတက်ဆက်မှာဟုတ် slime စိတ်မရှိတော့တာကြောင့်ကားကိုတွန်းတင်လိုက်ပြီးတော့ကားပေါ်တက်ခဲ့တယ်
လက်နက်တွေတင်ဆောင်ထားတဲ့ကစက္ကန့်နဲ့ကနေပြီးတော့ပြန်ပြီးတော့ထွက်လာပြီဖြစ်တယ်။ခင်ဗျားတို့ဘသူတွေလဲ။မင်းပထွေးတွေဇက်ပိတ်ချောင်းလို့ပြောနေရဲ့။အားလုံးမတာပေါကုန်တော့မယ်။ကားရလိုက်ဟမ်နောက်ဖက်ကခရမုတ်တန်နဲ့အတူကားကိုရက်ခိုင်းနေတာကြောင့်ပြဿနာပေါ်ပြီးဆိုတော့သဘောပေါက်လိုက်တယ်။ကားရက်တာနဲ့ရတကားဘေးတာလဘက်ကနေအမြန်ဆုံးအောက်ကိုဆင်လိုက်တယ်။လုံရှာမှုကအရင်ကိုမြင်လာကြအောင်အမောင်တို့ကြောင့်ရတတို့ကိုဘသူမှမတွေ့လိုက်ကြဘူး။ဘာဖြစ်လို့လဲကွ။မင်းတို့ကားပေါ်မှာမတင်ကားစရာတွေပါနေလို့။ဟမ်။ကားမောင်သမားနဲ့ဘေးရတနက်သမားကားအောက်ကိုဆင်းသွားတာနဲ့ရတတစ်ဖက်ကားတစ်ဖက်ကနေပြီးတော့ကားထဲကိုဝင်လိုက်တယ်။တာလဘက်ကိုဖွင့်စမ်းကွ။အမိန်ပေးတဲ့အတူတာလဘက်ကိုဆွဲပြီးတော့ဖွင့်မယ်အပြုမှာပဲ။ကားကချက်ချင်းကိုမောင်းထွက်သွားတာကြောင့်ကားပေါ်ကိုတက်ဖို့ပြင်ဆင်နေတဲ့သူတွေပြုတ်ကျပြီးတော့ကျန်ခဲ့တယ်။ရတကားကိုဆက်ကုန်တင်ပြီးတော့မောင်းထွက်ခဲ့ပါတယ်။တနက်တနေ့စူညံပွက်လုံးရိုက်ပြီးတော့ထွက်ပေါ်လာတယ်။စကန်တကားမကြီးကိုကားနဲ့အတိုက်ဖွင့်ပြီးတော့မောင်းခဲ့တော့တယ်။တစ်ဖက်ရန်သူတွေနောက်ကနေပြီးတော့ချက်ချင်းလိုက်ဖို့အတွက်အသက်မဖြစ်သေးတာကြောင့်မျက်ခြေပြက်ပြီးတော့ချိန်ရခဲ့ကြတော့တယ်။တပြင်းကိုစီချပြီးတော့နောက်ကိုကြည့်လိုက်တော့လိုက်လာတဲ့အရိုက်ရောင်ကိုတော့မတွေ့ရဘူး။ခင်ဗျားတို့ချုပ်ကိုလာပြီးတော့ခဲ့ရလားယင်။ဟုတ်တယ်။မင်းကိုတိတ်ပြီးတော့ချက်လို့အသက်ဆွန့်ပြီးတော့လာခဲ့တာဟဲ့။ငါတို့တွေ့တော့အချိန်ကြာကြာမပေးနိုင်ဘူးမဟာသီရိဆိုင်ကြီးရဲ့သခင်မအတန်ကပြက်ရှတဲ့ဓားသွားတစ်ခုပေါ်မှာထွက်ပေါ်လာပါတယ်သခင်မကြီးရှေ့မှာခွန်ထူးနောက်ဟင်းရစာနဲ့ကြီးစားတွေဖြစ်တဲ့ဂျွန်နဲ့စတန်တို့ရှိနေကြပါတယ်သခင်မကြီးကအချိန်ကိုဘယ်လောက်သတ်မှတ်ချင်လဲငါဘက်ကဖြစ်နိုင်ရင်မနဲ့ဖြန်တောင်မှငါရှေ့ကိုရောက်လာစေချင်တာဒီလောက်ထိတော့မမြင်နိုင်ပါဘူးစတန်တို့ကိုအမြန်ဆုံးတွေ့နိုင်ဖို့ကမင်းပေါ်မှာအများကြီးမူတည်နေတယ်ဒီနေမြေမှာရှိနေမယ်ဆိုရင်တော့အများဆုံး၃ရက်ပဲစောင့်ပါတခုတော့ရှိရယ်တာမန်ကြီးထက်တော့နည်းနည်းစကားပြောတယ်စတန်စီးကရက်ကိုနှက်ခမ်းအနေမချပဲပြောနေစဉ်ဖြစ်တယ်ငွေကြေးကန်တာကိုမင်းပြောစရာမလိုဘူးမင်းပြောတဲ့ရက်ကိုသာရောက်မယ်ဆိုရင်အခုပြောထားတဲ့ဈေးထက်သုံးစားပေးမယ်ဟင်တခင်မကြီးရဲ့စကားကြောင့်အားလုံးအံ့ဩသွားတယ်လင်ကာဆိုတဲ့မိန်းကလေးရဲ့တန်ဖိုးအရန်ကိုကြီးမားနေရဆိုတာသတိပြုမိလိုက်ကြတယ်ဘယ်လိုလဲကတိပေးနိုင်ရဲ့လားဆောင်ကြည့်နေလိုက်ပါသခင်မကြီးအင်းတို့အတွက်လူအင်အားလိုအပ်သေးလားစတန်ဆိုတဲ့ကောင်အတွက်မလိုအပ်ဘူးကျွန်းမင်းရောလူ၅ယောက်ကားတစ်စီးလက်နဲ့အပြည့်လောက်ရမယ်ဆိုရင်တော့ကောင်းမယ်မရဘူးဆိုရင်ရောကျွန်းခဲရီးလေးပြုံးလိုက်ပြီးတော့မှဒါလည်းဖြစ်ပါတယ်ဒါဆိုသွားခွင့်ပြုပါအောင်ကောင်းပါပြီခွန်ထူးနောင်အင်ရှေ့ထိလိုက်ဖို့ပေးဖို့အခြေလမ်းအပြင်မှာခွန်ထူးနောင်ဗျာသခင်မကြီးကျွန်းတောင်းတဲ့ကိစ္စကိုမင်းလုပ်ပေးလိုက်ဟုတ်တခုတော့မှားလိုက်မယ်နော်ငါဘက်ကမညိုညင်မဲ့ဖြည့်စည်းပေးသလိုမင်းတို့ဘက်ကဘာတစ်ခုမှအတင်းဆောင်မခံဘူးနော်ဟုတ်အေဂန်ဆောင်ကြီးထဲမှာအလုံးထွက်သွားပြီးတော့ကြံခဲ့တဲ့သူကဟင်းရစာဟင်းရစာဗျာသခင်မကြီးမင်းခွန်ထူးနောင်ကိုဘာကြောင့်ကူညီရတာလဲအိုအိုသူသူ့ချင်းနေရသခင်မကြီးဘက်ကမကူညီဘူးဆိုရင်လင်ဃာဆိုတဲ့ကောင်မကိုဖမ်းမိဖို့ကမလွယ်ကူလို့ပါမင်းပြောတဲ့အကြောင်းပြချက်ကဒီတစ်ခုပဲရှိရလားအကြောင်းပြချက်မဟုတ်ပါဘူး။ဦးကြီးတော်အတွက်အကူအညီပေးရုံတတ်တတ်ပါသခင်မကြီး။တခြားအကြောင်းတော့မရှိဘူးပေါ့။ဟုတ်ကဲ့မရှိပါဘူး။မင်းကမရှိဘူးဆိုတော့လေမရှိဘူးလို့ပဲငါတတ်မှတ်လိုက်တဲ့ဟင်းရစာ။ဒါပေမဲ့ဒေဝီကမျက်လုံးမကောင်းတဲ့မိန်းမတော့မဟုတ်ဘူးနော်။အနက်ခီးသွားမယ်။ပြင်ဆင်စရာရှိရအောင်သွားပြီးတော့ပြင်ထား။ဟုတ်။သခင်မကြီးဟင်းရစာရဲ့ကြောပြင်ကိုကြည့်ပြီးတော့ပြုံးလိုက်ပါရယ်။ဟင်းရစာဟင်းရစာမင်းတို့ကမင်းတို့တော့ဟုတ်နေပြီလို့ထင်နေရအောင်။တီရီဆိုရင်မိမမျက်လုံးတစ်ထောင်နားတစ်ထောင်ရှိနေရအောင်။မင်းတို့မသိနိုင်ဘူးလေ။တခင်မကြီးရဲ့ရှင်မောတန်ကအေဂန်မကြီးတစ်ခုလုံးကိုပဲ့တင်ရိုက်ခတ်သွားတယ်။ထိုနည်းတူစွာဟင်းရစာကလည်းခမည်းကြီးအတွက်ထရကြီးကြုံမဟုတ်ဘူးဆိုတာတော့တနည်းနည်းကောင်းကောင်းကြီးသဘောပေါက်လာမှာပါ။ကောက်ကျစ်ဆင်းလဲတဲ့အကြံကိုစီနဲ့တခီးတဲ့သွားနေကြသူတွေရဲ့အနာဂတ်ကြီးရတော့တင်တိုက်ကြမှာလွင်မျောနေတဲ့ငှက်ကလေးတွေရဲ့အတောင်ပံခက်တန်တွေကလင်္ကာအတွက်အနာကတ်တန်စင်တွေလိုပဲခံစားမိတယ်။သမဘဝအတွက်အနောက်ကိုလှည့်စရာမရှိတော့ဘူး။ခြေလန်းတွေရဲ့အတွက်အားအင်းတွေရှိဖို့တော့လိုအပ်နေပြီဖြစ်ပါတယ်။ငါကြောက်ရွံ့ခြင်းတွေအားငယ်မှုတွေငါရဲ့စိတ်အာရုံတွေရနေပြီးတော့မောင်းထုတ်ပြရမယ်။ကိုယ်စိတ်ကိုပြန်ပြီးတော့အားပေးစကားတွေအချိန်ချင်းပြောနေရတဲ့အလင်းကမနှက်ဖြန်တွေကိုတစ်ခါတစ်ခါကြောက်ရွံ့နေမိပါတယ်။နေကြောက်တဲ့ရင်မဟာဆန်အင်းကြီးကနေပြီးတော့ထွက်လာဖို့မသင့်ဘူး။နေဘဝတစ်သက်လုံးပရိသတ်ရဲ့စနစ်အုပ်ချုပ်မှုအောက်မှာနေတဲ့နဲ့။ငါမနေဘူး။မနေချင်ဘူးဆိုရင်နေပါဦးကြောက်နေမှာလေ။သ
တတိရှိရှိရင်ဆိုင်လိုက်စမ်းပါလင်ကရဲ့ကိုကိုကိုပြန်ပြီးတော့ပုံရိပ်ထင်ဟမှုကတတိတွေကိုမွေးဖွားပေးနေပါတယ်ဟုတ်တယ်ငါဘာမှမကြောက်ဘူးမကြောက်ဘူးသူ့နှုတ်ဖြားစီရနေအချိန်ချင်းရွတ်ဆိုနေမိတော့တယ်လင်ကထင်းရှူးအိမ်လေးကိုရောက်နေတာကသုံးရက်မြောက်ခဲ့ပြီသူရောက်နေတဲ့အိမ်မှာလင်ကကိုမွေးဖွားပေးခဲ့တဲ့တောက်ဖွားစီရမနော်ထူးဆေးပဲဖြစ်ပါတယ်မိဘနှစ်ပါးရှိစဉ်ကဒီထင်းရှူးအိမ်လေးကိုမကြာခဏရောက်လာတတ်ပြီးတော့လင်ကကိုသမီးလေးတယောက်လိုချစ်တဲ့ဆီယမနော်ထူဆေးကလင်ကအတွက်အားအင်တစ်ခုပမာပဲသမီးလေးနိုးပြီလားဟုတ်ကဲ့မင်းနော်သမီးအတွက်မနက်စာပြန်ထားတယ်စားသွောင်းမင်းနော်သမီးပါကိုပြောချင်လို့လဲပြောလေသမီးဒီမှာဆက်နေလို့မသိတော့ဘူးထင်တယ်ဟင်သမီးကဒီမှာဆက်ပြီးတော့မနေလို့ဘယ်ကိုဆက်သွားမှာလဲကွယ်တခြားနေရာမှာအတိမိတ်ဆွေရှိရလဲမဟုတ်ကွယ်တခင်မတီဗီသာဆိုရင်အနေနဲ့အမြန်တီကိုရောက်လာနိုင်တယ်နော်မင်းတော်ရဲ့သူဘယ်လိုလုပ်လဲဆိုတာမင်းတော်အသိဆုံးပဲလေဟုတ်တော့ဟုတ်ပါတယ်ဒါပေမဲ့သမီးကိုမင်းတော်စိတ်မချအောင်တခုခုစဉ်းစားချတာပေါ့လင်ကာရှောင်းနေတဲ့နေရာကတခင်မကြီးနန်းစောတီရီရဲ့လောင်းအိတ်မလွတ်ခဲ့တဲ့အနေမျိုးဖြစ်နေရကြောင်းလင်ကာအတွက်အလုံးကြုံမှုကိုစိတ်ချလို့မရဘူးအမိုးမိုးရေဟဲ့ထီကောင်ငါတို့တဲပေါ်မှာတက်ခဲ့လေဟုတ်ကဲ့ထီကောင်ကမင်းတော်ငငယ်လေးကလေးကမွေးစားထားတဲ့လူငယ်လေးဖြစ်ပါတယ်ထီကောင်နင်းစုံစမ်းတာဘာတွေသိခဲ့လဲမမရေဒီနယ်ကနေထွက်ဖို့ကတော့မလွယ်ဘူးဟမ်ဘာလို့ကားဂိတ်တွေနဲ့မျိုးထွက်ဂိတ်နေရာတွေမှာတခင်မကြီးလူတွေကစောင့်ကြည့်နေရလေဟဲ့နောက်တစ်ခုသတင်းကြားတာကတော့မမကိုလူပြောင်းမှုနဲ့ရဲစခန်းမှာအမှုဖွင့်ထားတယ်သမီးရေတီရီကတော့ဘက်ဆုံသမီးလေးကိုပိတ်ဆို့ပြီးတော့ဖမ်းဖို့လုပ်ထားတာပဲကွယ်ကျွန်တော်အထင်ပြောရရင်တော့ဒီနေရာကိုတောင်ရောက်လာနိုင်မယ်ဟမ်ဘာကြောင့်လဲဒီရွာရှန်ကောကမမအမိုးအိမ်ရောက်နေရလို့သိထားရလေဒီကောင်ပါဇက်ကငွေသာရမယ်ဆိုရင်ထုတ်ပြီးတော့ပြောမှာမင်းနော်သမီးခဏနေအောင်နော်မင်းနော်စဉ်းစားလိုက်အောင်မယ်ဟုတ်ပြီထီကောင်မင်းမမကိုတင်ညတောင်စွန်းရွာကိုခေါ်သွားဆိုင်ကနေသွားရမှာလားအေးပြီးတော့တောလန်းကနေသွားကြလားတောင်စွန်းကိုရောက်လို့ရှိရင်ဖာတီစောစီမှာနေခိုင်းနောက်နေ့မှငါလာခဲ့မယ်မင်းနော်သမီးလေးကိုဖျားသခင်ကစောင့်ရှောက်မှာပါကျေးဇူးတင်ပါတယ်မင်းနော်အဲ့ဒီအချိန်မှာအိမ်ရှိဘက်ကိုမောင်းဝင်လာတဲ့ကားတံကိုကြားလိုက်ရတာကြောင့်ထီကောင်ထွက်ပြီးတော့ကြည့်လိုက်စမ်းဘယ်ဟာကားလဲဟုတ်ကဲ့ထီကောင်အပြင်ကုန်းမြင့်လေးပေါ်ကနေထွက်ပြီးတော့ကြည့်တယ်အိမ်ထဲကိုအပြေးလေးဝင်လာတယ်ထီကောင်ဘသူတွေလဲသခင်မတီရီရဲ့လူတွေဖြစ်ဖို့များတဲ့အမိုးဖိယားသခင်လင်ကလည်းဘာလို့ကမှမသိဖြစ်သွားတယ်မင်းတော်ခဏလောက်စဉ်းစားပြီးတော့ထီကောင်မင်းမမကိုအနောက်ရှိုးတွေကနေခေါ်ထုတ်သွားတော့ငါအချိန်လေးကြည့်ပြီးတော့လိုက်ခဲ့မယ်တော့တော့မင်းနော်သမီးလေးတော်တော့ထီကောင်မင်းမမကိုဂယုဆိုင်ပြီးတော့ခေါ်သွားနော်စိတ်ချပါအမိုးကျုပ်အသက်နဲ့ရင်ပြီးတော့ကာကွယ်ပါမယ်မမတော်ကြရအောင်ကျော်ဘိုးအိတ်ကိုထီကောင်လွယ်ပြီးတော့အနောက်ဖက်ရှိုလန်းစီကိုပြေးထွက်ခဲ့ကြတယ်အိမ်ရှိမှာကားရတာနဲ့ဂျွန်နက်စတန်ခေါင်းဆောင်နဲ့ခြေစားတွေကားပေါ်ကနေပြီးတော့ဆင်းလာကြတယ်သူတို့ထဲမှာရှန်ကောကိုပါတွေ့လိုက်ရပါတယ်အဖွားကြီးမောင်ရင်တို့ဘာကိစ္စနဲ့လာကြတာလဲခမည်းအိမ်မှာမိန်းကလေးတယောက်ရောက်နေရမလားဟုတ်ပါတယ်ဒါဆိုအခုထုတ်ပေးပါမောင်ရင်တို့ရောက်လာတာအရန်ကိုနောက်ကျနေပြီကွဘာဗျမနေ့ညကပဲသူ့တငယ်ချင်းရှိရဲ့လာရှိုးဘက်ကိုသွားခဲ့တယ်ဆရာဒီဆရာအဖွားကြီးပြောတာမဖြစ်နိုင်ဘူးမနေ့ကနေကျွန်တော်တွေ့လိုက်တယ်အဖွားကြီးရှန်ကောပြောတာဟုတ်လားရှန်ကောကငငယ်ရွယ်နဲ့မျက်စိမကောင်းနဲ့တူပါတယ်အမိုးကမညာတတ်ဘူးမနေ့ညတွေကထွက်သွားတာဟောက်နေတအိမ်လုံးရှာကြစမ်းမင်းတော့အိမ်ထဲရောပတ်ဝန်းကျင်ရောရှာပေးမယ်တင်းလို့စားမတွေ့ရတာတော့ခမကြီးဘယ်မှာဝတ်ထားလဲမဝတ်ထားပါဘူးကွယ်အမိုးပြောတာကိုယုံစမ်းပါစတန်ဘယ်လိုလုပ်မလဲဂျုံငါတော့ဒီအဖွားကြီးပြောတာကိုမယုံသူဟိုကောင်မရှိရတဲ့နေရာကိုတိကိုတိရမယ်ဒီတော့နည်းနည်းပါးပါးဆုံးမလိုက်ရင်တော့ဘယ်မှာလဲဆိုတာကိုတိနိုင်မယ်မင်းတို့ဥပဒေမဲ့မလုပ်နဲ့နော်အဖွားကြီးကအသက်ကြီးမှရိုင်းနှက်တာကိုခံကျင်တာနဲ့တူတယ်။မိန်တော်ရဲ့နားကိုကတ်သွားတဲ့ခြေစားတစ်ယောက်ရဲ့လက်ကိုတနက်ထိမှန်သွားတယ်။ခြေစားထဲမှာစိတ်တက်ဆုပ်ပြတ်တဲ့ကောင်လေးပဲ။ဂါရဝတရားနဲ့ရင်ကျေးမှုမရှိဘူး။ဟမ်မင်းတို့ကတနက်ကိုစလိုင်းကိုလှမ်းပေးလိုက်ပြီးတော့အေးအေးဆေးဆေးရှောက်လာတဲ့သူကရတ္တဖြစ်ပါတယ်။ငါဘာတူလဲဆိုတာသိကြလို့လား။မင်းအသက်ကိုမနှမျောဘူးဆိုရင်တော့ဒီကနေလှည့်ပြန်သွား။
ရတရဲ့ရှိမောတန်းကြောင့်ဂျွန်တို့အံ့အားတင့်သွားတယ်။ရတကတော့ဂယုမဆိုင်ပဲဂျွန်နဲ့အနီးကပ်ဆုံးရှောက်လာတယ်။စတန်နဲ့ချေးစားကောင်တွေအားလုံးတနက်ကိုစီထုတ်ပြီးတော့ရတကိုချိန်ရွယ်ထားလိုက်တယ်။ဂျွန်တနက်ကကြည်မထွက်တာကြောင့်အဆက်မပြတ်ဆက်ပြီးတော့ပြစ်တော့လေကြည်ကလုံးဝကိုမထွက်ဘူး။ဟဲ့လေသူနောက်ကလူတွေကိုပြစ်ဖို့အမိန့်ပေးလိုက်ပေမဲ့အဲ့လိုပဲကြည်စံတွေကအပြင်ကိုထွက်မလာဘူး။ကျွန်းလက်ထဲကတနက်ကိုရတဆွဲယူပြီးတော့မျက်နှာကိုရိုက်ချလိုက်ပါတယ်။ဟာကျွန်းပြစ်စင်ကကြည်မထွက်တဲ့တနက်ကိုရတပြစ်ပြလိုက်ခြင်းဖြစ်ပါတယ်။မင်းကျုပ်ဘသူလဲဆိုတာအေးမကြည့်ပါဘူး။မင်းတို့ရဲ့ရိုင်းဆိုင်မှုကိုဘာဆက်ပြီးတော့လုပ်မှာလဲဆိုတာပြော။ဟဲ့လေပြန်မယ်။ကားပေါ်ကိုအားလုံးပြန်တက်ပြီးတော့မောင်းထွက်သွားကြတော့တယ်။သူတို့မျက်နှာပေါ်မှာတော့ခြေနှမ်းမှုရှိပုံမရဘူး။ခြေစွတ်တင်ပါတဲ့ကောင်လေးတို့ရဲ့ရပါတယ်မို့။ဩတနေ့ဒီကောင်နေအမိုးစီရောက်လာတာလင်္ကာဆိုတဲ့မိန်းကလေးကိုလာဖမ်းကြတာမလားဟုတ်ပါရဲ့ကွယ်တနေ့မောင်ရင်တို့ကရောတမီးလေးကိုလာပြီးတော့ရှာကြတာလားမဟုတ်ပါဘူးအမိုးလင်္ကာနဲ့ပတ်သက်ပြီးတော့ရတပြောချင်ပေမဲ့သူ့အပေါ်မှာတန်တရာဝင်သွားမှကြောင့်လင်္ကာနဲ့ပတ်သက်ပြီးတော့စကားမဆက်တော့ပဲပြန်ထွက်လာခဲ့ကြတယ်ရတဘာလို့ဆက်ပြီးတော့မမေးရလဲငါတို့ဆက်ပြီးတော့မေးလဲအမိုးကပြောမှမဟုတ်ဘူးဆလိုက်တဆိုဘလို့ဆက်ပြီးတော့ရှာဖွေမှာလဲလင်ကအမိုးရဲ့ပြဝုံထဲမှာပဲရှိနေမှာတေးကြတယ်။ဒီတော့အမိုးရဲ့လှုပ်ရှားမှုပေါ်မှာပဲစောင့်ကြည့်ရမှာပေါ့ကွာ။ရတ္တမင်းဘာကိုပြောချင်တာလဲ slide လင်ကနဲ့ပတ်သက်ပြီးတော့မင်းဘက်ကစောင့်ရှောက်နေတဲ့ပုံစံတိတ်ပြီးတော့မဟုတ်သေးဘူး။ဘာလို့လင်ကရဲ့ဥတီချက်ကပါလဲလွတ်မြောက်မှုမဟာတိဝိဆိုင်ရင်ကြီးကနေပြီးတော့လွတ်မြောက်ရေးဒါကအမားကြီးတစ်ခုပဲရတ္တဘာဟုံမားနေရလဲမင်းစဉ်းစားကြည့်လေကိုပိုင်တဲ့ဘဝကိုအနိုင်ကျင့်ပြီးတော့အသိမ်းလဲခံရတယ်။ပြီးတော့လူကိုလည်းတိမ့်ပိုက်ဖို့လုပ်တယ်ဆိုတာအတ္တမကြီးအနိုင်ကျင့်တာပဲ။လင်္ကာလုံးမင်းကလေးကဘလို့လုပ်ပြီးတော့သူ့တို့ရင်ဆိုင်နိုင်မှာလဲ။တော်လန်ဆန့်ကျင်နေဆိုတာနောက်ခံအရာတောင်းမှဖြစ်တာလေ။မင်းပြောတာကိုလက်ခံပါရယ်။အခုလိုမျိုးသူ့လက်ကနေပြီးတော့လွတ်မြောက်ဖို့ပြောနေတော့လွတ်မြောက်မယ်ထင်လို့လား။သခင်မတည်ရကလုံးဝကိုအလွတ်ပေးမှာမဟုတ်ဘူး။မိုးစုံမြေစုံကိုရှာမှာမြေကြီးလက်ခံမလွဲဘူး။မင်းပြောတော့စဉ်းစားစရာပဲ slide ပြောတဲ့စကားကတကယ့်ကိုစဉ်းစားစရာဖြစ်နေပါတယ်မတို့ဘက်ကလင်္ကာနောက်ကိုဘယ်ချိန်ထိလိုက်ပြီးတော့ကာကွယ်ပေးနိုင်မှာလဲသူတို့ဘက်ကအင်အားများတယ်ပြီးတော့လှုပ်ရှားမှုတွေကကိုယ့်ထက်ပိုပြီးတော့ဦးတယ်တစ်ချက်လေးလွဲသွားတာနဲ့လင်္ကာဘဝဆက်သိမ်းသွားမှာပဲရတ slide ရဲ့စကားကိုမငင်းနိုင်အောင်ဖြစ်နေရင်လင်္ကာဘဝမှာကာကွယ်ပေးခြင်းနဲ့ဆန္ဒတစ်ခုကလွဲပြီးတော့ချင်းကမှုတွေကလွဲချော်နေတာကိုသဘောပေါက်လိုက်မိပါတယ်ငါဘာလို့တင်လဲ slideပထမဦးဆုံးလင်္ကာကိုဒီကောင်လေးထက်တွေ့အောင်ရှာပြီးတော့မင်းဆန္ဒအမှန်ကိုဖွင့်ပြောပေါ့။ "तू ကလက်မခံရော။လင်္ကာအတွက်ဒီအချိန်ကငင်းလို့မရတဲ့အချိန်လေးတခုပါ။ तू လက်ခံပါစေလို့ဆုတောင်းရမှာပဲ။လက်ခံဖို့ထက်အရင်ဆုံးတွေ့ဖို့ကပိုပြီးတော့အရေးကြီးရဲ့။ကိုရတ္တဟာဖြန်လေး။ရတ္တရိုစီကိုဖြန်လေးလာနေရအောင်တွေ့လိုက်ရပါတယ်။မင်းငါတို့စီကိုလိုက်လာတာလားဖြန်လေး။ဟုတ်တယ်ကိုရတ္တကျွန်တော်ပြီးရဲ့တည်င်မှန်ရဲ့လား။မင်းပြည့်ရဲ့တဲ့တင်မှန်ပါတယ်။ဒါပေမဲ့လူကိုတော့မတွေ့လိုက်ရသေးဘူး။ဟမ်?လူကဘယ်ရောက်သွားလို့လဲကိုရတ္တ။ဟိုလူတွေလက်ထဲကိုရောက်သွားလို့လား။ဘသူလက်ထဲမှာမရောက်သေးပါဘူး။ဆက်ပြီးတော့ပျောက်ဆုံးနေစေပဲ။ကိုရတ္တဆက်ပြီးတော့ရှာရအောင်ပါပေါ့။တေးကြတာပေါ့ဖြန်လေးရ။မင်းမဲဆက်ပြီးတော့ကုညီအောင်လေ။ဩကိုရတ္တကိုပြောစရာရှိတယ်။ဘာကိစ္စလဲ။မန်းလင်ကဒီမှာရှိနေတာဟိုတစ်ဖက်ကိုတရင်ပြေးတဲ့ကောင်ရှိတယ်။ဘသူလဲ။ရှန်ကောလေ။ဒီကောင်ငွေရမယ်ဆိုရင်ဘာမဆိုလုပ်မဲ့ကောင်ဒီရွာသားလားဟုတ်တယ်ဒီရွာသားကိုရတ္တဒါဆိုရင်တော့ဒီကောင်ငါတို့ကိုပါချေရခံဖို့ရှိနေအောင်ပါလုံးဝအသေးချာဆုံးပဲလင်္ကာကိုဟိုကောင်နေမတွေ့သွားသေးဘူးဆိုတော့အမုန်းနဲ့ပတ်သက်ပြီးတော့ချေရဆက်ပြီးတော့ခံနေအောင်ပါပဲခုတော့ငါတို့အတွက်ပါဒုက္ခပေးနိုင်တယ်ဒီတော့ကြိုပြီးတော့ရှင်းထားလိုက်တာကောင်းမယ်ရတ္တအခုလိုလို့စေငါတို့ဘယ်မှာအထိုင်ချမယ်ဆိုတာစဉ်းစားအောင်နေဖို့ကိစ္စအတွက်မပူပါနဲ့ slide ရလဲမင်းမနေရရှိလို့လားဟိုမှာတွေ့လားဖះเจ้าဖြန်လေးလက်ညှိုးထိုးပြလိုက်တဲ့တောင်ကုန်းပေါ်ကခရီးရန်ဖះเจ้าကြီးကိုတွေ့လိုက်ရတယ်ဒုတိယကဘာဆက်တဲ့ကရှိနေခဲ့တဲ့ဖះเจ้าနေခွင့်ပေးပါမလားပြောကြည့်ကြတာပေါ့တဖြစ်သွားကြရအောင်ကိုရတ္တကျွန်တော်ကြားတဲ့လောက်ကတော့ဒီဖះเจ้าမှာဖုံးတော်ကြီးတစ်ပါးပဲရှိရဲ့တဲ့ရတ္တရိုအားလုံးတောင်ကုန်းပေါ်ကဖះเจ้าစီကိုခီးဆက်လာခဲ့ကြပါတယ်မင်းတော်တယောက်ရတရုကိုသစ်ပင်အကွယ်တစ်ခုကနေအခြေအနေကိုစောင့်ကြည့်ရင်းနဲ့သူတို့လည်းလင်္ကာကိုလာပြီးတော့ရှာကြတာလားသူတို့တွေကကောင်လေးတယောက်ကတော့အယမ်းစွမ်းနေပြီးတော့မျက်နာပေါ်မှာမကောင်းတဲ့အသွင်ပြင်မျိုးမတွေ့ရဘူးဖ
ဖယားသခင်လူသူတော်ကောင်းတွေပဲဖြစ်ပါစေ။သမီးလေးလင်ကာကိုကယ်တင်ပေးတဲ့သူတွေဖြစ်ပါစေ။မိန်တော်နှုတ်ပြအတဖဝဆူတောင်းရင်နဲ့ရတာရိုးကိုမျက်စိတစ်စုံကြည့်နေမိတော့တယ်။ဒါအပြင်မိန်တော်အိမ်နဲ့အဝေးဆုံးတောရှူလမ်းပေါ်မှာတော့လင်ကာနဲ့ထီကောင်တို့ပြေးတော်နေစေပဲ။ထီကောင်ငါအရင်မအုံးနေပြီ။ထီကောင်နောက်ဖက်ကိုလှမ်းကြည့်ပြီးတော့မိသည့်အရေးအယောင်မှမတွေ့တာကြောင့်ထီကောင်တွေဆက်ပြီးတော့မလိုက်လာဘူး။မင်းတော့တခုခုဖြစ်နေပြီလားမသိဘူးအမိုးအတွက်တိတ်ပြီးတော့စိတ်မပူပါနဲ့မမဖျားသခင်ကအမိုးကိုကာကွယ်ပေးမှာပါမင်းပြောသလိုပဲဖြစ်ပါစေအနောက်ဘက်ကတိမ်တိုင်ကြီးညိုမိုင်းပြီးတော့တက်လာတာကြောင့်ပတ်ဝန်းကျင်တစ်ခုလုံးအုံမိုင်းသွားပါတယ်မမကြီးမိုးရွာတော့မယ်နဲ့တူတယ်ဟမ်ဒီတောထဲမှာတော့မိုးမီလို့မဖြစ်ဘူးဘာလို့လဲထီကောင်မမအေးတံကိုခံနိုင်မှာမဟုတ်ဘူးမိုးလို့အောင်ဘယ်လိုလုပ်မလဲခီးစင်ပြောင်းရမယ်ဘာခီးစင်ပြောင်းရမယ်ဟုတ်တယ်အမိုးသွားခိုင်းတဲ့နေရာကိုဆက်ပြီးတော့သွားရင်တော့တောထဲမှာပဲဒုက္ခတွေ့သွားနိုင်တယ်ဒီတော့ရှေ့ဖြတ်လမ်းကနေတောင်ပေါ်ဖះကြောင်ကိုသွားပြီးတော့ရာသီဥတုကောင်းမှခီးဆက်မယ်ဟဲ့ဟိုလူတွေလိုက်လာကြရင်ဘယ်လိုလုပ်မလဲဒီရာသီဥတုနဲ့ဒီနေရာကိုဘယ်သူမှမလာရဲကြဘူးဖះကြောင်ကရောလက်ခံပါမလားဒါတော့မပူနဲ့မမဖာသာကြီးနဲ့အမိုးကအရန်ကိုခင်တာကဲစကားတွေနောက်မှပြောတော့ဗျာမိုးမရခင်သွားကြရအောင်ထီကောင်ကတော်လန်ကျွမ်းကျင်တာကြောင့်ဖះเจ้าစီကိုအနည်းဆုံးဖြန့်လန်းနေလာခဲ့ကြတယ်။တနိုင်နီးပါးခင်းနေပြီးရနောက်မှာတော့ဖះเจ้าစီကိုရောက်ခဲ့ကြတယ်။ Father Father ထီကောင်တကားကိုဆင့်ပြီးတော့ထုတ်လိုက်တယ်။ခဏနေတော့ဖះเจ้าနေကဖုံးတော်ကြီးမယ်လာဒမ်ထွက်လာတယ်။ဟာထီကောင်ဘာဖြစ်လာတာတော့ကျွန်တော်တို့ဒုက္ခရောက်လာကြလို့ဟမ်တော်ကြီးစီကနေအเจ้าမဖွဲကောင်းလာတယ်ဩကနေအတန်ကြီးနဲ့အတူမိုးကစတင်ပြီးတော့ရွာချလိုက်တော့တယ်။ကဲကဲကဲစကားတွေနောက်မှပြောကြတော့ကျောင်းလေးကိုအရင်ဝင်ကြလင်ကာတို့အထဲကိုရောက်မှတက္ကောင်းကိုပြန်ပြီးတော့ပေးလိုက်တယ်။အဲဒီနောက်မှထီကောင်းကလင်ကာနဲ့ပတ်သက်ပြီးတော့ဖြစ်ပျက်နေရတွေကိုရှင်းပြလိုက်တယ်။လောဘသားတွေရဲ့အမိုက်ဆက်တရားတော့ဖခင်သခင်ကိုမျက်ွယ်ပြုတ်ကုန်ပြီ။ကြောက်စရာကောင်းလာပြီတဲ့။သမီးလေးဖာသာရဲ့ဖခင်ကြောင့်ရောက်ပြီဆိုမှတော့အကြောက်တရားတွေကိုမေ့လိုက်ပါFather ကူညီပါမယ်။ကျေးဇူးတင်ပါတယ် Father ။ရပါတယ်ကွယ်။ဖခင်သခင်ရဲ့အလိုတော်အတိုင်းပေါ့။ Father နောက်ကိုလိုက်ခဲ့ကြ။ဟမ်။ဖခင်ကြောင့်နေရတကားချက်ကြီးပွင့်သွားပြီးတော့အောက်စီကိုဆင်းတဲ့ကြောက်လီကောင်ကိုတွေ့လိုက်ရတယ်။ဖုံးတော်ကြီးကရှေ့ရနေမိအိမ်ဆွဲပြီးတော့ဆင်းသွားတဲ့နောက်ကိုလိုက်ခဲ့ကြတယ်။လီကောင်ဆုံးတော့ကတင်းနှလုံးနဲ့ပြင်ဆင်ထားတဲ့အခန်းလေးတစ်ခုကိုတွေ့လိုက်ရတယ်။ဒီညတော့ဒီမှာပဲစိတ်ချလက်ချအိတ်အနေကြမှာနောက်ကိစ္စတွေကိုဆက်ပြီးတော့စီစဉ်ကြတာပေါ့။ဟုတ်ကဲ့ခဏနေဖာသာစားစရာတွေယူလာခဲ့မယ်ရပါတယ်ဖာသာခီးရှိကြီးကိုဆက်ပြီးတော့သွားရမယ်ဆိုရင်အင်အားရှိဖို့တော့လိုတယ်လေလင်ကာတို့အားနာလို့သာညင်းနေရပေမဲ့ဘိုက်ကတော့တကယ်ကိုစားလောင်နေပြီဖြစ်တယ်ဖုံးတော်ကြီးအပေါ်ကိုပြန်ပြီးတော့တက်သွားတာနဲ့ကရင်ပေါ်မှာခြေစုံပစ်ပြီးတော့လှဲချလိုက်တော့တယ်တနေ့လုံးပင်ပန်းမှုတွေကိုစိတ်လွတ်ပြီးတော့မျက်လုံးစုံမေးလိုက်တော့တယ်သူရဲ့ကံကြမ္မာကဘလို့သမိုင်းချောင်းတွေကိုဆက်ပြီးတော့ရှည်ဆွဲမလဲဆိုတာကိုမတွေ့ဝင်တော့ဘူးအစိုးဘဝတစ်ခုကနေယုံထွက်ခဲ့တဲ့လင်ကအတွက်တော့မိတိခီးချမ်းမဆိုတတိရှိစွာနှင်းကြော်ဖြန့်ရတော့မှဖြစ်တယ်ပရိသတ်လောင်ရိတ်ကြီးကိုစီးကျင်းထိုးမဲ့ရာဇဝင်အတွက်တော့လင်ကအာမန်အပြည့်နဲ့ရှင်ဆိုင်ရတော့မှဖြစ်ပါတယ်ဖျားသခင်ရဲ့အရှိအအောင်မှာလူသားအားလုံးတတ္တဝါအားလုံးခိုလုံခွင့်ရှိကြပါတယ်ဒါပေမဲ့လူလေးတို့ကိုမြတ်တာရက်ခန့်ကျင်တာကတော့ငိမ့်ချမ်းတဲ့နယ်မြေထဲမှာတော့မိလောင်မိုက်ရဲ့အရာတွေကိုမသွင်းစေချင်ဘူးFather ဘာလို့ရှိရွယ်ပြီးတော့ပြောတာလဲဘာရယ်မဟုတ်ပါဘူးအန်ဒီယရီကိုတည်ဆောင်လာမှာကိုပြောလိုက်တာပါကဲကဲအထက်ကိုဝင်ကြအပြစ်မှာအရင်ကိုအေးနေပြီဟုတ်ကဲ့ Father ခေါ်ဆောင်ရအောင်ကိုလိုက်ခဲ့ကြတယ်ဖခင်အကြောင်းဘေးဘက်အခန်းတစ်ခုမှာသူတို့၃ယောက်ကိုနေရာပေးလိုက်တယ်ဘာလို့အဲ့ဒီလဲကျေးဇူးတင်ပါတယ် Father ဒါဆိုရင်တော့တတောင်းတတာအနားယူကြပါဟုတ်ကဲ့ဖုန်းတော်ကြီးကသူတို့ကိုနေရာချထားပေးပြီးတော့ပြန်ထွက်သွားတယ် Slide ဘာလဲရတာဖာသာပြောတော့တဲ့စကားအတိပဲတကူကိုရှိနေတယ်လို့ပဲမင်းဘလို့ထင်လို့လဲငါအထင်ဖះเจ้าမှာလင်ကာတို့များရောက်နေသလားလို့ဟာမင်းဘာကြောင့်ဒီလိုကောက်ချက်ချနိုင်ရတာလဲရတပထမဆုံးငါသတိထားမိတာဖာသာရဲ့မျက်လုံးကတစုံတစ်ခုကိုစိုးရိမ်နေတယ်လို့ပဲဒုတိယအချက်ကငါတို့အခြေအနေကိုအကဲခက်ပြီးရောနေပုံရတယ်တတိယအချက်ကရောတကယ်လို့သာငါတို့သာလင်ကာကိုရှာနေတဲ့သူရံမှုရဲ့သူဖြစ်နေမယ်ဆိုရင်သူစကားမြစ်တာရက်ခံတဲ့စကားပဲကိုရတသူတို့ဒီမှာရှိနေရောအခြေအနေတစ်ခုပေါ်မှာကြည့်ပြီးတော့လက်ခံနိုင်အောင်ရှင်းပြရမှာပဲ
လင်ကနဲ့မဲနဲ့ကြာရှေးဆက်ကတော့တိတ်ကြနေပြီကွာ။ဩဒါနဲ့မင်းကိုလင်ကမှတ်မိနိုင်ပါမလား။မှတ်မှတ်မိဖို့ကတော့များပါတယ်။မင်းကအတိတ်ကိုပြန်ပြီးတော့ပြောပြရဲဆိုရင်ရောငါဘယ်တော့မှပြန်ပြောပြမှာမဟုတ်ဘူးစလိုက်။ဟင်ဘာဖြစ်လို့လဲ။သူ့ကိုကိုယ်တိုင်သတိရစေချင်လို့တသက်လုံးသတိမရဘူးဆိုရင်ရောငါတို့ရဲ့ကံပဲပေါ့ကွာ။ကဲကဲအိတ်ကြရအောင်။ငါတော့ဆူတောင်းမိတယ်။ဘာအတွက်ဒီဖျားเจ้าမှာအလင်္ကာရှိနေပါစေလို့လေ။သူ့ရဲ့ဆူတောင်းတဲ့အသူ။အာယုံအလင်းတို့ရဲ့လေတိုက်ခက်တန်နေကြောင့်ဘရင်ပေါ့စီကိုရတထွက်လာခဲ့ပါတယ်။ထွက်လာခဲ့တဲ့အချိန်အပြင်မှာလှမ်းပြီးတော့မြင်နေရတဲ့ဒေါတောင်ရှုကင်းတွေကိုတွေ့လိုက်ရတယ်။ချင်းရှုပင်ယူကလစ်ပင်ရဲ့မနက်ခင်းအလာတရားတွေကရှင်ကိုကြည်နူးလန်းဆန်းစေတော့လေ။သူမအတွက်သောကပူပန်စိတ်ကလေးတွေကတော့မိစလေးပမာလောင်ကျွမ်းနေရလဲဖြစ်ပါတယ်။ဟင်ဖခင်ចောင်းစီကိုတတဲမမတ်မောင်းဝင်လာတဲ့ကားသုံးစီကိုတွေ့လိုက်ရတယ်။အဲ့ဒီကားတွေကိုကောင်းကျိုးပြုဖို့ရောက်လာကြတဲ့ကားတွေမဟုတ်ဘူးဆိုတာကိုတော့သိလိုက်ပါတယ်။ရှေ့ဆုံးကကားပေါ်မှာလိုက်လာတဲ့သူကဂျွန်နဲ့တနေသမားတွေနောက်ကားနှစ်စီးပေါ်မှာလိုက်လာတဲ့သူတွေကဆိုရင်တော့လက်နဲ့အပြည့်စုံနဲ့ကြီးစားတွေလိုက်ပါလာတာဖြစ်ပါတယ်။စလိုက်နဲ့ပြန်လေးဟင်ဘာဖြစ်လို့လဲကိုရတာဘာဖြစ်တာလဲဆိုတော့နောက်ထားဒီမှာလာပြီးတော့ကြည့်ကြအောင်ဟာဒီကောင်နေငါတို့နောက်ကိုလိုက်လာတာလားမဖြစ်နိုင်ဘူးစလိုက်လင်ကနောက်ကိုလိုက်ကြတာပဲဖြစ်မယ်ဒါဆိုရင်လင်ကဒီမှာရှိရဲဆိုတာတေစာတလောက်ပဲပေါ့တေစာတလောက်ပဲဖြန်လေးဗျာကိုစလိုက်မင်းပြောတဲ့ရှန်ကောဆိုတာဟိုကောင်လားဟုတ်တယ်ကိုစလိုက်ကျွန်းရဲ့ဘေးမှာရှက်နေတဲ့ကောင်ပဲရတငါတို့ဆက်ပြီးတော့ဘာလုပ်ကြမလဲခဏလေးစောင့်ကြည့်လိုက်ပြီးရင်အခြေအနေကိုကြည့်ပြီးတော့လှုပ်ရှားကြမယ်ဂျွန်ဆိုတဲ့သူကသနက်ကိုမိုးပေါ်ထောင်ပြီးတော့ဖောက်လိုက်ကဖာသာအပြင်ကိုထွက်ခဲ့နော်ကျုပ်တို့ကဖခင်အကြောင်းနဲ့ကိုဝင်တယ်ဆိုရင်အမြင်နေမကောင်းဖြစ်သွားမယ်ဂျွန်ရဲ့ချင်းချောက်ပြီးတော့អော်ပြောမှုအပြီးမှာတော့ဖုန်းတော်ကြီးကအပြင်ကိုထွက်လာခဲ့တယ်ဘာကိစ္စများလဲကွယ်ကျုပ်တို့ဘာကြောင့်လာရဲဆိုတော့ခမ ्या ကြီးတကယ်မသိရလားမသိချင်အောင်ဆောင်ရရလားတကယ်မသိရပါကွာရှန်ကောပြောပြလိုက်စမ်းခမ ्या ကြီးရဲ့ဖခင်เจ้าမှာလင်္ကာဆိုတဲ့မိန်းကလေးနဲ့ထီးကောင်ကိုခေါ်ထားတယ်မလားမဟုတ်ပါဘူးတဲခမ ्या ကြီးတေးကျင်နေပြီနဲ့တူတယ်စတန်ကဖုန်းတော်ကြီးကိုတနက်တင်နဲ့ရိုက်ဖို့ပြန်လိုက်တဲ့အခါစတန်လက်ပါရမယ့်အချိန်မဟုတ်သေးဘူးနော်ကဲအဖိုးကြီးကျုပ်တို့ကတော့တိတ်ပြီးတော့စိတ်ရှည်တတ်တဲ့သူမျိုးတွေမဟုတ်ဘူးနော်မင်းတို့ကျုပ်ကိုတက်လိုက်ဘာမှထပ်ပြီးတော့မမင်းနဲ့တော့တဲစတန်ငါပြောနေရနော်မင်းနောက်ကိုဆုတ်လိုက်ဂျွန်အခုကိစ္စတိတ်ပြီးတော့နုနေလို့မရဘူးနော်စတန်မင်းခေါင်းကိုသုံးစမ်းပါဟဲ့အဖွားကြီးကိုခေါ်ထုတ်ခဲ့စမ်းဟင်မင်းတော့လူမိုင်းနေရောက်ကလာပြီးတော့ခေါ်ထုတ်ခဲ့တာဖြစ်ပါတယ်မင်းတော့လူမိုင်းနေရောက်ခေါ်လာတဲ့အခါဖာသာမင်းတော့မင်းတော့ရဲ့ခေါင်းကိုတကယ်ကိုပဲ6ခန်းဂျွန်ကတနေ့နဲ့တိတ်ချိန်ထားပြီးတော့မောင်းမှာတခါရဲဆွဲတင်ထားလိုက်တာဖြစ်တယ်။အိုးဖုံးကြီးခမားမညာနဲ့နော်ခမားမညာနဲ့ကျုပ်တို့လူမသက်ချင်ဘူးကျုပ်တို့ပြောတဲ့ကောင်မလေးဘယ်မှာရှိနေရဲဆိုတာကိုပြောလားမပြောနဲ့နော်မပြောပါနဲ့ကျမကိုသက်ချင်သက်ပါစေမင်းနော်အလွမ်းကန်းလေးကိုရက်လိုက်တော့တစ်ကနေ30အထိပဲရေးမယ်နော်ကြိုက်တာကိုရွေးချယ်တော့တဲ့နှဲ3လေဟောင်ကျော်ရှက်လိုက်ဟာဖះเจ้าเนี่ยထွက်လာတဲ့သူကရတ္တာခဲအေးပဲရှောက်လာခဲ့ပါတယ်မင်းတို့ခြေလန်းနေရကြေးစားမပီတော့ဘူးဘာกว่าစတန်ဆိုရယ်မြေခွေးရလဲအရက်ကိုနောက်ကျပြီးတော့มาတိတ်ရတာ哦စိတ်မကောင်းစရာပဲမင်းငါတို့ဒုက္ခပေးရလွန်ပြီเนาะအားလုံးကတိုက်ဆိုင်သွားတဲ့သဘောပါအေးဒီတခါတော့မင်းရဲ့ပြက်ဆက်လက်တွေကိုငါတို့ကြည်စံနေရနှုတ်ဆက်ပြီးတော့နေမှာမဟုတ်ဘူးเนาะရတာတရအောင်အပါတရကိုရှင်မောလိုက်ပြီးတော့မှငါ့ကိုရအောင်ရှင်မင်းတို့ရှာနေတဲ့သူကိုတွေ့ရမယ်အားလုံးဝိုင်းပြီးတော့ပြက်ဆန်းကွာတနက်တန်နေတဲ့အတူခြေစံနေရထွက်သွားပြီးမယ်ခြေစံနေရရတာကိုထိမှန်ကျင်တော့မရှိဘူးကျုံငါ့မှာအင်းနဲ့လှုပ်ထားတဲ့ဓာမြောင်ရှိတယ်တနက်နဲ့တောင်မသိတာမင်းဓာမြောင်ကဘာအသုံးဝင်မှာလဲငါဒါဘလောက်စွမ်းလဲဆိုတာမင်းကိုလက်တွေ့ပြမယ်စောင့်ကြည့်နေကဲရှောင်ပြီးတော့စတန်တမြောင်ဆုံးပြီးတော့ရတစီကိုပြေးဝင်တိုက်ခိုက်တော့တယ်စတန်ရဲ့ဓာချက်ကတစ်ချက်အဝေးမှာရတရဲ့တိုက်ခိုက်ခြင်းကိုခံလိုက်ရတယ်
ချိုးပါပြီ။စတန်လက်ကိုနောက်ကိုလိန်ချိုးထားပြီးတော့စတန်ခါးစားကတနက်ကိုထုတ်ယူပြီးဂျွန်ကိုချိန်ထားလိုက်တယ်။မင်းလူုံကမတက်ချင်အေးအေးဆေးဆေးပြန်သွားဖို့ပဲလိုအပ်တယ်။သူတို့ပြန်ပေးမယ်ကျုပ်ကမပြန်ဘူး။ဒီမှာတွေ့လား။ရှန်ကောမေနော်ရဲ့လေဘင်းကိုတပြောင်နဲ့တိတ်ပြီးတော့ရှန်ကောမမိုက်ကန်းကန်းကိုလှုပ်ဆောင်နေပါတယ်။မင်းကမေနော်ကိုတတ်မလို့ပေါ့။ဟိုမင်းကလေးကိုထုတ်မပြီးရင်တေချာပေါက်တတ်မယ်။ခွေးကောင်အမျိုးရုပ်ဒဲဒီဖွားကြီးပါစပ်ပိတ်ထားစမ်း။ကြားရကွာအခုထုတ်ပေး။ထုတ်ပေးမှာပေါ့ကွာ။စလိုင်းရဲ့တနက်ဖြစ်ချက်ကရှန်ကောလက်စီကိုတည်တည်မမတ်ကိုရောက်သွားတယ်။ကဲဘလို့သဘောရလဲ။မင်းတို့ခေါင်းတွေကိုချိန်ထားတဲ့တနက်တွေရှိနေတာကိုသဘောပေါက်ပြီချင်းနေ။ဂျွန်ဝစတန်မှာသိပြက်သလိုဖြစ်သွားတယ်။ဟဲ့ုံလေးသွားကြမယ်။ဒုတိယအကြိမ်ကြာရှုံးခြင်းနဲ့အတူဂျွန်တို့နောက်ပြန်ဆုတ်သွားကြတယ်။ရှန်ကောကဂျွန်တို့နဲ့ပြန်လိုက်သွားဖို့ပြန်တော့ရှန်ကောပြမင်းနေခဲ့ခင်ဗျာကျွန်တော်တောင်းပန်ပါတယ်ခွလို့ပါခွလပေးရမှာပေါ့ကွာအေးအေးစစ်စစ်နေပါအောင်စကားလေးပါလေပြောကြတာပေါ့ဖြန်လေးနဲ့စလိုင်းတော့ကရှန်ကောကိုဆွဲခေါ်လာပြီးတော့ဒူးထောက်ခိုင်းလိုက်ပါတယ်မင်းအဖြစ်ကတိတ်ကြီးလွန်းနေဖာသာနဲ့မင်းတော့ခွန့်လွန့်ရတောင်ငါတို့ကခွန့်မလွန့်နိုင်ဘူးဗျာမင်းလိုကောင်မျိုးတွေလူလောကကြီးထဲမှာဆက်ပြီးတော့အသက်ရှင်ခွင့်ပေးရင်ကျန်တဲ့လူတွေအတွက်အန္တရာယ်ကြီးရယ်နောက်ဒါမျိုးတွေမလုပ်တော့ပါဘူးလူလေးရယ်အမိုးပဲကြားနေပြီးတော့တောင်းပန်ပါတယ်လှုပ်ပေးလိုက်ပါကွယ်ဟုတ်ပါတယ်ဖာသာလည်းမြေတားရက်ခံပါတယ်မင်းတော်ရောဖာသာပါတောင်းပန်နေတာကြောင့်ရှန်ကောရဲ့မျက်နှာကိုစိစိကြည့်ပြီးတော့မင်းတော်တော်ကံကောင်းသွားရယ်နော်နောက်တစ်ချိန်မင်းဆက်ပြီးတော့ရုံမှာပဲဆိုရင်တော့ခွန့်လွတ်ခြင်းဆိုတာမရှိတော့ဘူးလို့မှတ်ထားလိုက်ဟုတ်ကဲ့တော်တော့ရှန်ကောနောက်ကိုတော့လှည့်မကြည့်တော့ပဲနဲ့တုတ်ချီတင်ပြီးတော့ထွက်သွားတယ်ဖျားသခင်ဆောင်းရှောက်တလို့ပါပဲကွယ်အရန်ကိုကျေးဇူးတင်ပါတယ်ဒါနဲ့လူလေးတို့ကလင်္ကာနဲ့ပတ်သက်နေရလားဟုတ်ကဲ့ပတ်သက်နေပါတယ်ဟမ်ဟုတ်ဘလို့ပတ်သက်တာလဲသူတို့လိုပဲသမီးလေးကိုလိုက်ပြီးတော့ဖမ်းနေကြတာလားကျွန်တော်တို့ကသူတို့နဲ့ဆန့်ကျင်ဘက်လင်္ကာကိုကာကွယ်ပေးမဲ့သူတွေပါဟမ်ရတရဲ့စကားကြောင့်အံ့အားသင့်တယ်လို့အချိုတက်ပြီးတော့ဖမ်းဆီးဖို့ချန်နေသလားဆိုပြီးတော့လဲတန်တရားဖြစ်နေတဲ့အခြေတွေကိုပါတွေ့လိုက်ရတယ်ကျွန်တော်စကားကိုယုံကြည်မှပဲလက်ခံပါစိတ်ထဲမှာတန်တရားရှိနေမယ်ဆိုရင်တော့ထားလိုက်ပါကျွန်တော်တို့သွားမယ်နေပါဦးသမီးလေးနဲ့ပတ်သက်ပြီးတော့စိုးရင်စရာတွေကအရန်ကိုများနေတော့ချက်ချင်းအပြေမပေးနိုင်တာပါအမိုးပြောတာကိုကျွန်တော်နားလည်ပါတယ်အခုချိန်မှာလင်္ကာအတွက်စိတ်ချရတဲ့လူဆိုတာမရှိဘူးလေကျွန်တော်ဘက်ကပြောနိုင်တာကလည်းယုံပေးပါဆိုတဲ့စကားကလွဲပြီးတော့ဘာမှမရှိပါဘူးမင်းနော်ရှင်ဖာသာသူတို့ကိုယုံပေးလိုက်ပါဟုတ်ကဲ့ကဲအားလုံးဖျားเจ้าထဲမှာစကားပြောကြတာပေါ့ကလေးမလေးကိုဖာသာသွားပြီးတော့ခေါ်လိုက်ပါမယ်ရတာတို့ကိုအဝေးရနေပြီးတော့အမှန်ဘလို့နဲ့ကျွန်တော်အုပ်စုကြည့်နေတာတော့ရတာတို့မသိလိုက်ဘူးဆရာကျော်ဘလို့ဆက်ပြီးတော့လောက်ကြမလဲဟိုခွေးကောင်ကိုဘလို့ရှင်းရမလဲဆိုတာပို့ပြီးတော့အရေးကြီးရယ်ဟုတ်တယ်တနက်နဲ့ပြက်လဲမရဓာတ်နဲ့ခုတ်လဲမရဘာအဆောင်နေကောင်းနေလဲမသိဘူးစတန်ဘာလဲကျော်ခွန်ထူးနာကိုဆက်သွဲပြီးတော့နောက်ထပ်တစ်ခုခုကြံရတော့မယ်ဒီကောင်မဖျားเจ้าနဲ့မှာပဲရှိနေမှာတိတ်ကြတယ်။တခင်မကြီးကကျုပ်တို့ကိုအမြင်သိပြီးတော့မကြည်လင်လောက်အောင်နော်။မကြည်လင်လည်းမတတ်နိုင်ဘူးကွာ။သူတကယ်လို့ချင်းဒီထက်မကတော့ထပ်ပြီးတော့လောက်ရမှာပဲ။ဒီထက်ထပ်ပြီးတော့လောက်ရမယ်ဆိုတာဘာလို့ပြောရလဲစတန်။ငါတို့အခုအချိန်နေတဲ့ဒီကောင်ကိုရှင်ဆိုင်ဖို့ဆိုတာတိတ်ကိုမလွယ်ဘူး။ဒီကောင်ကဘာဆောင်နေနဲ့စွမ်းနေလည်းမသိဘူး။ဟုတ်တော့ဟုတ်တယ်ကွာ။ဒီကောင်စွမ်းစားရီကငါတို့ရှင်ဖို့ခက်နေတယ်။ဒါနဲ့မင်းမှာအကြံစီတွေရှိနေလို့လား။ထိုင်းနယ်ဆက်ကဖုန်ကြီးချောင်းတစ်ခုမှာအခုလိုဒုတ်ပြီးဓာပြီးဆေးတွေလုံနေတဲ့ဆရာတယောက်ရှိရယ်စတန်ဓာပြီးဒုတ်ပြီးလို့မရဘူးဘာလို့လဲဒီကောင်ကတနက်ပါပြီးနေတာကွအေးနောက်တစ်ခုရှိသေးရယ်ဘာလဲကောက်ချိုင်းဝတ်ဆိုတဲ့ကြေးစားလူတက်သမားဒီကောင်ကအင်းဆေးရည်နဲ့ကြေးစားလောကမှာနာမည်ကြီးနေတာမင်းဆိုလိုတာဒီကောင်ကိုငှားမယ်ပေါ့ဒီအဆက်မဲစဉ်းစားစရာရှိတော့တယ်တခင်မကြီးလက်ခံဖို့ပဲအရေးကြီးရယ်ရှင်နဲ့ကျမစုံဘူးသလိုပဲနော်လင်ကသူ့မျက်နှာကိုတေးစားစွာစိုက်ကြည့်ပြီးတော့ပြောလိုက်တဲ့စကားကိုရသပြုံးလိုက်မိပါတယ်ရှင်ဘာလို့ပြုံးတာလဲဘာရင်မဟုတ်ပါဘူးစိတ်ထဲမှာပြုံးကျင်တဲ့စိတ်ပေါ်လာလို့ပါရှင်နဲ့စုံဘူးလားကျမမိနေတဲ့အတိတ်စုံရလေးကိုသူ့နှုတ်ဖျားနေပြီးတော့ထုတ်ဖို့မပြောချင်ဘူးဒါကြောင့်မို့ငါတော့မင်းကိုငါပထမဦးဆုံးတွေ့ဘူးလို့ထင်တာပဲဟမ်ရတရဲ့စကားကြောင့်သူမရဲ့နှကန်ပါလေးဝိုင်းဆက်သွားပါတယ်
ကျမကိုဘာကြောင့်ကူညီချင်ရတာလဲငါတို့ကကြေးစားတွေရှင်ဒါဆိုမင်းသဘောပေါက်မှာပါရှင်းစကားအရဆိုရင်တော့ကျမကိုကောက်ွယ်ပြို့တယောက်ယောက်ကငွေကြေးနဲ့စေခိုင်းခဲ့တယ်ပေါ့ရတာခေါင်းလေးပဲငြိမ်းပြလိုက်ပါတယ်ဘာလို့လဲစိတ်မကောင်းပါဘူးလင်ကငါတို့မှာပြောပိုင်ခွင့်မရှိဘူးဒါကငါတို့ကြေးစားလောကရဲ့အစည်းအဝေးလေးတစ်ခုပဲရှင်တို့မသိစေချင်တဲ့ကိစ္စကိုကျမမေးတော့ပါဘူးဘာကြောင့်မဖြစ်ဖြစ်ရှင်တို့ကိုကျေးဇူးတင်ပါတယ်ကျေးစားရတဲ့အတွက်ကျေးဇူးဆိုတာမလိုအပ်ပါဘူးကျမဘက်ကတော့ပေးစရာငွေကြေးတော့မရှိဘူးမင်းစီကလည်းငါတို့ကမတောင်းပါဘူးတခုတော့မင်းကိုပြောထားမယ်မင်းလုံခြုံရေးအတွက်ငါ့စကားကိုတော့နားထောင်ရလိမ့်မယ်ဒီမထက်ကစကားသံလေးထွက်မလာပါနဲ့မျက်လုံးဝိုင်းလေးနဲ့နာခံမှုလေးကိုတော့ပြသနေပါတယ်ကဲစကားဝိုင်းလေးကိုခဏဖြတ်ပြီးတော့ထမင်းစားကြရအောင်ဖာသားကပြောလိုက်တာကြောင့်ဖခင်ကြောင့်နောက်ဖက်စီကိုအားလုံးထွက်လာခဲ့ကြတယ်ရတဘာလဲစလိုက်ငါတို့ခီးစဉ်ကိုဘယ်လိုဆက်မလဲဒီမှာဆက်ပြီးတော့နေလို့တော့မကောင်းဒါကတော့လင်ကပေါ်မှာမူတည်ရယ်ရှင်ကျမပေါ်မှာမူတည်ရယ်ဟုတ်လားဟုတ်တယ်မင်းဘယ်ထိအောင်သွားမလဲဆိုတာအရေးကြီးရယ်ငါတို့ဘက်ကမင်းသွားချင်တဲ့ခီးဆုံးကိုအန်ဒီရဲ့အကင်းဆုံးနဲ့ပို့ပေးနိုင်တဲ့အဆင်ပဲရှိတာကျမလေမဟာသီရိစံရင်တော်ကြီးကနေလွန်မြောက်ဖို့တစ်ခုထဲနဲ့ထွက်လာခဲ့တဲ့လင်ကအတွက်ဘယ်လိုသွားမယ်ဆိုတာကိုမသိဘူးမင်းဘာလို့စဉ်းစားနေရလဲကျမအမှန်တိုင်းပြောရရင်သူတို့လက်ကနေလွတ်အောင်ပြေးခဲ့တာလွယ်ပြီးတော့ဘယ်ခီးကိုသွားမယ်ဆိုတာမသိပါဘူးဟေးလင်ကာရဲ့စကားကြောင့်အားလုံးဘာပြန်ပြောမှမသိဖြစ်သွားတယ်ဒီလိုလုပ်ပါလားသမီးဘလို့လဲမင်းနော်မြောက်ပိုင်းဒေသမြို့တစ်မြို့မှာညီမတစ်ယောက်ရှိတယ်သူ့စီမှာသမီးဘဝကိုဆက်ပြီးတော့ရက်တည်လို့ရမယ်သွားရမယ့်ခီးကတော့ဝေးတယ်သူတို့နဲ့ဝေးတဲ့နေရာမှာပဲနေချင်တယ်လူလေးတို့ဘက်ကပို့ပေးနိုင်မလားပို့ပေးရမှာပေါ့မင်းနော်ဒါပေမဲ့ဒီနေရာကနေမြောက်ပိုင်းကိုသွားရမယ်ခီးကြမှာတော့အခက်ခဲအန္တရာယ်တွေများမယ်ရတပြောတာမှန်တယ်အပြင်လမ်းကနေသွားမယ်ဆိုရင်တခင်မကြီးလက်ကနေပြီးတော့လွတ်ဖို့မလွယ်ဘူးဒါဆိုတောင်ကြားလမ်းနေရာနေသွားမှဖြစ်မယ်စလိုက်မင်းပြောတဲ့တောင်ကြားလမ်းလင်းကားအတွက်ခီးကြံกว่าတဘာဝအန္တရာယ်တွေကြီးရယ်ပြီးတော့လမ်းပြလို့မယ်လမ်းပြအတွက်တော့မပူနဲ့ငါးစီမှရှိရယ်ချက်ချင်းသွားလို့တော့မရဘူးလိုအပ်တာတွေကိုစုဆောင်းပြီးတော့မှသွားလို့ရမယ်ခင်အဓိကတော့စေဝါပဲရှေးခါတော်ရဲမှာရှာချန်စားတော့လို့ရတယ်ဖြန်လေးကိုရတာဖြန်လေးပြောမင်းပြန်မယ်ဆိုပြန်လို့ရရနော်ကျွန်တော်ကအနောက်ရှက်မဖြစ်ဘူးဆိုရင်တော့ဒီခီးကိုဆက်ပြီးတော့လိုက်ချင်ပါတယ်ကြိုးစားရမှာပေါ့ကွာကဲဒါဆိုရင်စလိုက်ရင်ငါတို့ခီးထွက်ဖို့အတွက်ပြင်ဆင်တော့ကွာဖာသားအနေနဲ့အလင်းခါကိုကောက်ွယ်ပေးခဲ့တဲ့မိန်တော်နဲ့ထီးကောင်ကိုဆက်ပြီးတော့ကောက်ွယ်ပေးမှဖြစ်တော့မယ်ဒီကောင်လေးတေချာပေါက်ဒုက္ခပေးကြတော့မှာဖာသာလည်းဒါကိုစဉ်းစားပြီးပါပြီဒီကောင်လေးရဲ့ရှန်ကနေပြီးတော့လွတ်ခဲ့တဲ့နေရာတစ်ခုကိုရွေးထားပါတယ်လူလေးအမိုးတို့အထွက်ကိုနောက်ဆက်မတင်နဲ့နော်သမီးလေးကိုသာလွတ်အောင်ကူညီပေးပါဟုတ်ပါရဲ့အကိုမမကိုဒီလူရုပ်မာတွေလက်ထဲမရောက်အောင်လို့ဆောက်ရှောက်ပေးပါဗျာစိတ်ချထီကောင်မင်းမမကိုငါတို့အသက်တွေနဲ့ထပ်တူကာကွယ်ပေးသွားကြမှာပါအရန်ကိုကျေးဇူးတင်ပါတယ်လူလေးတို့ရဲ့လင်ကားအတွက်ကြေးစားသက်သက်ကာကွယ်ပေးတဲ့ပရဒစကားကြောင့်မင်းသက်မိသွားပါတော့တယ်ဟိုမှာတွေ့နေရတဲ့သူပဲခွန်ထုံးအောင်အဲမေးလျံတွေပေးမှဝိုင်းရံပြီးတော့အလဲမှာအပေါ်အင်းချီမပါဘဲနဲ့ထိုင်နေတဲ့သူကိုတွေ့လိုက်ရပါတယ်သူ့နာမည်ကဂျင်တူးချောင်းထိုင်းလူမျိုးပဲလားကျော်ထိုင်းစစ်စစ်တော့မဟုတ်ဘူးတရုတ်ဆက်တယ်တရုတ်ဆက်တယ်ပြီးတော့ရက်ဆက်တဲ့နေရာမှာတော့တကယ်ကြောက်စရာကောင်းတယ်ဟာဘာတွေတောက်နေရလဲသွေးဟေးသူကသွေးဆုပ်ဖို့ကောင်းကြီးလားလူစစ်စစ်တော့ဟုတ်ပါရဲ့နော်လူမလူစစ်စစ်ပါဗျာတခုတော့ရှိတယ်တာမန်လူတွေနဲ့တော့မတူသွေးဝိညာဉ်တွေပိုင်ဆိုင်ထားတဲ့လူတယောက်ပဲသူ့အတွက်သွေးရောပါရှာပေးနေရအောင်ပါပေါ့သူကနေတိုင်းမတောက်ပါဘူးတလားတခါတော့တောက်တယ်သွေးသေးမတောက်ဘူးသွေးရှင်ပဲတောက်တယ်ဘာသွေးရှင်သွေးသေးဟုတ်လားဘာလဲငါသိနာမရှင်ဘူးကျော်သွေးသေးဆိုတာသေးတဲ့လူတွေရဲ့သွေးကိုပြောတာသွေးရှင်ဆိုတာအရှင်လက်လက်လူရဲ့သွေးအာဒါဆိုသူသွေးတောက်ဖို့လူတယောက်တေးပေးရအောင်ပါပေါ့ဟုတ်တယ်ကျုံတိတ်တော့လည်းလည်းမပြောနဲ့တော့လင်ကာကိုလိုက်ပြီးတော့ရှင်းတာထက်အခုကိစ္စပို့ပြီးတော့ပြဿနာရှိရယ်ရတဆိုရဲကောင်ရှင်ဆိုင်ဖို့ကဒီလူပဲရှိရယ်ကျုပ်တို့တခင်မကြီးကိုပြောခဲ့တယ်လို့ပဲကျုပ်တို့အစွမ်းစားနဲ့ဘလို့မှမဖြစ်နိုင်ဘူးခွန်ထူးနောင်တက်ပြင်းချပြီးတော့ကျုံနောက်ကိုလိုက်ခဲ့ပါတယ်သူတို့ရောက်နေတဲ့နေရာကတော့ရှေးဟောင်းတင်းတိုင်းတစ်ခုပဲဖြစ်တယ်ရက်ဆက်ပြီးတော့ခြေလမ်းတွေကိုမတိုးလာနဲ့
မင်းတို့အတွက်ကံကောင်းဖို့ဆိုတာမရှိဘူးနော်ဆက်ဆရာဂျင်တူးကြောင့်အတွက်အလုတ်ပါလာလို့ပါလူသက်ပေးရမှာလားဟုတ်ပါရဲ့မင်းတို့မတက်နိုင်တဲ့ကောင်ဆိုတော့မင်းတို့ထက်တာနေလို့နေမှာပေါ့တေချာတာပေါ့ဆရာချင်းရဲ့ဒီကောင်စီမှာစေးစွမ်းကောင်းတွေရှိနေတယ်တနက်ပြီးဓာပြီးပဲဆရာဂျင်တူးကြောင့်ရဲ့ရေမောတန်းကအကြောင်းမဲ့ဖွယ်ကောင်းလာတဲ့အသွင်ကိုစောင့်နေပါတယ်ငါဆိုရဲကောင်ကလည်းအစွမ်းအစရှိတဲ့ကောင်လေးနဲ့ပဲတွေ့ကြတာငါတွေ့ရတဲ့ကောင်ကငှက်တွေကြက်တွေကိုတက်နေရသလိုပဲပြင်းဖို့ကောင်းတယ်အခုကောင်ကတော့ဆရာဂျန်တူးကြောင့်အတွက်ပြိုင်ဘက်ကောင်းပါတကယ်ကိုစွမ်းနေဗျာကောင်းပြီအဲ့ဒီတစ်ချက်ထဲနဲ့မင်းတို့အလုပ်ကငါလက်ခံလိုက်ပြီကျေးဇူးတင်ပါတယ်ဒါနဲ့လုံအားကြီးရဘလောက်ပေးရမှာလဲဘန့်ငွေတသန်းဗျာဟင်ဂျန်တူးကြောင့်တောင်းကြီးရအရန်ကိုကြီးမားနေပါတယ်ဘလို့လဲငါတောင်းတဲ့ဈေးကိုပေးနိုင်မလားခဏလေးနော်ဖုန်းဆက်ပြီးတော့မေးပါရစေခွန်ထူးနောင်သခင်မကြီးဈေးကိုဖုန်းလမ်းဆက်ပြီးတော့မေးလိုက်တယ်တိတ်မကြားခင်မှာပဲခွန်ထူးနောင်ပြန်ရောက်လာတယ်တောင်းတဲ့ဈေးကိုမစစ်ပါဘူးဒါပေမဲ့လိုချင်တဲ့ဟိုအရက်အတွင်းမှာတော့အမြန်ဆုံးလိုချင်တယ်တဲ့အရှင်လားအသေးလားအရှင်ရမယ်ဆိုရင်အရန်ကောင်းပါတယ်လုပ်ငန်းကဘယ်နေ့စပြီးတော့ဝင်မှာလဲမနှက်ဖြန်တောင်ကြားလမ်းပေါ်မှာကြက်ကားတစ်စီးမောင်းနေလာတာကိုမြင်တွေ့နေရတယ်။အဲဒီကားပေါ်မှာဘန်ရက်တာ၊လိန်ကား၊စလိုင်းဖြန့်လေးနဲ့လမ်းပြမှုဆိုထော်လန်းလို့ပဲဖြစ်ပါတယ်။ကားကိုမောင်းလာတဲ့သူကထော်လန်းပဲဖြစ်တယ်။ကားကိုဘယ်ထိမောင်းသွားမှာလဲထော်လန်း။မြစ်ဆိုင်အထိမောင်းရမှာ။ဟင်?မြစ်ဆိုင်ဆိုတဲ့စကားကိုကြားတာနဲ့ရတရူအားလုံးတုံလို့သွားကြပါရဲ့အဲ့ဒီမြေကြီးကကြောင်မက်ဖွယ်ကောင်းလာတဲ့ရေစီးကြောင့်ဖြတ်တန်းသွားလာသူတွေရှောင်ရှားကြတယ်မလွဲတာမရှောင်တာသွားကြရတယ်ဆိုရင်လည်းအသက်အန္တရာယ်နဲ့ရင်ပြီးတော့သွားလာကြရတဲ့မြေဖြစ်ပါရဲ့ထော်လန်ဒီမြေအတိုင်းသွားကြမှာလားဟုတ်တယ်ဒီလမ်းကြောင်းကိုလွှဲပြီးတော့တခြားလမ်းကိုရွေးလို့မရဘူးဒီလမ်းကြောင်းမှာတနက်ကင်တွေအရမ်းများပြီးတော့လင်ကားအတွက်လုံခြုံမှုမရှိဘူးရှင်းဆိုင်မယ်ဆိုရင်ရောမလွယ်တော့ဘူးအင်အားတွေကအရန်ကောင်းပြီးတော့လက်နက်စုံတယ်ရတာအတွက်တော့အဆင်ပြေပေမဲ့ဂျန်တဲ့သူတွေအတွက်ကတော့တိမ်မင်းလန်းကြောင်ပဲထော်လန်းပြောလိုက်တဲ့စကားကငင်းစရာမရှိတာကြောင့်တခြားလန်းရွေးချယ်မှုကိုလက်လျှော့လိုက်ရပါတယ်မြေကြီးစီချောင်းအတိုင်းသွားတာတော့ဟုတ်ပါပြီဘာနဲ့သွားကြမှာလဲဖောင်ဖွဲ့ပြီးတော့သွားကြမယ်ထော်လန်းဆက်လီမော်တော်တွေတောင်မှဒီမြေကြီးထဲမှာခီးကျန်းသွားတာအရန်ကိုအန္တရာယ်ဖြစ်နေရလေဒါကအထူးလျှော့ဝှက်ချက်တစ်ခုပဲရတာလျှော့ဝှက်ချက်ဟုတ်လားဟုတ်တယ်ဒီမြေရဲ့ရေချောင်းကဥကျွံတိုက်ပြီးတော့ရေကိုခွဲသွားတာလေရေစီချောင်းကထိုးလက်မှုကြီးလေပဲဖောင်ထဲကတော့အရန်ကိုအဆင်ပြေတယ်ငါကိုယ်တိုင်စမ်းသက်ပြီးတော့လိလာထားတာဘယ်သူမှသတိမထားမိကြဘူးထော်လန်းခမည်းတော်လေဒီလမ်းချောင်းနဲ့ပတ်သက်ပြီးတော့ရုံရုံကြီးကြီးကိုအပ်လိုက်ပြီဗျာဟမ်ထော်လန်းကားကိုဘာလို့ရလိုက်တာလဲရှေ့တောင်ကျောကွေမှာအန်တရဲ့အနှံ့အသက်ရတယ်ဘာဟိုမှာမြင်နေတဲ့သစ်ပင်ကိုကြည့်လိုက်အလင်းပြန်နေတယ်ထောင်လန်းပြလိုက်တဲ့သစ်ပင်ကိုကြည့်လိုက်တော့မှန်လို့အလင်းတန်းတစ်ခုကိုတွေ့လိုက်ရတယ်။စနိုက်ပါတနက်သမားဖြစ်မယ်။တေချာတာပေါ့။ကျမတို့ဘယ်လိုလုပ်ကြမလဲ။ဒီအတိုင်းဖျက်ကျော်ဖို့ကတော့မလွယ်ဘူး။ဒီကောင်တွေအနည်းဆုံးလူအင်အားဆယ်ယောက်ထက်မနည်းဘူးသုံးပါ။လင်ကားနောက်ကိုလိုက်ကြတဲ့သူတွေလား။ဒါတော့တိတ်ပြီးတော့တေးသေးသေးချာမပြောတတ်ဘူး။ဒီနယ်မှာသဘုံအဖွဲ့ကြီးလည်းရှိကြရလေ။ထောင်လန်းကားကိုဆက်ပြီးတော့မောင်းသွား။ကျုပ်ကတောင်ကျောအောက်ကနေပြီးတော့ဒီကောင်လေးစီကိုရောက်အောင်သွားမယ်။မင်းအစီအစဉ်မစိုးရှင်းစရာရှိအောင်ရှင်းပြလိုက်ကွာစိတ်ထ။ရတာတို့ကားလေးကဟန်မပြတ်ဆက်ပြီးတော့မောင်းထွက်လာတယ်။ရတာတယောက်ကတော့တောင်ကျီစီကိုအပြေးလေးသွားပြီးတော့သဘုံလေးစောင့်စားနေတဲ့နေရာကိုအမြန်ဆုံးရောက်အောင်သွားခဲ့တယ်။ကားကတောင်ကျောကိုကွေ့ပတ်ပြီးတော့မောင်းနေရတာကြောင့်ရတာထက်နောက်ကျနေပါတယ်။သစ်ပင်ပေါ်ကကောင်ကိုအရင်ရှင်းရမယ်။သစ်ပင်ပေါ်ကတနက်သမားကတော့သူ့အန်တီယောသူဂယုမပြုံမီဦးရှေ့ဝသာမဲနေပါတယ်ရတာအစ်ပင်ရဲ့အခြေအနေကိုလေ့လာပြီးတော့အစ်ပင်ပေါ်ကိုတက်ခဲ့တယ်တက်တိုင်း6ကျိုးတန်းကြောင့်တနက်သမားရတာကိုမြင်သွားတယ်ဒါပေမဲ့မြင်တဲ့အချိန်ကအရန်ကိုနောက်ချနေပြီဖြစ်ပါတယ်ရတာသဘုံကိုခက်ဆက်ဆက်လေးရိုက်ချလိုက်ရအစ်ပင်ပေါ်ကမကြအောင်ဆွဲထားလိုက်ရသေးတယ်သဘုံလက်ထဲကစနိုက်ပါတနက်ကိုယူပြီးတော့ကာလန်ဘက်စီကိုချိန်ရွှဲလိုက်တယ်သဘုံအဖွဲ့တွေကစုစုပေါင်း10ရောက်တိတိကားလန်တစ်ဖက်စီကနေပြီးတော့ကားကိုတားနေကြပါတယ်။ကားပေါ်ကနေစဉ်းကြစမ်း။ဟုတ်ကဲ့ကျွန်တော်တို့မတက်ပါနဲ့ဗျာ။တက်ချင်အောင်မလုပ်ရင်တော့မတက်ဘူး။မင်းတို့ဘယ်လိုသွားမှာလဲပြောစမ်းပါ။မြောက်ပိုင်းဘက်ကိုပါ။ဘာသွားလို့မှာလဲ။ဟုံကြီးမလိုအပ်တာတွေမင်းမေးမနေနဲ့ကွာ။ဒါကုမ္ပဏီအင်တာဗျူးနေရမှာမဟုတ်ဘူး။စက်ကြီးတောင်းနေတာ။ကြားရကွာ။
မင်းတို့ပါရီအကုန်လာပြီးတော့ပေးစမ်းဆရာတို့ရဲ့ခီးစိတ်လေးတော့ခြံထားပေးပါစလိုင်းကဈေးဆက်လိုက်တယ်အရေးရဲ့လာပြီးတော့ဈေးဆက်နေသေးရဲ့တပြားမှချက်မထားဘူးကွာမှုံဤဗါလဲဟိုမင်းကလေးကငါတို့စီကိုဓပုံပို့ပြီးတော့ရှာခိုင်းထားတယ်ငတိမမလားအဲနေုံဓပုံနဲ့တိုက်ကြည့်လိုက်အောင်မယ်ခေါင်းဆောင်လို့တဲ့သူကသူ့အိတ်ခက်ထဲကဓပုံကိုထုတ်ယူပြီးတော့လင်ကားရဲ့မျက်နှာနဲ့တိုက်ကြည့်လိုက်ပါတယ်ဟာပွားပေါက်တိုးတာပဲကွာဆရာလုံးဝတေးကြတာတေးကြတာမှလွဲကိုမလွဲဘူးမင်းလင်ကားမလားရှင်းအိုးအိုးမဟုတ်ပါဘူးမင်းညာဖို့မစိုးစားနဲ့မကောင်နေခေါ်ခဲ့တော့ဆရာဒီကောင်နေရောခေါ်ရမှာလားဘာလို့ခေါ်ရမှာလဲအဲ့ဒီကောင်နေကိုပြန်ခန်းလိုက်ခင်ဗျားတို့ငွေဟိုပဲယူပါဗျာလူတော့ဒုက္ခမပေးပါနဲ့ဗဇက်ပိတ်လိုက်ပြီးတော့နေလိုက်နော်လူမတက်ချင်ဘူးဆွဲခေါ်ခဲ့ကြလင်ကားကိုဆွဲခေါ်ဖို့ပြန်တဲ့နေရောက်နေပြင်ပေါ်မှာမှောက်သွားပါတယ်ဟမ်တဘုံကောင်းဆောင်အံ့အားတင်သွားတယ်ကဲတဘောပေါက်တယ်နော်စလိုင်းအာရပါရရီမောလိုက်ပြီးတော့တဘုံကောင်းဆောင်နားကိုကပ်ပြီးတော့ပြောလိုက်ခြင်းဖြစ်တယ်ကျုပ်တို့လူတွေကမင်းတို့နောက်မှာအသင့်ရှိနေတာမယုံဆိုရင်ထပ်ပြီးတော့ခေါ်ကြည့်လိုက်လေငါကိုယ်တိုင်ခေါ်မယ်ကွာရှင်လွတ်လွတ်နော်တဘုံကောင်းဆောင်ပခုံးကိုတနက်မှန်ပြီးတော့ခြေလန်းတန့်သွားပြီးလင်ကာကိုတနက်နဲ့ကပ်ပြီးတော့ချိန်ထားလိုက်တယ်ပြင်ရင်ပြက်လေကွာရတာအတွက်ပြစ်မှတ်ရွေးချယ်မှုကစိတ်လှုပ်ရှားစရာဖြစ်သွားတယ်။သူရဲ့ပြစ်ချက်တစ်ခုခုတိမ်ဆောင်းသွားမယ်ဆိုရင်တော့လင်ကာအသက်အန္တရာယ်ကိုဖြစ်ပေါ်စေနိုင်တယ်။ရတာအသက်ပြင်းရှည်တစ်ခုကိုချလိုက်ပြီးတော့လင်ကာနဲ့သဘုံကောင်းဆောင်ကိုချိန်ရွယ်ထားလိုက်တယ်။စလိုင်းတို့ကလည်းဘာလို့မှမသိဖြစ်နေတယ်။သဘုံကောင်းဆောင်နှစ်ဖူးစီကိုကြီးစံဖောက်ဝင်သွားပြီးတော့နောက်ကိုလန်ချသွားတယ်။ကောင်းဆောင်လို့သူချသွားတာနဲ့ကျန်တဲ့သူတွေပါခြေကုံတင်ပြီးတော့ပြေးကြတော့တယ်။ပွဲစဉ်လေးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ပရတာအစ်ပင်ပေါ်ကနေပြီးတော့ကားစီကိုပြန်ဆင်းလာခဲ့ပြီးတော့ရှောင်းလာခဲ့တယ်။ဟူးတကယ်ကိုရှင်သက်ရှုမောစရာပွဲပဲဟဲ့။ထော်လန်းကတက်ပြင်းချရင်နဲ့ပြောလိုက်တဲ့စကားဖြစ်ပါတယ်။ရှင်ဘလို့လောက်တာလဲ။ဟမ်ရတာသူ့နားကိုရောက်လာပြီးတော့ရှင်တွေ့စကားပြောနေတဲ့လင်ကာကြောင့်နားမလည်နိုင်အောင်ဖြစ်သွားတယ်။ငါဘာလုပ်မိလို့လဲ။ရှင်ရဲ့တနက်ပြစ်ချက်ကတစ်ချက်လွဲရနဲ့ကျမတို့တိမ်မင်းစီကိုတန်းပြီးတော့ရောက်သွားမှာရှင်။ကျေးစားလုပ်နေတဲ့လက်ပဲကခန့်ညံ့ညံ့တော့မဟုတ်ပါဘူးရှင်ကလေတကယ်ပဲအကျဉ်းတာတရားမရှိရတဲ့သူပဲမင်းဆွဆွဲချက်ကြီးကပြင်းလာရလားဘာကြောင့်ဒီစကားကိုပြောနိုင်တာလဲရှင်သာကျမအပေါ်မှာတန်ရုံးစင်မကင်ဘူးဆိုရင်ဒီလိုပြစ်မှာမဟုတ်ဘူးရှင်လက်ကဘလောက်ပဲတော်နေပါစေဒီလိုအခြေအနေမျိုးကိုရွေးချယ်ဖို့အရန်ခက်တယ်ရှင်ရွေးချယ်ပြီးတော့ပြစ်လိုက်တာရှင်းပါတယ်မတော်တဆလွဲချော်သွားရင်တော့ရှင်အတွက်ထိခိုက်စရာမလိုတဲ့ကိစ္စတစ်ခုပဲလေအများဆုံးဖြစ်ရင်တော့စိတ်မကောင်းရုံပဲပေါ့လင်ကာရဲ့ဆွဲချက်တွေကသူ့ရင်ကိုတိုက်ရိုက်ထိုးနှက်သလိုခံစားလိုက်ရတယ်။ဒါပေမဲ့သူမရဲ့ဆွဲချက်တွေကိုတော့မဖြေရှင်းကျင်တော့ဘူး။ရှင်းဘက်ကပြောအောင်လေ။ငါပြောမယ့်စကားတွေကိုမင်းယုံကြည်မှာမဟုတ်လို့မပြောကျင်တော့ပါဘူး။ကဲခီးဆက်ရအောင်။ကားပေါ်ကိုအားလုံးပြန်တက်ပြီးတော့မောင်းထွက်ခဲ့ကြတော့ထော်လန်ဝေးသေးလား။လမ်းမှာထပ်ပြီးတော့အနောက်ရှက်မရှိရင်တော့ညနေခင်းလောက်တော့ရောက်နိုင်တယ်။တောင်ပြကြီးတွေဝိုင်းရံကားထားတဲ့ထောင်ကြားလန်းလေးစီရန်ဒိတ်ဆိတ်နေမှုရဲ့နောက်ွယ်မှာတော့ရှင်မောဝယ်ရာရှိနေသူနှစ်ဦးကပန်ရတာနဲ့လင်ကာပဲဖြစ်ပါတယ်။ဟာပြဿနာတက်ပြီ။ထော်လန်ဘာဖြစ်လို့လဲ။ဟိုမှာတွေ့လား။ထော်လန်လှမ်းပြီးတော့ပြလိုက်တဲ့အရာကတောင်တန်းကြီးနောက်ွယ်စီမှာတိမ်ထိုက်နေကြီးတွေပဲဖြစ်ပါတယ်။ဒါဘာဖြစ်လို့လဲထော်လန်။စလိုင်းကစကားထိတ်ထိတ်ငုံငုံနဲ့မေးလိုက်တာဖြစ်တယ်။လင်းနေချမ်းတစ်ခုတိုက်တော့မယ်ဆိုတော့အတိတ်နမိတ်လက္ခဏာပဲစလိုင်းရဟာဒါဆိုလူကင်းမဲ့နေရာတစ်ခုသာခုလောလောဆယ်မှာအရင်ဆုံးရှာရမယ်ဘေးပတ်ဝန်းကျင်မှာတော်တန်းနဲ့သစ်ပင်တွေကိုသာတွေ့နေရတာဖြစ်တယ်သစ်ပင်ကွယ်မှာနေရင်ရောပိုပြီးအောင်တော့အန္တရာယ်ကြီးတယ်တဲတန်းအပြင်သစ်ပင်တွေပြိုလဲကျတဲ့တန်းမှာခံရမှာထုံးလန်ဟိုမှာအိမ်တစ်လုံးတောင်ကုန်းလေးပေါ်မှာအိမ်လေးတစ်လုံးကိုတွေ့လိုက်ရတယ်ဖျားသခင်ကဲမှတာပဲထော်လန်ကားကိုဆက်ကုန်တင်ပြီးတော့မောင်းရတော့တယ်။တောင်ကုန်းလေးတော့ကားမရောက်မီမှာရှေ့ပြေးလေးချမ်းကစတင်ပြီးတော့တိုက်ခတ်နေပြီဖြစ်တယ်။လေနေချမ်းနဲ့အတူသဲစားလေးတွေပါပါတာကြောင့်မျက်နှာကိုဖော်လို့မရအောင်ဖြစ်နေပါတယ်။တောင်ကုန်းအောက်ခြေမှာကားကိုထိုးရလိုက်တယ်။ slide မင်းတို့အိမ်ကိုအရင်ဆုံးသွားကြတော့မင်းရောငါလင်ကာကိုတွဲခေါ်ရမှာ။လေနေချမ်းကအင်အားအကြီးမားဆုံးကိုရောက်လို့လို့ဖြစ်နေတဲ့အချိန်မှာအားဆိုင်ပြီးတော့အိမ်စီကိုပြေးထက်ခဲ့ကြတယ်။အာအရန်ဆက်တယ်လင်ကာတဲစားတွေကြောင့်မခံမရနိုင်အောင်ဖြစ်နေပါတယ်ရော့ငါအင်းကြီးကိုခေါင်းအောင်နဲ့ခြုံထားလိုက်ဟမ်ရှင်းရောရတယ်
လင်ကောင်အင်ဂျီပေးလိုက်ပြီးတော့သူမဘေးကအသေးနဲ့ကိုခံနိုင်ရင်းနဲ့လက်ဆွဲပြီးတော့ကာတက်ခဲ့တယ်။အိမ်ထဲကိုမြေမြဝင်ကြထိန်းလန့်ဝယ်ကောင်းလာတဲ့လေတိုက်ခတ်မှုနဲ့သဲစရီရဲ့ရိုက်ခတ်မှုကအကယ်လို့အပြင်ဘက်မှာရှိနေမယ်ဆိုရင်တော့အသက်ရှင်ဖို့ဆိုတာမဖြစ်နိုင်ဘူး။အိမ်ထဲမှာသူတို့၅ယောက်ကလွဲရင်တော့ဘယ်သူမှမရှိကြဘူး။ကိုရတကိုပေါ်မှာတွေးတယ်ဟမ်လင်ကောင်ကိုအင်ဂျီချုပ်ပေးပြီးတော့စွတ်ကြဲလေးနဲ့ပြေးရတဲ့ကြားကသူ့ကိုပါကပြီးတော့တက်ရတဲ့ရာတာရဲ့ခန္ဓာကိုယ်မှာတော့တဲရှာမှုတွေကြောင့်သွေးရည်စီးကျနေခြင်းဖြစ်ပါတယ်။ရပါတယ်ကွာ။နည်းနည်းပါးပါးပါ။ရှင်တို့စီမှာစိတ်ပါလာသေးလား။ပါမလာဘူး။စိတ်ဆိုးပြီးတော့ပြေးလာတော့ယူလာဖို့မစဉ်းစားမိဘူးဗျာ။ဒီတန်ရာရင်းနဲ့နေရမှာပေါ့။ခဏနေအောင်အိမ်ထဲကိုရှာကြည့်အောင်မယ်။အပြင်မှာအမောင်တို့ကစိုးမိုးထားတာကြောင့်အိမ်ကြီးတစ်ခုလုံးပိမ့်ပိမ့်မောင်နေပါတယ်။ဟောတွေ့ပြီဟဲ့အခန်းတစ်ခုထဲမှာဖြန်လေးဝင်သွားပြီးတော့ထွက်ပေါ်လာတဲ့အတန်ဖြစ်တယ်။ဘာတွေ့တာလဲကွဆေးအိတ်နဲ့မီးအိမ်လေနေဦးဖွင့်ကြည့်လိုက်အောင်မယ်။ဖြန်လေးကမီးပြန့်ရင်အရေးပေါ်သုံးတဲ့မီးအိမ်လေးကိုဖွင့်လိုက်တာကြောင့်တခန်းလုံးလင်းထိန်သွားပါတယ်။ရှင်းတန်ရာတွေကိုဆေးလင်းရအောင်တောက်ဆေးရတော့ပါတယ်။ကျမတို့မကျွမ်းကျင်ဘူး။ဘာဆေးလင်းရမယ်ဆိုတာရောသိလား။ဟွန်းဒါဆိုမင်းကငါ့ကိုဘာဆေးလင်းပေးမှာလဲ။ရတရဲ့စကားကြောင့်သူမဆေးပလင်းတွေကိုကင်ကြည့်ပြီးတော့ပြုံးဆဆဖြစ်နေပါတယ်။ဒီဆေးဖြစ်မယ်။ရတရှိကိုဆေးပလင်းလေးကိုပြလိုက်ပါတယ်။မင်းလိမ့်ပေးမဲ့ဆေးကလူတွေကိုလိမ့်တဲ့ဆေးမဟုတ်ဘူး။မြင်းနဲ့နွားတွေကိုလိမ့်တဲ့ဆေး။ရှင်။သူမဆေးပလင်းကိုကြည့်ပြီးတော့မျက်လုံးလေးဝိုင်းဆက်သွားတယ်။ပြီးတော့မှရှင်ရောဘလို့လုပ်ပြီးတော့တည်ရလဲ။ငါဖိုးကတရိတ်ဆန်တွေကိုဆေးလိုက်ပြီးတော့ကုပေးနေရလေ။ဒါဆိုဒီဆေးအထဲမှာလူတွေအတွက်ဘာဆေးမှမပါဘူးပေါ့။ဟုတ်လား။ပါပါရဲ့ဒီဆေးကအရေးပြားပေါ်ကသွေးထွက်တယ်ရမှန်သမျှကိုလိမ့်လို့ရတဲ့ဆေးလေအလဲတဲဟုတ်ပါလားတောက်ဆေးပြားတွေရောတွေးရဲ့ဆေးပြားကိုရောဆက်ပြီးတော့တောက်တာပေါ့ဒုက္ခတော့ရောက်ကုန်တော့မှာပဲမတတ်နိုင်ဘူးကန်တရားပေါ့ရတဆေးပလင်းနေတဲ့ကဆေးတွေကိုရောဆက်ပြီးတော့တောက်ဖို့ပြန်တော့ကိုရတလက်ကိုသူမဆွဲကင်ထားလိုက်တယ်ပြီးတော့သူမမျက်ဝန်းမှာစိုးရိမ်စိတ်ကလေးတွေကတ်တွေ့နေပါတယ်ဘာမှမဖြစ်တော့ပါဘူးကွာသားမရရင်လည်းရှင့်သဘောပဲသူတို့နှစ်ယောက်မြင်ခွင့်ကိုချန်တဲ့သူတွေကဘာမှမပြောပဲကြည့်နေကြတယ်ရတဆေးချောင်းသားဆိုတော့တည်ထားတဲ့ slide ကတော့ရေးရေးလေးပြုံးနေပါတယ်လင်ကတောက်ပါစီဗျာဒီကောင်ကဒီဆေးလောင်းနဲ့မသိနိုင်ပါဘူးရတလက်ထရဆေးတွေကိုတောက်လိုက်ပြီးတော့နယံကိုမှီပြီးတော့နေလိုက်ပါတယ်ဆေးမလိမ့်တော့ဘူးလားလင်ကလိမ့်ပြီးမှလားကိုချောင်းရတဲ့တန်ရာတွေပဲကို့မှာတာဝန်ရှိရပေါ့တာဝန်ကြောင့်ပေါ့ဟုတ်လားရတစကားကိုသူမရဲ့နှုတ်ဖြားကစကားသံထွက်မလာပဲတိတ်ဆိတ်နေပါတော့တယ်။ငါကနောက်တာပါ။စေတနာနဲ့လိမ့်ပြီးရင်တော့ဒဏ်ရပို့ပြီးတော့တက်တာတာပေါ့။ကျမတို့အသက်နဲ့ရင်ပြီးတော့ခီးသွားနေကြတဲ့သူတွေပဲရှင်။တဦးနဲ့တဦးပေါ်မှာတော့စေတနာတည်းမကတဲ့အရာတွေကရှိနေကြမှာပါ။သူမရဲ့စကားနောက်ကွယ်မှာဝမ်းနဲ့ချေခွဲမှုလေးတွေအရေးလိုပါလာတာကိုတွေ့နေရပါတယ်။တကယ်ဆိုရင်သူမဘဝမှာအခုလိုအခြေအနေမျိုးမှာရောက်နေရသူမဖြစ်သင့်ဘူး။ရွှေအင်းကြီးပေါ်မှာဘယင်မာလေးတစ်ပါးလိုနေထိုင်ရမှာဖြစ်တယ်။အခုများတော့အပြင်ဘက်မှာလေနေချင်းကြီးကအညိုကြီးစွာတိုက်ခတ်နေပါတယ်။အိမ်ထဲမှာတယောက်နဲ့တယောက်စကားမပြောနိုင်မယ်။အပြင်အခြေအနေကိုသတိနဲ့စောင့်ကြည့်နေတယ်။လင်ကရှင်းမင်းအိတ်ချင်ရင်အိတ်လေခီးရအရှိေးသွားမှာဆိုတော့အင်အားတွေပြည့်နေမှာဖြစ်မှာ။ကျေးဇူးတင်ပါတယ်။ကျမပေါ်မှာအခုလိုမျိုးဂရုစိုက်ပေးကြတဲ့အတွက်အားလုံးကိုကျမအရင်ကျေးဇူးတင်ပါတယ်။ဒါကတော့မင်းနဲ့ငါတို့ကရှေ့ဆက်ပါလာလို့နေမှာပေါ့။ကဲကလေးမလာအိတ်လိုက်။ဟုတ်ကဲ့။ရတာတို့အားလုံးလည်းနေရာကိုစီယူလိုက်ကြပြီးတော့အပြစ်မှာရာသီဥတုအခြေအနေကိုစောင့်ကြည့်နေကြပါတယ်။ဟဲ့။အိမ်ရဲ့နောက်ဖက်စီကကြားလိုက်ရတဲ့အတန်းကြောင့်အားလုံးထိုင်နေရာကနေပြီးတော့ထားလိုက်ပြီးနောက်ဖက်စီကိုအပြေးလေးလာခဲ့ကြတယ်။ဟာအမလေးအရင်နောက်ဖက်အခန်းစီကိုရောက်တော့အားလုံးထိတ်လန့်စရာမြင်ကွင်းကိုမြင်လိုက်ရတယ်။တည်ဆုံးတာမကြသေးတဲ့အလောင်းနှလောင်းကိုသွေးတံရဲရဲနဲ့တွေ့လိုက်ရခြင်းဖြစ်တယ်။ဒါတေချာသွားပြီ။ဘာလို့တေချာတာလဲထောက်လဲ။တော်ဝဲဝင်မဲကောင်ရဲ့လက်ချက်ပဲ။ရှင်။ခုပြင်ရနေတကောက်ထုနေတဲ့ကောင်ပဲဖြစ်မယ်။တည်ဆုံးနေတဲ့အလောင်းနှလောင်းကတော့အသက်30ကျော်အမျိုးသားအလောင်းနဲ့အမျိုးသမီးအလောင်းပဲဖြစ်ပါတယ်။ရဲရဲဆက်ဆက်ကိုကိုက်ဖြတ်ပြီးတော့တတ်ထားတာပဲ။ရတဘယ်လိုလုပ်မလဲဒီကောင်ကြီးကအိမ်ထဲကိုရောက်အောင်ဝင်မဲ့ပုံစံပဲရှင်းမှဖြစ်မယ်ရှင်းဖို့ကငါတို့မှဘာလက်နက်မှမပါဘူးဟုတ်တယ်ကားထဲမှာကြံခဲ့ပြီရတဒီကိစ္စကိုငါရှင်းမယ်မင်းတို့လွတ်တဲ့နေရာမှာနေရတငါအတွက်ဘာမှမပူနဲ့ဒီကောင်ကြီးလောက်တော့ဘာပြဿနာမှမရှိဘူး
ရတာခါကြမှာအမြဲဆောင်ထားတဲ့တမောင်ကိုထုတ်ပြီးတော့တကားနာကိုကတ်သွားလိုက်ပါတယ်။တကားဖွင့်လိုက်တာနဲ့တောကောင်ကြီးဒေါသတစီနဲ့ပြေးဝင်လာပြီးတော့တိုက်ခိုက်တော့တယ်။ရတာအခြေအနေကိုစောင့်ပြီးတဲ့အခါမှာဝက်ဝင်မဲကြီးရဲ့ရင်ညွှန်းစီကိုဓာတ်နဲ့ချက်ထိုးသွင်းလိုက်ပါတယ်။ကဲကွာစိတ်ချလို့မရသေးတာကြောင့်စတိုက်ထိုးသွင်းထားလိုက်တယ်။ကျမ်းပြေပေါ်မှာခဏများအကျော်ဆွဲပြီးတော့ငြိမ်သက်သွားတယ်။မင်းတို့နှစ်ယောက်အတွက်လက်တုံပြန်ပေးပြီးပြီ။ကျင်းနှက်လိုက်ကြတော့ငါကူညီပေးနေတာဒါပဲရှိရဲ့။လင်ရတို့အနားရောက်လာပြီးတော့တောဝဝင်မဲကြီးကိုကြည့်ပြီးတော့တုံလုံးနေမိတယ်။ slide မင်းကဒီကောင်ရဲ့အရေးကိုခွာကွာအရေးအောင်တန်ဖိုးကြည့်တယ်။အေးပါကွာငါလဲဒါကိုစဉ်းစားနေရကိုရသဘာဖြစ်သွားသေးလဲ။လက်မောင်းတော့နည်းနည်းချစ်မိသွားတယ်မဖြစ်စလောက်ပါ။ဒီလိုကောင်ကြီးနဲ့အနီးကပ်တိုက်ခိုက်ဖို့ဆိုတာမလွယ်ဘူး။ထော်လန်းရင်ဒါကဒီကောင်ကြီးကအပြင်ကသဲလီပြုံကြောက်လို့အတွင်းရန်သူကိုသတိမပြုမိလို့အခုလိုခံလိုက်ရတာ။ရသမင်းတတိယတော့အမှန်ခမ်းပဲကွာဒီလောက်ကြီးလည်းမဟုတ်ပါဘူးဗျာဒံယောကိုစိတ်ထဲအောင်လေကိုရတလင်ကစိတ်အိတ်လေးကိုသူ့နားကိုချပြီးတော့ပြောလိုက်တာကြောင့်လက်မောင်းထံရလေးကိုသူမဘက်ကိုထိုးပေးလိုက်တယ်ရှင်အသက်ကိုရှင်မနှမျောတတ်ဘူးနော်ဘာလို့လဲလင်ကရှင်ရဲ့ရင်ဆိုင်မှုတွေကအရင်ကကြောက်စရာကောင်းနေလို့ပါသူမစကားကိုအပြည့်မပေးတော့ပဲခေါင်းကိုသာငုံထားလိုက်ပါတယ်တဲလီနေချင်ရက်တန့်သွားပြီမဲ့မိုးချုံနေပြီဖြတ်တာကြောင့်အဲ့ဒီအိမ်လေးမှာညအိပ်ပြီးတော့မနှမိုးလင်းတာနဲ့တေဆုံးသူနှုတ်ဦးကိုသက်ဆိုင်ရာကိုတရင်ပို့ပေးပြီးတော့အဲ့ဒီအိမ်စီကနေထွက်လာခဲ့ကြတယ်ဂါလေးပေါ်မှာငါတော့သူတို့နှစ်ယောက်ကိုမြှုပ်ပေးခဲ့ကြတာ slide ငါတို့နယ်မြေတွေကဥပဒေရဲ့ထိန်းချုပ်မှုအောက်မှာရှိနေတာဆိုတော့သက်ဆိုင်ရာနဲ့ရှင်းကြတာကောင်းပါတယ်မင်းပြောတော့ဥပဒေစိုးမိုးမှုဆိုတာအခုလိုကြီးစားနေတဲ့ထင်တိုင်းကျင်းနေကြတဲ့အခြေအနေကစိုးဝါလုံးပါတယ်ကွာဒါကလေငင်းချင်းကြီးကိုအရယူနေတဲ့အချိန်ကာလတစ်ခုဖြစ်နေတော့ငွေရှိရသူတွေတစ်ချိန်ကလက်နဲ့ကင်အုပ်စုတွေထက်အခွင့်အရေးတစ်ခုကိုရနေကြတာပေါ့ကွာတနေ့တော့ကွယ်ပြောက်သွားမှာပါတောင်ကြားရေးစီကအလင်းတန်းလေးကအာယုံဦးတိန်တိုင်းတွေကိုထဲဆောင်နေတဲ့မြင်ကွင်းလေးကအေးချမ်းပွဲကောင်းနေတော့လေအန်တီရဲ့ခီးချမ်းကိုဖျက်သိမ်းနေတဲ့သူတို့အတွက်တော့မြင်းစိတ်ကန်းနာစီကိုကားလေးရောက်တော့မုန်းတက်နေပြီဖြစ်ပါတယ်ဟူတကယ်လှတဲ့မြင့်ကြီးပဲကွာဟုတ်တယ်စိမ့်လက်နေတဲ့ရှေပြင်းကြီးနဲ့တောင်တန်းကြီးရာတကယ်ကိုစိတ်ကူးရင်လို့ကောင်းနေနေရပဲလင်ကာနဲ့ရတာတို့ကတော့ဖြန်လေးတို့ပြောတဲ့စကားတွေကိုပဲနားထောင်ရင်းနဲ့မြင့်ပြင်းကြီးကိုငေးကြည့်နေမိပါတယ်ကဲဟိမြင့်အရသာကိုခံပြီးရင်ကားဝတ်ဖို့လှုပ်ကြအောင်ချောင်းလန်းကပစ္စည်းတွေချရင်းနဲ့လမ်းအော်ပြောလိုက်တာကြောင့်ကားနာစီကိုအားလုံးပြန်လာခဲ့ကြတယ်ချောင်းလန်းဟိုခြုံကြီးကိုအသုံးပြုရင်ရောမဆိုးတေးသေးချာချာရှာကြီးမှတွေ့နိုင်မှာဒါဆိုဒီကားကိုဒီမှာပဲဝက်ကြတာပေါ့အေးကားပေါ်ကပစ္စည်းတွေအားလုံးချပြရနဲ့ကားကိုခြုံစီကိုတွန်းသွားကြပြီးတော့တစ်ကိုင်းတစ်ခက်တွေနဲ့ဖုံးအုပ်ထားလိုက်ကြပါရယ်ထော်လန်ကားကိစ္စကတော့ပြီးသွားပြီဖုန်ကိစ္စကိုဘယ်လိုစီစဉ်ကြမလဲငါတို့ရှေ့နှမ်းမှာကန်းကြီးတဲစုလေးရှိရယ်အဲ့ဒီကိုရောက်မှဖုန်ကိစ္စကိုစီစဉ်ကြတာပေါ့ဒါဆိုသွားကြမယ်လင်ကာတူအလွယ်ပြီးတော့ချန်တဲ့သူတွေအားလုံးခီးဆောင်အေးတီကိုကိုစီလွယ်ပြီးတော့ထွက်လာခဲ့ကြတယ်။မြေကန်နဘေးကသတော်အုပ်ကလေးစီကခီးဆက်ကြခြင်းဖြစ်ပါတယ်။ဟာဟိုမှာဖြန်လေးလှမ်းပြလိုက်တဲ့နေရာကိုကြည့်လိုက်တော့လူတယောက်လဲနေရာကိုတွေ့လိုက်ရတယ်။သွားကြည့်အောင် slide ထော်လန်းကလှမ်းပြီးတော့ slide လက်ကိုဆွဲထားလိုက်တယ်။ဘာဖြစ်လို့လဲထော်လန်းငါးစိတ်ထဲမှာတိတ်ပြီးတော့မတင်ကြဘူး။ဒါထောင်ချောက်ဖြစ်နိုင်တယ်။ထော်လန်းပြောတာဖြစ်နိုင်တယ်အားလုံးဒီမှာနေခဲ့ငါသွားမယ်ကိုရသတတိထားနော်လင်ကာရဲ့စိုးရင်စကားကိုခေါင်းငိမ့်ပြပြီးတော့မြက်ကန်းတစ်ပီးမှာလဲနေတဲ့လူစီကိုရသလာခဲ့တယ်ဘေးဘက်မှာတတိထားပြီးတော့မျက်လုံးကစားကြည့်တော့မှမတင်ကားစရာအခြေအနေတစ်ခုကိုတွေ့လိုက်တယ်အမမထင်ရောက်လာတဲ့ဓမြောင်တစ်ချောင်းကိုဖုတ်ကာတေးကလေးရသရှောင်းလိုက်တယ်ဟဲ့လူမလှုပ်နဲ့နော်လဲနေတဲ့သူကရသကိုတန်းတန်းနဲ့ချိန်ရွယ်ထားတော့တယ်ခင်ဗျားတို့ဘာလို့ချင်တာလဲဓမြတိုက်နေရလေမင်းတို့လာနေတာကိုသိလို့အခုလိုမျိုးစီစဉ်ထားတာမင်းကောင်တွေကိုအေးအေးဆေးဆေးလာခိုင်းတော့မဟုတ်ရင်တော့ငါတနက်ကအစ်နာတရားမဲ့သွားလိမ့်မယ်တိမ်ဟုတ်ပါလားဟောမင်းတနက်ကကြည်ရောထွက်ရလားမင်းကမရှုံလို့လားနမက်ဘာစကားတွေများနေရလဲနောက်ွယ်မှာပုံးနေတဲ့ဓမြအဖွဲတွေစုစုပေါင်း9ယောက်လောက်လက်နက်ကိုစီနဲ့ထွက်လာကြတယ်ဒီကောင်ကငါတနက်ကိုကြည်ထွက်လာလို့မေးနေတယ်ဘာဒါဆိုလဲပြစ်ပြလိုက်လေကွာရတာရှိရနေပြီးတော့မိုးပေါ်ကိုတနက်ပြစ်ပြလိုက်တယ်။မစိုးမိုးပေါ်ကိုပြစ်တာမလွဲဘူးပဲ။မင်းငါ့ကိုလှောင်နေရလား။မင်းကောင်တွေကိုခေါ်မလားမခေါ်ဘူးလား။ဒါပဲပြော။ဆန္ဒတွေထိပ်ပြီးတော့မစိုးပါနဲ့။
ကျုပ်ကိုအရင်ဆုံးပြစ်ကြည့်ပြီးတော့မှနောက်ကိစ္စကိုဆက်ပြီးတော့ပြောတာပေါ့မင်းငမဲပြစ်လိုက်စမ်းကွာကဲကွာဟာတနတ်ကိုဇက်တိုက်ပြစ်ပေးမယ်တနတ်က6 6ဆိုတဲ့အသံလွဲပြီးတော့ကြည်စမ်းထွက်မလာဘူးဘလို့ဖြစ်တာလဲမင်းတနတ်ကကြည်မထွက်ပါလားနောက်ထပ်တနက်ကင်ထားတဲ့သူရပါရတ္တကိုပြစ်ပေးမယ်ကြည်ရမထွက်ဘူးရတ္တအသူရှိရလူစီရတနက်ကိုယူလိုက်ပြီးတော့မင်းတို့အလှဲ့ပြီးသွားရင်ငါအလှဲ့ပဲဘဲကောင်ကိုအရင်ပြစ်ပြမလဲပြော။အိုမပြစ်ပါနဲ့ကွာ။မပြစ်လို့တော့မရဘူး။မင်းတို့တနက်တွေဘလောက်ကောင်းသလဲဆိုတာစမ်းကြည့်ရမှာပဲကွာ။ရှစ်ခိုးဆိုရင်ရှစ်ခိုးပါမယ်။မသက်ပါနဲ့ဗျာ။ကျွန်တော်တို့ကဓမြစစ်တွေမဟုတ်ပါဘူး။မလွဲတာလို့အခုလိုလုပ်ရတာပါ။ဘာလို့မလွဲတာလဲ။ဒုက္ခရောက်နေလို့ဂျမ်မိတန်ရာဂျန်လိုက်ရတာပါ။ဒီတနက်တည်းကလည်းအရင်လက်နဲ့ကင်အဖွဲ့ကြီးဝက်ခဲ့တဲ့နေရာနေပြီးတော့ခိုးပြီးတော့ယူလာကြတာပါ။နောက်မှကြံခဲ့တဲ့စလိုင်းတို့အားလုံးရတနာကိုရောက်လာကြပါရဲ့။ဘာတွေဖြစ်တာလဲရတ။ဒုက္ခတဲ့ဓမြတွေကိုတွေ့နေရလို့ဟေ့။မင်းစကားဘာလဲကွာ။ရတအခြေအနေကိုရှင်းပြလိုက်ကြရဲ့။ဒါဆိုမင်းတို့ကဟိုဘက်ကန်းရပေါ့။ဟုတ်ပါရဲ့။ဒီဘက်ကိုဘာနဲ့ကူလဲ။ဖောင်နဲ့ပါ။ဟေ့။ဖောင်ဆိုတဲ့စကားကြောင့်အားလုံးရဲ့မျက်နှာမှာမျောလင်းချက်တစ်ခုလက်သွားတယ်။ဒီလိုလုပ်ပါလား။ရှင်တို့လည်းအဆင်ပြေအောင်ကျမတို့ကိုလည်းကူညီရရအောင်လေ။ကျွန်တော်တို့ဘာကူညီရမလဲပြောပါ။ရှင်တို့ဖောင်ကိုပြန်ပြီးတော့ရောင်းလေ။ဗျာ။ဟင်။လင်ကာရဲ့စကားကြောင့်ဓမြအထုတွေအံ့အားသင့်သွားတယ်။ဘလို့။ဟာ။တကယ်ပြောတာလားဗျ။တကယ်ပြောတာလေ။ရှင်တို့လည်းဓမြမတိုက်ပဲနဲ့ငွေရတာပေါ့။ကျေးဇူးတင်ပါတယ်။ကဲဘလောက်ပေးရမလဲပြော။ဟိုကျဲတဲ့လောက်သာပေးပါ။ရှင်တို့ဖောင်ကဘယ်မှာလဲ။ခိုင်ရောခိုင်ရလားဖောင်ကဒီနယ်တဝိုက်မှာချုပ်တို့ဖောင်ကိုမိရဲ့ဖောင်ဆိုတာမရှိပါဘူးတေးကြတယ်နော်လိုက်ကြည့်ပြီးတော့မှငွေပေးပါကိုရတဘလို့သဘောရလဲကောင်းတဲ့စီစဉ်မယ်မင်းတို့ဖောင်ရှိတဲ့နေရာကိုသွားကြမယ်ဟုတ်ကဲ့တမားတို့ဖွဲ့ကောင်းဆောင်ကခေါ်သွားတဲ့နောက်ကိုလိုက်ခဲ့ကြတော့ခဏအကြာချောင်းယိုးလေးထဲမှာဂျိုးနဲ့ချီထားတဲ့ဖောင်လေးကိုတွေ့လိုက်ရတယ်တေဟုတ်ပါလားကွာတိုက်ကဲအိမ်လေးပါပါတယ်ထော်လန်းဖောင်ပေါ်တက်ပြီးတော့ခိုင်မခိုင်ကြည့်ပြီးတော့မှအားလုံးစိတ်ကြိုက်ပဲထော်လန်းလှမ်းအောင်ရင်းနဲ့လက်မလေးကိုထောင်ပြလိုက်တယ်။ဘလို့မှတော့သဘောမထားပါနဲ့။ကျမတို့စီမှာပါတဲ့ငွေက3သိန်းလောက်ပဲရှိမယ်။ယူထားလိုက်ပါ။ဗျာ။လင်ကပေးလိုက်တဲ့ငွေပမာဏကိုဓမြတွေမယုံနိုင်အောင်ဖြတ်သွားကြတယ်။ဘာလဲ။နဲနေလို့လား။မဟုတ်ပါဘူးဗျာ။ဒါဆိုကျင်းတတ်တယ်ပေါ့။ကျင်းတတ်ပါရဲ့ဗျာ။ဟုတ်ကဲ့ပါ။အပေးယူအဆင်ပြေသွားပြီဖြစ်တာကြောင့်ပစ္စည်းတွေကိုဖောင်ပေါ်ကိုတင်လိုက်ပြီးတော့ဓမြတူတွေကိုနှုတ်ဆက်ကချောင်းထဲကနေပြီးတော့ဆပြီးထွက်လာပါတယ်။မြစ်ထဲကိုရောက်တာနဲ့ရေစီးကြောင်းကိုစတင်ပြီးတော့ဂျုံတွေ့လိုက်ရတယ်။ဘယ်ဘက်ကျောင်းကနေသွားကြမလဲ။ဖောင်ကိုညာဘက်စီကိုကပ်လိုက်တော့မှရေစီးကြောင်းကိုတက်တက်တသားဖြစ်သွားတယ်။ကိုရတရဲ့အဆင်ပြေနေပြီ။ဘာလို့အဆင်ပြေရလဲဖြန်လေး။ထမင်းအိုးတွေပါ။ဒီကောင်နေလက်ဆောင်ပေးလိုက်တယ်။ဖောင်ပေါ်မှာချက်ပြုတ်လို့ရပြီ။မင်းကဘာနဲ့ချက်မှာလဲ။ဒီအတွက်မပူနဲ့ထင်းကြောက်တွေပါရှိရဲ့ပြု။ဖြန်လေး။ဗျာကိုစလိုက်။မင်းနေလဲစာကိုတောင်းဝင်ယူပြီးတော့ချက်ပေးတော့မင်းအချက်ပြုတ်ကောင်းနေဆိုစိတ်ချတသက်မှမမေ့နိုင်တဲ့လက်ရမျိုးစားရစီမယ်ကျမဝိုင်းပြီးတော့ချက်ပေးမယ်တသက်တသာနေပါဗျာဒီလောက်ကတော့ကျွန်တော်တယောက်ထဲနဲ့ဖြစ်ပါရင်လင်းကရေလှုပ်ထားလိုက်ပါထော်လန်းကဖောင်ကိုထင်းရင်နဲ့လမ်းပြောတာကြောင့်ဖြန်လေးနားကနေပြီးတော့ရတထိုင်နေတဲ့နေရာနားကိုသွားလိုက်ပါတယ်ကိုရတဘာရင်းငင်းနေရလဲဘာရင်မဟုတ်ပါဘူးကန်နဘေးမှာတက်တော်တွေကိုကြည့်ကောင်းကောင်းနဲ့ကြည့်နေရပါလင်းကရတဘေးမှာဝင်ထိုင်လိုက်ပြီးတော့ကျမမေးရအောင်အမှန်တိုင်းဖြေပါလားလင်ကဘာမေးချင်လို့လဲဘာမေးမလဲဆိုတာကိုမမေးနဲ့လေကျမမေးရအောင်အမှန်တိုင်းဖြေပါလားလင်ကမျက်နှာလေးကိုရတဆိုင်ကြည့်လိုက်ပြီးတော့မှငါအမှန်တိုင်းဖြေပေးမယ်ဘာမေးမှလည်းမေးပါတခုတော့ရှိရယ်ဘဝအတွက်မဖြစ်မနေလိုရမယ့်ကိစ္စကိုတော့မဖြေဘူးနော်ဥမာကျမမေးမဲ့စကားတွေကကိုရတရဲ့ဘဝနဲ့ဆိုင်မှုထီကိုမရောက်ပါဘူးဒါဖြင့်မေးတော့လေကိုရတတကယ်ပဲကြီးစားတယောက်လားဟုတ်ပါရဲ့ကျမကိုကောက်ွယ်ပေးဖို့အတွက်အခကျင်းွေယူပြီးတော့ကဲတင်နေရပေါ့လင်ကစကားအတွက်ရသမှာဖြေဖို့အရန်ကိုခက်ခဲနေပါရဲ့ငါမညာချင်ပါဘူးဒါပေမဲ့အမှန်တိုင်းပြောရင်ဘာကြောင့်လဲဆိုတဲ့စကားကိုဖြေဖို့ခက်နေလို့ပါရှင်အတွက်အရန်ကိုခက်ခဲနေမယ်ဆိုရင်တော့မဖြေပါနဲ့လေကျမတခုတော့ဆုတောင်းမိပါရဲ့ဘာလို့ဆုတောင်းမိရလဲလင်ကရှင်ကကျမအတွက်ကံကောင်းစီမဲ့လူတစ်ယောက်ဖြစ်ပါစေလို့ငါလဲမင်းလိုပါပဲလင်ကမင်းတို့ကံကောင်းစီရဲ့လူတစ်ယောက်ဖြစ်ချင်ပါတယ်ကိုရတရဲ့ထမင်းစားမယ်ဆိုရပြီဖြန်လေးလှမ်းပြီးတော့អော်လိုက်တာចောင်းလင်ကထမင်းစားကြရအောင်လေခီးရចမ်းမှာဆိုတော့အင်အားတွေပြေးမှဖြစ်မှာ
ထော်လဲရောမစားသေးဘူးလားစားနေကြရဲ့ဒီရေစီးချောင်းလွတ်ထားလို့မရဘူးမင်းတို့ပြီးမှပဲငါစားမယ်လေဖောင်ကြီးကရှေးပြင်ပေါ်မှာလျင်မြန်စွာပြေးလွှားနေတယ်လို့ခံစားနေရတယ်။ကံရဲ့တစ်ဖက်အနီးစီကမျောလိုက်ပေမဲ့ရေစီးကတော့တန်နေစေဖြစ်ပါတယ်။မြင့်လေဆိုရင်တော့ဒီထက်များစိုးမလားမသိဘူး။ဒီဖောင်နဲ့မြင့်လေကနေသွားဖို့ဆိုတာဘလို့မှမလွယ်နိုင်ဘူးလင်က။ကန်နဘေးကနေသွားနေရတောင်အန်တီရဲ့ကြီးနေတာ။ကျမကတော့ဘာအန်တီရဲ့မှမကြောက်တော့ဘူး။ဘာလို့ကိုရသားတယောက်လုံးရှိနေလို့လဲ။ပြေးလို့လို့လာကလေးကဂျိမဲရီကြားမှာတိုးဝိတ်ရုံကန်နေစိညာရဲ့တိတ်ဆိတ်မှုနဲ့အတူကမ်ပတ်စီကညာထွက်ထရိတ်ဆန်နေရဲ့အော်မီတန်နေကိုလည်းချားနေရတယ်။ဖောင်ပေါ်မှာမီးလေးဖို့ထားပါရယ်။အေးစိတ်လာတယ်လို့ပဲနော်။ဟုတ်တယ်လင်ကရဲ့အခုရောက်နေတဲ့နေရာကလေကြောက်ဖြူတောင်ကြားရေကြောထဲကိုရောက်နေတာ။ကြောက်ဖြူတောင်ကြားဟုတ်လားထော်လဲ။ဟုတ်တယ်လင်ကကြောက်ဖြူဆိုတာဟိုးရင်နဲ့ပေါင်းများစွာတွေကနင်းတွေခဲပြီးတော့ဖြစ်တည်လာတဲ့တောင်တွေကိုပြောတာလေ။ဒါပေမဲ့အဲ့ဒီနာမှာအေးခဲနေရပဲ။ဟုတ်မယ်အေးတက်ကတာမန်ထက်ပို့ပြီးတော့လုံခဲလာတာကြောင့်လင်္ကာတော်မှာတုံရင်လာပါတယ်လင်္ကာရှင်တယ်လီထဲဝင်ပြီးတော့နွေ့နွေ့ထွေးထွေးနေလိုက်ပါလင်္ကာခေါင်းလေးညိတ်ပြီးတော့တယ်လီထဲကိုဝင်ခဲ့တော့တယ်ရသရေပြားထောလန့်ဘာကိစ္စရှိလို့လဲငါတို့သတိတော်ရှိရမယ်ဒီနေ့တဝိုက်မှာလူတွေကိုဒုက္ခပေးတတ်တဲ့ညသားကောင်ကြီးတွေရှိတတ်တယ်ဟင်ဘလို့သားကောင်တွေလဲကိုထောလန့်ပြန်လေးစောင့်ခြုံပြီးတော့မေးလိုက်တယ်တဲ့နဲ့မြောက်ဆိုးတွေအများဆုံးအန်တီရဲပေးတတ်တယ်။နောက်တစ်ခုပြောထားရအောင်မယ်။ဘာများလဲဗျ။ဒီနားမှာတနက်သုံးလို့မရဘူး။ဟမ်။တနက်ရဲ့ပဲ့တင်တန်းကြောင့်တောင်ပြိုတတ်တယ်။ထူးဆန်းတာမြေကြီးတွေလှိုင်းကြက်တွေကြီးထားပြီးတော့ရိုက်ချတော့တာပဲ။ဘာကြောင့်ဖြစ်တယ်ဆိုတာတော့မသိဘူး။ကျုပ်တို့တော့သခင်မကြီးထက်ရန်ဆိုးတဲ့အရာကိုရွေးမိပြီနဲ့တူတယ်ဗျို့။ဟမ်။ရတသူ့စကားကိုသူသဘောကျပြီးတော့ရီမောနေတယ်။ရတကိုထောလဲဘာဖြစ်လို့လဲ slide ဟိုမှာမဲမဲကြီးတွေကဘာတွေလဲဟမ်ထောလဲ slide ပြရတဲ့နေရာကိုတိတိကျကျကြည့်ပြီးတော့ဒါမြောက်ဆိုးအုပ်စုပဲဖောင်ကိုကန်းနဲ့ထပ်ပြီးတော့ခွာမှဖြစ်မယ်ဒီကောင်နေအုပ်စုကအနည်းဆုံးမြောက်အောက်200နီးပါးလောက်ကိုစုပြုံပြီးတော့နေတတ်တာငါတို့လက်ရှိလို့လည်းဘလို့မှရင်ဆိုင်လို့မလွယ်ဘူးဟမ်ထောလဲရေးရင်းဆင်းပြီးတော့လှည့်လာကြပြီဘလို့လောက်ကြမှာလဲနောက်ကလိုက်တဲ့ကောင်ထက်တင့်ဘဘဝဝင်လာမဲ့ကောင်တွေကိုအရင်သတိထားကြအောင်ငါတို့ဖောင်ကိုမြင့်လေဘက်ကိုရွှေ့ရမယ်ခိုရတာဘာရီလဲလာရောင်ရဲ့အောက်မှာမဲမဲအိုးစုကြီးဖောင်နောက်ကိုလိုက်လာနေရအောင်လင်္ကာတွေးလိုက်ရခြင်းဖြစ်ပါတယ်မြောင်ဆိုးရီလင်္ကာရဲ့ရှင်တဖြည်းဖြည်းနဲ့နှီးကပ်လာပြီဖြစ်တယ်စလိုက်မလုံးနဲ့စလိုက်ကတနက်ကိုထုတ်ပြီးတော့ပြစ်ဖို့လုပ်တာကြောင့်ရတာတားစားလိုက်ရတယ်ဒီနေရာမှာတနက်တန်ထွက်လို့မရအောင်လေကွာ sorry ကွာငါတတိလက်သွားတာအန်ဒီရအရန်ကိုနှီးကပ်နေပြီကွာဟုတ်ပြီစလိုက်ငါဟိုကောင်နေစီရယူလာတဲ့စနိုက်ပါရောရှိရဲကားရရဓာတ်စီပုံရောပါရမလားတိတ်အများကြီးတော့မပါတော့ဘူးအရေးပေါ်သုံးလုံးရအောင်ယူလာတယ်ဘာလို့မလို့လဲဟိုစီပလင်းတွေကိုထည့်လိုက်ကွာသုံးလုံးလောက်ဆိုရပြီငါသဘောပေါက်ပြီဒီကောင်တွေကိုဓာတ်စီပုံနဲ့ဆော့မယ်ပေါ့ဟုတ်လားဟုတ်တယ်ဒီလိုမှမတက်ရင်ငါတို့အသက်ကိုချမ်းသာပေးမယ့်ကောင်တွေမဟုတ်ဘူးမင်းပလင်းကိုမြန်မှဖြစ်မှာနော်လုံးစရာရှိရအမြန်ဆုံးလုံးစမ်းပါစလိုက်နဲ့ပြန်လေအတင်းတွေ့ရတဲ့ပလင်းသုံးလုံးကိုဓာတ်စီရေထည့်နေတော့မှရတာပြည့်ရမဲ့တနက်ကိုပြင်ဆင်လိုက်တယ်။ရပြီစလိုက်ပလင်းသုံးလုံးကိုဒီကောင်လေးရဲ့အနည်းဆုံးနေရာတွေကိုပြက်လိုက်ကွာ။ Okay ပြက်ပြီဟဲ့ရတာတို့လမ်းပြီးတော့ပြက်လိုက်တဲ့ဓာတ်စီပလင်းသုံးလုံးကိုမြောက်တီအလူရက်ယူလိုက်ပါတယ်။ရတာရဲ့မင်းလဲပဲရတာစိတ်အာရုံကိုတည်ငြိမ်အောင်ထားလိုက်ပြီးတော့မြောက်တီတဲ့ကပလင်းစီကိုတနက်နဲ့ချိန်ရွယ်ထားလိုက်ပြီးတော့လွန်စွာခက်ခဲလာတဲ့အလုပ်တစ်ခုကိုလုပ်လိုက်ရတယ်ရတာရိုအတွက်ကံကောင်းနေပဲပြောရမယ်။တနက်ကြည်စံကပလင်းကိုထိမှန်သွားပြီးတော့ပေါက်ကွဲသွားတော့တယ်။ဟာမြောက်တွေပြေးကုန်ပြီ။အခုမှပဲဖောင်ပေါ်မှာပါလာတဲ့သူတွေအားလုံးတပြင်းကိုစီချနိုင်ကြတော့တယ်။တကယ့်အန်တရဲ့ဆံဝန်းထဲကိုလွတ်မြောက်လာသလိုပဲ။ဒီကောင်လေးလက်ချက်သားမိသွားရင်တော့အသားတော်ရှာရမှာမဟုတ်ဘူး။ဟာဒီလောက်တောင်မဲလားကိုထောလန်။ကျုပ်ပြောတာထက်တောင်စိုးအောင်မယ်လေ။ရတာရဲ့မင်းရဲ့တနက်ပြစ်ချက်တော်တာတော့အမခံမဲကျုပ်လည်းဖះတပြီးတော့ပြစ်လိုက်ရတာပါဗျ။အားလုံးကိုနေရာနဲ့ကိုပြန်သွားကြပြီးတော့ရတနဲ့လင်ကတော့တဲလီရမိဖို့လေးပေးမှာထိုင်ပြီးတော့စကားတွေပြောနေကြပါတယ်။လင်ကအိတ်တော့လေ။ဟွန်းဟွန်းအိတ်ချင်စိမ့်မရှိဘူး။ဒီဖောင်ကြီးနဲ့ဘယ်နဲ့ရလောက်သွားရအောင်မလဲ။တဘာဝအန်တီရီပေါ်မူတည်ပြီးတော့သွားရမှာလေ။ခီးရက်ကိုတော့တတ်မှတ်လို့မရဘူးလင်က။ကိုရတကိုတခုမေးချင်တယ်။မေးကြည့်လေ။ကိုရတတနက်ပြီးတာအဆောင်နေခါရီကြောက်လိုက်မဟုတ်ဘူးလင်က
ငါရဲ့မွေးရပါလက်ဆောင်တစ်ခုလို့ပြောရမှာပဲ။မွေးရပါဆိုပေမဲ့ကို့ကိုဘသူကမွေးခဲ့တယ်ဆိုတာတော့အခုထိမသိခဲ့ပါဘူး။ရှင်။ရတရဲ့စကားကြောင့်အလင်ကနားမလဲသလိုဖြစ်သွားတယ်။ငါမိဘဘယ်သူဘေဝါဆိုတာဒီနေ့ချိန်ထိငါဘာမှမသိရသေးဘူး။ဒါဆိုငါ့ကိုဖဲဝေးစာရေးတူကမွေးစားပြီးတော့အခုလိုအသက်ရှင်နေခွင့်ရတာလေ။တခုတော့ပြောထားမယ်။မွေးစားဖခင်ကြီးကဒုစရိုက်လောကမှာကျန်လည်နေတဲ့မွေးစားသားဖြစ်တဲ့ငါ့ကိုပညာတတ်တယောက်ဖြစ်အောင်ကြိုးစားပေးရင်နဲ့သူ့အသက်ပါစည်းခံခဲ့ရတာ။ဟဲ့ဘလို့သူ့အသက်ဆုံးရှုံးခဲ့ရတာလဲ။ငါပညာရေးအတွက်ငွေကြေးရဖို့တစ်ဖက်စီမှာအလုပ်ဝင်လုပ်ရင်းနဲ့တက်ခံရတာ။အိုးဒါကြောင့်လဲငါကနာကြီးချက်တွေနဲ့ဖခင်အတွက်လက်စားပြန်ချင်ရင်းနဲ့ဒီလောကကြီးထဲမှာကျန်လည်ခဲ့ရတာ။ပညာရေးကတော့ဆုံးရှုံးသွားတယ်ပေါ့။ဟုတ်တယ်လင်ကာ။စိတ်တက်ကတော့နောက်ဆုံးနှစ်ကိုတက်တဲ့အချိန်မှာဖြစ်ပျက်ခဲ့ရလေ။ဖြစ်မှာဖြစ်ရလေကိုရတရဲ့အရောင်နှမျောဖို့ကောင်းတယ်။ငါတို့ကနောင်တမရတော့ပါဘူး။ဖခင်ကြီးအတွက်လက်စားချေခွင့်ရလိုက်လို့အရန်ကိုချိန်နဲ့တယ်။အခုမှပဲတတိရတယ်။ဘာလို့လဲကိုရတ။ငါတနက်ပြီးရတဲ့အကြောင်းရင်းတစ်ခုရှိသေးတယ်။ငါ့ကိုဖခင်ကြီးကလမ်းပေါ်ကနေပြီးတော့ကောက်ယူမွေးစားပြီးတော့ရက်ပိုင်းလောက်မှပဲကိုရီချစ်ချစ်တောက်ပူပြီးတော့လက်လျှော့လိုက်ရတဲ့အခြေအနေကိုရောက်ခဲ့တယ်။ငါတေးပြီဆိုပြီးတော့တုတ်တံကိုဟိုမြုပ်ဖို့တည်လာတဲ့ညမှာတစ်ပင်ကြီးအောက်ကိုရောက်တော့မိုးချိုးပစ်ချလိုက်တယ်။ဖခင်ကြီးကလည်းမိုးချိုးပစ်ချတဲ့အကြောင်းတတိမိသွားတယ်။သူနဲ့အတူလိုက်ခဲ့တဲ့နှစ်ယောက်တော့သိဆုံးသွားတယ်။ဖခင်ကြီးပြန်ပြီးတော့တတိရလာတဲ့အခါမှာလေဟိုအလောင်းမဲတွေ့ရတယ်။ထူးဆန်းတာသိဆုံးပြီလို့ထင်တဲ့ငါကပြန်ပြီးတော့ရှင်းလာတာပဲ။အဲဒါတဘာဝတရားကြီးရဲ့ထူးဆန်းမှုပေါ့တဘာဝတရားကြီးရဲ့အကြီးအမားဆုံးငါ့ကိုပြောင်းလဲစေတဲ့ကိစ္စတစ်ခုပဲအရန်ကိုထူးဆန်းတာပဲနော်ဒီလိုပဲတက်မှတ်ရမှာပေါ့ကဲဘာထက်ပြီးတော့သိကျင်သေးလဲဟိုအဆက်ဆုတာတော့မဟုတ်ဘူးနော်ချစ်သူလေးပါလေးများဟိုထားခဲ့ဘူးလားချစ်သူတော့မထားဘူးပြောရမယ်ဆိုရင်တော့ချစ်တဲ့သူကိုတော့တွေ့ခဲ့ဘူးတယ်ဒါကလည်းအရန်ကိုကြာခဲ့ပါပြီသက်ဆိုင်တဲ့သူတွေတော့သိကျင်မှသိမှာပါငါကတော့ဒီကနေ့အထိကိုချက်နေခဲ့ရတာအစွဲအလံကြီးရယ်ပေါ့ဒီလိုပြောရမယ်ဆိုရင်လည်းပြောလို့ရပါတယ်ကိုယ်နှလုံးသားရဲ့ချိန်စာပဲလားတော့မပြောတတ်ပါဘူးသူနဲ့ကဘလို့ဆုံခဲ့ရလဲဆုံရတဲ့နမိတ်ကတော့တိတ်ပြီးတော့မကောင်းလေလေပြင်းကြနေရညတညမှာသူ့ကိုကားရဲကဲထုံရင်နဲ့အင်းလေးတအိမ်မှာနေခဲ့ရတဲ့တညတာစုံစည်းမှုလေးပါရှင်သမနာခံလေးရဟဝိုင်းဆက်သွားပြီးတော့မျက်လုံးအိမ်မှာအတိတ်စီကိုပြန်သွားတဲ့ပုံရိပ်တွေပြေးလွှားစော်ကစားနေတယ်။သူဆွတ်တောင်းလိုက်မိပါတယ်။ပြန်လေအမှန်ရနိုင်ပါစေလင်ကာရဲ့။စကားတန်လေးတိတ်ဆိတ်သွားတဲ့အခါမှာဆိုလို့ရှိရင်တော့သူ့ရဲ့မျက်နှာလေးကိုစိုက်ကြည့်ပြီးရှည်နွေးလေးကိုခွက်ထဲမှာငှဲလိုက်ပါတယ်။လင်ကာတောက်လိုက်ပါအောင်။ဟုတ်ဟုတ်ကဲ့။ဗါလဲကိုရဲ့အိမ်မက်ပုံပြင်လေးကိုစိတ်ဝင်စားသွားပြီလား။ကိုရတာအိမ်မက်တစ်ခုလို့သဘောထားရပေါ့ကိုအခြေအနေကအိမ်မက်နဲ့အဆုံးသတ်ရမယ့်အခြေအနေတစ်ခုလို့ဖြစ်နေရလေ။အော်ဒါနဲ့ကိုရတာစုံခဲ့တဲ့မိန်းကလေးနာမည်ကိုတည်ခွင့်ရလိုက်လား။ကိုကတော့ချစ်ခဲ့ရတဲ့သူတူလို့ပဲသတ်မှတ်ခဲ့ရလေ။ကိုရတာလင်ကတစ်ဖက်သက်ဆုံးဖြတ်ချက်ချတာအရာမတရားဘူးနော်။ဗျာ။ဘာကြောင့်ကျမအိတ်ချင်နေပြီ။ဝင်ပြီးတော့အိတ်တော့မယ်။ဟမ်ရတာသမစကားကိုအထိပ္ပယ်ကိုနားမလဲစွာနဲ့ကြံရစ်ခဲ့ပါတော့တယ်ရတာရောခီးစဉ်ကသုံးရမြောက်ခဲ့ပြီဖြစ်ပါတယ်တောင်တန်းကြီးတွေကြားမှာစီးစင်းနေတဲ့မြေကျော်ကြီးတဲရှောင်းပြင်းကြီးငွေပွဲကောင်းလာတဲ့နေ့ရက်တွေကိုချော်ဖြတ်နေရသလိုပဲတက်မှတ်ထားတဲ့ရက်နဲ့တရက်ကျော်ခဲ့တာကြောင့်ရိတ်ခါပိုင်းကလည်းတကယ်ကိုပဲပြက်လူလူအုံလူလူအနေချောင်းကိုရောက်ရှိနေပြီဖြစ်ပါတယ်ဖြန်လေးဂျာကိုရတာရိတ်ခါချိန်နေဘလို့ရှိလဲညနေစာလောက်တော့ရနိုင်သေးရဲ့တောက်သုံးရေပိုင်းကတော့မြေကြီးကိုကြိုချက်ပြီးတော့တောင်းနေရသလိုတစ်ခါတစ်ခါမှဆိုရင်တော့ဂုံးမော်ကိုတက်ပြီးတော့ရေခက်ရတာကြောင့်တောက်သုံးရေပိုင်းကတော့စိတ်ပူစရာတိတ်ပြီးတော့မရှိလာပါဘူးဒေါ်လန်ကျုပ်တို့ခီးစဉ်အဆုံးသတ်ဖို့နေပြီလားဒီတိုင်းဆိုရင်တော့နောက်ထပ်3ရက်လောက်ကြာမယ်ထင်တယ်ဒီတိုင်းဆိုရင်တော့ရေခါအတွက်ကိုတောတက်ရမယ်နဲ့တူတယ်ဟုတ်တယ်ရတဟိုငါတို့တော့တစ်ခုခုကြံတော့မှာပဲဟုတ်ပြီဒါဆိုရင်တော့မြစ်ကျော်ခွေးကိုရောက်ရင်တော့ဖောင်ရက်ပြီးတော့နားကြတာပေါ့
ဲ့ဒီအချိန်မှာပဲဟာအားလုံးသတိထားကြရေးအခုဟာဝဲကတော့ကြီးပဲကြောက်စရာကောင်းတဲ့အတန်တန်ကြီးနဲ့မြက်ဝဲကတော့ကြီးကိုတွေ့လိုက်ရတယ်ရတာတို့လိုက်ပါလာတဲ့ဖောင်ကြီးကမြက်ထဲမှာရိမ့်ရန်နေပြီဖြစ်ပါတယ်ရတာရဲ့အခြေအနေကတော့မကောင်းလက်တီကိုမြဲမြဲကင်ထားကြရေးဖောင်ကြီးရဲ့အခြေအနေကလည်းမကောင်းတော့ဘူးဝါရီယာဆိုလို့ရှိရင်တော့ခြေနောက်ထားတဲ့ကြိုးတွေပါပြတ်တောက်ကုန်ပြီဖြစ်တာကြောင့်ရတာကဲဟိုရောက်အောင်တော့သွားရော်မယ်ဖောင်နဲ့ကက်လို့တော့မလွယ်တော့ဘူးဖောင်ကြီးရှိမှအချောင်းငွေတစ်ခုနဲ့တိုက်မိပြီးတော့ဖောင်ကရက်တက်နေရမျိုးဖြစ်ပါရင်ထော်လန်ဒါဟိုအသုံးချရမယ်ဟုတ်တယ်ဖောင်ကြီးတက်နေတော့ကဲမော်ကိုတက်ရအောင်ဖြန်လေးကျိုးခွေကိုယူခဲ့ဟုတ်ခဲ့ကိုရတဖြန်လေးကကျိုးခွေကိုယူပြီးတော့ရတကိုပေးလိုက်ပါရင်ကိုရတသတိထားနော်လင်္ကာရဲ့စိုးရိမ်နေတဲ့မျိုးကိုစိုက်ကြည့်ပြီးတော့ခေါင်းငိတ်ပြလိုက်ပါတယ်။ရတမင်းခြေထဲကိုဆင်းမယ်ဆိုလို့ရှင်တော့အမြန်ဆုံးကူးပြီးတော့ဒီရေကိုစုံမလိုက်နဲ့အားစိုက်ပြီးတော့ဆန်နိုင်တော့ဆန်ကြလား။ဟုတ်ဖောင်ပေါ်မှာတင်းစရာတွေကိုတင်းလိုက်တော့ရတခြေထဲဆင်းဖို့ပြင်လိုက်ပြီးတော့ပြောရမယ်ဆိုလို့ရှင်တော့လင်္ကာဘက်ကိုတစ်ချက်လှည့်ကြည့်ပြီးတော့ပြုံးပြလိုက်ပါသေးတယ်။မြေပေါ်မှာအပေါ်ရန်ကရေကတိတ်ပြီးတော့မအေးသလိုရှိပေမဲ့အောက်ပိုင်းမှာအေးစနေတဲ့ရေပြင်ကအရန်ကိုတန်နေရကြောင့်တစ်ချက်လေးအာရော်ရာနဲ့ရေစည်းရဲကိုအချိန်နဲ့ညောပါသွားမှာဖြစ်ပါတယ်။ရတာအန်ကိုကြိတ်ပြီးတော့ကန်ဆက်စီကိုအားဆိုင်ပြီးတော့တကယ်ကိုကူးခတ်လိုက်ပါတယ်။ခြေထောက်တွေမှာကြောက်ပမာတင်းမာလာပါတယ်။ငါကန်ဆက်ကိုမရောက်လို့မဖြစ်ဘူး။ငါကဲကိုမရောက်လို့မဖြစ်ဘူး။ညလုံးကိုစုံမိပြီးတော့နောက်ဆုံးအင်အားကိုအသုံးပြုပြီးတော့ကန်စီကိုကူးခဲ့ပါတယ်။ကန်နာစီကိုရောက်တဲ့အခါမှာတော့ခြေထောက်တရအလှုပ်လို့မရအောင်တောင့်တင်းနေပြီလေဖြစ်ပါတယ်။ဖောင်ပေါ်ကနေပြီးတော့သူ့ကိုမျောလင်းချက်တွေနဲ့ကြည့်နေတဲ့သူရဲ့မျက်လုံးလေးထဲမှာလင်္ကာရဲ့မျက်နှာလေးကသူ့ရဲ့အင်အားတစ်ခုကိုပိုင်ဆိုင်ရသလိုခံစားလိုက်ရတယ်။တစ်ပင်ကြီးစီကိုလက်အားကိုနဲ့မြေမှာဝက်သွားခဲ့တယ်။မြေပြင်ပေါ်မှာရှိနေတဲ့ဆုကလုတ်တွေကြောင့်ဆူရှတဲ့ဝေဒနာတွေကိုခံစားရပေမဲ့ဂယုမပြုတ်ပဲတစ်ပင်ကြီးမှာချိုးချိနိုင်အောင်ကြိုးစားရတယ်။စိတ်ချရတဲ့အနေထားကိုရောက်တော့မှစိတ်ကိုရှော့ချလိုက်ပါတယ်။ခန္ဓာကိုယ်တစ်ခုလုံးကြိုက်ခဲလာပြီးမျက်လုံးတွေပြောင်းဝေပြီးတော့အာယုံတွေလည်းတည်ငြိမ်မှုမရှိတော့ဘူး။ဒေါ်ကြီးရဲ့ဆူညံတန်တွေကိုကြားနေရပေမဲ့တဲတဲကွက်ကွက်တော့မဟုတ်တော့ဘူး။လောကကြီးခဏမှာတော့အမှောင်ကျသွားတယ်။ကိုရတကိုရတာဟမ်ကိုသိန်းညနန်လေးနဲ့အတူမြင်လိုက်ရတဲ့မျက်နှာလေးကတော့လင်္ကာရဲ့မျက်နှာလေးဖြစ်ပါတယ်ရတသတိရပြီလားထော်လန်အားလုံးကဲမော်ကိုရောက်ကြပြီလားရောက်နေပါပြီကွာမင်းရောဘလို့နေသေးလဲခြေထောက်တွေကတော့နည်းနည်းထုံကျင်နေသလိုပဲမင်းတိတ်ကံကောင်းတာနောက်နိုင်ဝက်လောက်တာမင်းရှည်ထဲမှာဆက်ပြီးတော့ရှိနေမယ်ဆိုရင်မင်းအသက်ရှင်ဖို့ကတော့မလွယ်ဘူးရတသူ့ရဲ့ခြေထောက်တွေကိုအားဆိုင်ပြီးတော့လှုပ်ကြည့်တော့တိတ်အစိုးကြီးမဟုတ်ဘူးမင်းနားလိုက်ပါအောင်ကွာအခုကျိုးတို့ရောက်နေတဲ့နေရာကြောက်ကူတခုကဟိုသားရဲကောင်လေးရောဘာမှမပူနဲ့ငါနဲ့ slide လို့ရှိရယ်လင်္ကာကတော့ရတကိုနည်းနည်းဂီယူဆိုက်လိုက်ပါအောင်ဟုတ်ထော်လန်းနဲ့ slide တို့အခုအပြင်ကိုပြန်ပြီးတော့ထွက်သွားတာကြောင့်ပြန်လေးကတော့ထင်းကြောက်တွေနဲ့မီးစမွေးနေပါတယ်ရှင့်ကိုအသက်ရှင်လေးရနဲ့မတွေ့ရတော့ဘူးလို့ထင်နေတာလင်္ကာရဲ့မင်းအတွက်တာဝန်တွေကမပြီးစင်းသေးဘူးလေဒါလဲအခကျင်းငွေယူပြီးတော့လောက်ကင်တဲ့တာဝန်ကိုပြောတာလားဟုတ်တယ်ကိုရတာဘာလို့ညာရတာလဲဟင်ငါကဘာညာမိလို့လဲဖြန်လေးနဲ့ဆလိုက်ကအကြောင်းစုံကိုပြောပြပေးပြီအာဒီကောင်လေးကျမအပေါ်မှာတာဝန်တစ်ခုလေးနဲ့ပဲကာကွယ်ပေးနေမှာလားကိုရတာမင်းသိထားပြီးသားကိစ္စတွေကိုငါဘက်ကထုတ်မပြောချင်ဘူးလင်္ကာရဲ့ဟွန်းကျမဘာမှမသိဘူးမသိဘူးဆိုရင်တော့မသိရနေရမှာပဲထားလိုက်ပါတော့ကိုရဲ့ကံမဲမလားတကယ်ထားခဲ့မှာလားသက်ဆိုင်တဲ့သူကထားခိုင်းမှာတော့ထားလိုက်ရမှာပေါ့သက်ဆိုင်တဲ့သူကမထားခိုင်းဘူးဆိုရင်ရောဘဝခီးဆုံးတဲ့အထိအထူးထူသွားကြပါတယ်ဒီလိုအချိန်မှာဒီလိုစကားမျိုးတွေပြောရတာအခွင့်အရေးယူတယ်လို့ဖြစ်နေရယ်ကျမနဲ့ကိုရတာတွေ့ဆုံခြင်းကအရန်အောင်ကြတယ်ဟင်ဘာဖြစ်လို့ဒီချက်ပို့ပြီးတော့တွေ့ကြရရင်လေတိတ်ကောင်းမှာပဲတိလားဒါရီကကိုရတာရဲ့အဖြစ်တွေပဲဗျာငါအဖြစ်တွေဟုတ်လားဟုတ်တယ်လေတကယ်ဆိုရင်ကိုချစ်တဲ့သူကိုတော့တွေ့အောင်ရှာပြီးတော့ချစ်တယ်လို့ပြောရမှာပေါ့အခုလဲတွေ့အောင်ရှာခဲ့ရပဲလေဒီထက်စောပြီးတော့တွေ့အောင်ရှာတဲ့ ਨੇ ဒါကြောင့်ရှင့်မှာအပြစ်ရှိရယ်အပြစ်တန်ပေးမယ်ပေါ့ဘလို့အပြစ်တန်လဲတစ်တလုံးစောင့်ရှောက်ရမယ့်ရာဇသန်ဂျင်းနဲ့စွာနာခံမမယ်ခင်ဗျာဒီရာဇသန်အစိတ်တင့်စီအောင်တော့ဥညွတ်လျက်နဲ့နာခံမမယ်တေးကြရအောင်နော်တစ္ဆာနဲ့တည်ပါတယ်လင်္ကာလက်ကလေးကိုစုပ်ကိုင်းဖို့ပြန်လိုက်တော့ဟိုးထားစရာချစ်တယ်လို့မပြောရသေးဘူးလေ
ပြောဖို့လိုသေးလို့လားတိတ်ပြီးတော့လိုအပ်တာပေါ့မိန်းကလေးဆိုတာချစ်သူရဲ့ချစ်ခွင့်ပံမှုဟာဘဝမှာအတောင်တဆုံးမျှော်လင့်ချက်တစ်ခုပဲကောင်းပါပြီကိုလင်ကကိုချစ်တယ်ဟိရတရဲ့စကားကြောင့်သူမပြုံးလိုက်ပြီးတော့ရှုံးလိုက်နေတဲ့မျက်လုံးစုံနဲ့ကြည့်ပြီးတော့ဘယ်လောက်ထိချစ်လဲငငယ်တော့ကစကားအတိုင်းပြောရရင်ကဘာကြီးလောက်ချစ်တယ်လူကြီးစကားဆိုရင်ရောနိုင်စားလို့မရနိုင်တဲ့အနန္တစကြာဝဠာလောက်ကိုချစ်တယ်ဒါတော့များသွားပြီနော်နည်းနည်းလေးရှုံးနိုင်အောင်စရာဒီထက်တော့မရှုံးနိုင်အောင်ကဲဖြေမလားမဖြေဘူးလားအဲလင်ကရဲ့ကိုလေးကိုရှင်ခွင်ထဲမှာထွေးပိုက်လိုက်ပါတော့တယ်ကျို့တို့ဒီမှာဆက်ပြီးတော့အချိန်ကုန်နေလို့မရတော့ဘူးဘာသာမင်းခြေထောက်အခြေအနေမကောင်းမင်းနဲ့ခီးဘလို့ဆက်မလဲဟုတ်ပါရဲ့ကိုရတာရှင်ခြေထောက်ကဒီခီးချမ်းကိုဘလို့သွားမလဲကိုရအောင်သွားမယ်လင်ကမဟုတ်သေးပါဘူးအားလုံးကရတာခြေထောက်အခြေအနေကောင်းမှခီးဆက်ခြင်းပေမဲ့ရတာကတော့အเจ้าကိုယ်ထဲမှာရက်ရှည်ဆက်ပြီးတော့နေဖို့မတင်တာကြောင့်ခီးဆက်ပြီးတော့ထွက်ချင်နေပါတယ်မင်းတလောက်တောင်ဆန္ဒစောနေရင်မင်းခြေထောက်အကူရအောင်တခုခုတော့ကြံရမယ်ဟုတ်ပြီဘာဟုတ်တာလဲဖြန့်လေးကိုရတာအတွက်ဈိုင်းတော့ကျွန်တော်လုပ်ပေးမယ်။အေးမင်းကြံမစိုးဒါဆိုမြန်မြန်လုပ်ကွာ။ကိုစလိုက်ကျွန်တော်လည်းလိုက်ခဲ့ပါ။ဘယ်ဟိုလိုက်ရမှာလဲကွာ။တောရဲကိုလေကိုရတာအတွက်အစင်သင့်မဲ့တက်ကိုင်းကိုရှာအမဖြန်လေးနဲ့စလိုက်တော့ဈိုင်းတော့အတွက်တောရဲကိုထွက်သွားကြရဲ့။ငါတခုစဉ်းစားမိရဲ့ရတာ။ဘာလို့စဉ်းစားမိရလဲ။တခင်မကြီးရံကိုကြောက်ပြီးတော့ပြေးနေမယ်အစားထိတ်တိုက်ရင်ဆန်လိုက်ရော။အချိန်နေဘလို့ရှိမလဲ။ဟိုသူတို့လူအင်အားများတယ်ပြော်လက်နဲ့တည်းလည်းရှိရဲ့ကိုထောလဲတို့တိုင်းပြည်ကဥပဒေမဲ့မဟုတ်ပါဘူးကွာသူတို့ထင်တိုင်းကျဲလို့မရဘူးလေအခုလို့ပြေးနေလဲသူတို့ကလင်ကအောင်မတွေ့တွေ့အောင်ရှာမှာပဲပြီးတော့တိန်းရှောင်ရမယ့်နေရာတွေကလည်းသူတို့ဩဇာမကင်ဘူးတနေ့မဟုတ်တနေ့ကတော့ထိတ်တိုက်တွေ့မှာပဲခင်ဗျားပြောတာနီးလန်းကြတယ်ကျုပ်တဘောကလည်းဒီလိုလူတွေကိုရှောင်ပြေးနေရတဲ့ထိတ်တိုက်ရင်ဆိုင်ကြတာခက်နေတာကျုပ်တို့နဲ့လင်ကတိုက်ရိုက်ဆက်နွယ်မှုမရှိဘူးဖြစ်နေတော့တရားဝင်ရင်ဆိုင်ဖို့ကခက်တယ်ဒါမြရတ္တရဲ့အဝေးစဉ်းစားနေသေးရဲ့အရင်အောင်တွေ့ပါရဲကွာဟမ်ဘလို့လွှဲရလဲမင်းနဲ့လင်ကတရားဝင်လက်ထပ်လိုက်ကြပေါ့ဗျာရှင်ထော်လန်းရဲ့စကားကြောင့်တယောက်မျက်နှာကိုတယောက်ကြည့်မိလိုက်ကြပါရဲ့မင်းတို့နှစ်ယောက်တန်ရောစီရလည်းပြောစီရမှာမရှိတာကွာကဲစဉ်းစားကြအောင်ငါအပြင်ထွက်ပြီးတော့ညစာအတွက်ပြင်ဆင်လိုက်အောင်မယ်ထော်လန်းထွက်သွားပြီးတော့နှစ်ယောက်သာတိတ်ဆိတ်စွာပဲချိန်ရခဲ့ကြပါရဲ့ကိုရတ္တဟမ်ဘာကိုစဉ်းစားနေရလဲထော်လန်းပြောခဲ့တဲ့စကားကိုစဉ်းစားနေရပါကိုထော်လန်းပြောမှကျွန်မလည်းသူတို့ကိုကြောက်ပြီးတော့ပြေးနေမယ်အစားထိတ်တိုက်ပဲတွေ့ကျင်တယ်တတိယရှိနေပြီပေါ့ကျွန်မဘေးမှာကျွန်မချစ်သူရှိနေရမှာမလားကို့ကိုလက်ထက်ရဲရပေါ့ဗာလဲရှင့်ကိုချစ်တာကျွန်မအပြော့တသက်လို့ထင်နေရလားဟမ်ကျွန်မရဲ့နှုတ်ဖျားစီကအတော်သားတန်လေးကြောင့်စကလုံးနေရာမှာကြုံနေတယ်လို့ပဲမဟုတ်ရပါဘူးလင်ကရဲ့မဟုတ်ရင်ဘာစကားမှပြောနေနဲ့လက်ချင်းလွှဲပြီးတော့လीအားလုံးကိုလက်ချင်းတွဲပြီးရင်ဆိုင်မယ်နှစ်ဦးသားတဦးလက်ကိုတဦးတင်းချက်စွာနဲ့ချုပ်ကန်လိုက်ကြတယ်ခဏကြာတော့ထော်လန်းပြန်ရောက်လာပြီးတော့ရှေးစင်းအောင်ဆင်ဆိုသလိုဖြန်လေးနဲ့စလိုက်မှရောက်လာတယ်ကိုရကဒါလေးနဲ့ဆိုရင်အဆင်ပြေမှာပါမင်းကတော့ဒီဘက်မှာအားကိုးရတယ်ကျေးဇူးပဲကွာကျွန်တော်တို့ကြားမှာကျေးဇူးစကားတွေအသုံးပြုစရာမလိုအပ်ပါဘူးကိုရတရဲ့အသက်တွေရင်းပြီးတော့ခီးသွားနေကြတဲ့သူတွေပဲဂျိုင်းထောက်အတွက်အချောတက်လိုက်အောင်ပဲရတဘလို့လဲငါပြောတဲ့စီစဉ်သဘောတူတယ်ဘာတွေသဘောတူနေကြတာလဲကွဒီလိုစလိုင်းရဲ့ထော်လန်းကအကြောင်းစုံကိုရှင်းပြလိုက်ပါတယ်တကယ်ပွဲကြီးပွဲကောင်းပဲဒါပေမဲ့ချက်ချင်းရောရင်ဆိုင်ဖို့မလွယ်ဘူးရတခြေတော့ပျောက်ကင်းတဲ့အထိတော့ချိန်ယူရမယ်ပြီးတော့ရတနဲ့လင်ကာကိုတရားဝင်ဇနီးမောင်နှံဖြစ်အောင်ဥပဒေလမ်းကြောင်းအတိုင်းလုပ်တင်တာတွေလုပ်ရမယ်ဟုတ်တယ်ကိုဘက်ကမလစ်လက်အောင်တော့စနစ်တကျပြင်ဆင်ရမယ်ဘရဒါတို့ရှေးဆက်လောက်ဆောင်ရမယ်ကိစ္စတွေကိုဝိုင်းဖွဲ့ဆွေးနွေးကြပြီးတော့ရင်ဆိုင်ဖို့အတွက်ကိုစီစဉ်ကြတယ်။အော်ထောလန်ကျုပ်တို့မြို့ကိုဖောက်ထွက်ရင်နီးရလမ်းကြောင်းရှိလား။ဒီတောရဲကနေထွက်တာနဲ့ငါတို့သွားကျင်တဲ့နေရာကိုသွားလို့ရတဲ့လမ်းကြောင်းရှိတယ်။မင်းခြေထောက်စီးကူးလို့ရမယ့်နေရာကိုအရင်သွားပြီးတော့မှငါတို့နေဖို့ထိုင်ဖို့ပါပြင်ဆင်ရမယ်။မဟာသီရိစံအိမ်တော်ကြီးရှိမှာဝီလီချစ်ကားလေးကိုထိုးရလိုက်ပြီးတော့ရတနဲ့လင်ကတယောက်မျက်နှာကိုတယောက်ကြည့်လိုက်ကြတယ်။အန်ဒီယေဆုံအတွင်းနှစ်ဦးသားဝင်ရောက်ပြီးဖြစ်တာကြောင့်အပြင်းထန်ဆုံးတိုက်ပွဲကိုရှင်ဆိုင်ရတော့မှဖြစ်တယ်။ဟမ်ကားပေါ်ကနေဆင်းပြီးတော့ခြံတကားစီကိုရှောက်လာတဲ့လင်ကနဲ့ရတတို့ကိုတွေ့လိုက်တဲ့ဂျေးစားအဆောင်အားလုံးအံ့အားသင့်ကုန်ကြပါရဲ့။အဲဒီလိုမြင်ကွင်းကိုသူတို့လုံးဝချင်မဲ့မထားကြဘူး။မင်းတို့တခင်မကြီးကိုပြောလိုက်မဟာသီရိစံအိမ်တော်ကြီးရဲ့တခင်မပြန်လာပြီလို့သွားအခုသွားပြီးတော့ပြောလိုက်
ဟုတ်ဈေးစားအဆောင်အိမ်ကြီးဘက်ကိုအပြေးလေးထွက်သွားပြီးတိတ်မကြောက်ဘူးခုန်ထူးနှောင်နဲ့သူ့ရဲ့နောက်လိုက်တွေထွက်လာခဲ့ကြတယ်ဘယ်လိုလဲထိတ်ထားလဲခုန်ထူးနှောင်ဂျင်ကွင်းထဲကိုပြန်ပြီးတော့ခိုလုံဖို့ပြန်လာတာလားဒါဆိုရင်တော့အထူးကြိုဆိုရမှာပေါ့ဟဲ့နေတံခါးဖွင့်ပေးလိုက်တံခါးဖွင့်လိုက်တာနဲ့ခြံရီးထဲကိုဘတ်တာရုံနှစ်ယောက်အေးဆေးတည်ငြိမ်စွာဝင်လာခဲ့တယ်မင်းကဘာလိုက်လို့တာလဲပို့မယ်ပို့အိမ်ကြီးထဲထိရအောင်ပို့ပေးခြင်းလို့ပါမလို့မင်းဒီကနေလဲပြန်သွားအမိန့်တန်နေရပြင်းလာ ਈ လားကဲမပြန်ဘူးဆိုရင်မင်းဘာလုပ်မလဲဟာဟဲ့နေဒီကောင်ကိုရှင်းစမ်းရသားရဲ့အစွမ်းစားကိုတီထားကြတာမို့ချက်ချင်းရှေ့ကိုမတူရဲကြအောင်လင်ကရသလမ်းမောင်းကိုဆုပ်ကန်လိုက်ပြီးတော့ဒီမှာခွန်ထူးနောင်ရှင်သိအောင်တခါရဲပြောလိုက်မယ်ကိုရသကျမရဲ့တရားဝင်လက်ထပ်ထားတဲ့ခင်ပေါ်မယ်ဟာမင်းဘာပြောလိုက်တယ်ရှင်နားသိပ်ပြီးတော့မကောင်းထင်နဲ့ကဲပါလင်ကရဲ့မင်းမပြောမနေနဲ့ကိုပဲပြောလိုက်တော့မယ်မဟာသီရိစံအိမ်တော်ကြီးရဲ့သခင်မလေးလင်ကကျုပ်ရဲ့ချစ်ဇနီးလေးကျုပ်ကဒီစံအိမ်တော်ကြီးရဲ့သခင်ကြီးပေါ့ဗျာမင်းတော်တော်လူဘာဝရဲကောင်ပဲဒီကောင်အပြည့်ရှင်းတော့လေခွန်ထုံးတော်တော်လေးကိုဒေါသထွက်သွားတယ်စလိုင်းဖြန်လေးထော်လန်းတို့ဦးဆောင်တဲ့ကားသုံးစီးနဲ့လူဆယ်ယောက်မကဝင်လာခဲ့တယ်ခွန်ထုံးတော်ပွဲရအရင်ကကျန်းသွားမဲ့အခြေအနေပဲမင်းလူတွေအတန်နဲ့မင်းအသက်ကိုနှစ်မျိုးတက်တယ်ဆိုရင်တော့နောက်ကိုဆုပ်ပြီးတော့ရက်နေလိုက်နော်တခင်မကြီးဆိုတဲ့သူနဲ့စကားပြောမယ်တိတ်ပြီးတော့ပြောတာပေါ့ကွာအားလုံးဘေးဖယ်လိုက်ကြတခင်မကြီးတခင်မကြီးဘေးမှာထိုင်းရငါထားတဲ့ကြီးစားလူသမားရက်နေပါတယ်မင်းကဘာစကားပြောချင်တာလဲပြောလေကျုပ်စကားတွေကတိတ်အများကြီးတော့ပြောစရာမရှိဘူးကျုပ်ဇနီးကိုခင်ဗျားထပ်ပြီးတော့ထိပါဖို့မစဉ်းစားပါနဲ့ဘာပြောတယ်မင်းဇနီးဟုတ်လားတန်ရတန်ရပြောစမ်းမင်းလိုကောင်မျိုးနဲ့တော်ဝင်သူနဲ့တန်လားခင်ဗျားရဲ့ရူးကြောင်ကြောင်တော်ဝင်ဇလန်းနေလာပြီးတော့ပြောမနေနဲ့ခင်မမီတော့ဘူးဒီကနေ့ခေတ်ကရှေးရိုးဝါရာဆွဲတွေကိုလက်ခံနေခင်မဟုတ်တော့ဘူးကျုံးတဲ့လင်ကဥပရိပောင်းတွေကတရားဝင်လက်မှတ်ထိုးထားကြတဲ့အကျင့်လင်မယားတွေပဲတိတ်ကိုရှိဖို့ကောင်းတဲ့ပြက်လုံးတွေပဲမဟာသီရိစံအိမ်မှာတခင်မကြီးရဲ့ခွင့်ပြုချက်မရပဲဘသူမှကိုယ်သဘောနဲ့ကိုယ်လုံးပိုင်ခွင့်မရှိဘူးတခင်မကြီးခင်ဗျားအရင်ကရှုသွင်းနေရလူတယောက်ပဲခင်ဗျားရဲ့စိတ်ကူးတွေကိုထုတ်ပစ်ပြီးတော့လမ်းမှန်ကိုပြန်ပြီးတော့ရှောက်ပါတော့အခုချိန်တော့မကြသေးဘူးကျင်တူးကြောင့်ဒီကောင်ကိုတက်လိုက်တော့ကိုရသစလိုက်လင်ကောင်ကိုခေါ်လာလိုက်ရသဒီကောင်ကတာမန်ကြီးစားမဟုတ်ဘူးနော်အစိမ့်တိုက်တရဲလို့လို့ဘလူးလို့လို့ကောင်းနော်မကောင်းတာလို့ရင်မကောင်းတဲ့နေရာကိုပဲရှောက်ပါဘာမှမပူနဲ့နောက်ဆုံးနေကြကျင်တူးကြောင့်ကျင်းနေပြုတ်လောက်ထားတဲ့ဓားမြောင်ကိုကင်ဆောင်ပြီးတော့ရသနာကိုရှောက်လာတယ်ကျင်းတူးကြောင့်ဓာတ်ထိုးချက်တွေကိုရသရှောင်တင်းရင်နဲ့အခွင့်ကောင်းကိုစောင့်နေပါတယ်မင်းအလှဲ့ပြီးရင်ငါအလှဲ့ပဲကွာရသခြေထောင်ရောလက်ပါပြန်တူတိုက်ခိုက်တာကြောင့်ဂျင်တူးကြောင့်နောက်ကိုလွင့်ဆင်သွားပြီးတော့လက်ထက်စီမံထားတဲ့ဓားပါလွင့်ဆင်ကျသွားပါတယ်ဟမ်ဂျင်တူးကြောင့်ရဲ့ဗစက်ကကာရာရီကိုရွတ်ဆိုပြီးတော့မော်လိုလိုဆုံးအတက်လိုလိုထိုင်ပြီးတော့လုံနေပါတယ်ရသအကောင်းငင်ယူကြည့်တော့ထိန်ညိုရီအောင်ဆိုင်ပြီးတော့လျက်စီးချောင်းနေထနေပါတယ်ရသစိတ်ထဲမှာမိုးချင်းတန်ကိုပဝင်မကျဖြစ်နေတာကြောင့်စလိုက်နဲ့လင်ကဒီနေရာပြေးတော့ခိုးရသခြံဝင်းထဲမှာရှိနေကြတဲ့သူတွေအားလုံးတွေ့ဝေစွာနဲ့ရက်နေစင်ပါပဲရတကလင်ကားရဲ့လက်ကိုဆွဲပြီးတော့အဝေးစီကိုပြေးခဲ့ပြီးတိတ်မကြောက်ကြောက်မက်ဖွယ်ကောင်းတဲ့မိုးချိုးပြစ်တံကြီးကိုကြားလိုက်ရပြီးတော့မိโกလုံးကြီးတွေခြံဝင်းထဲကနေထွက်ပေါ်လာပါတယ်ကိုရတလင်ကားဟိုမှာကြည့်ပါဦးမဟာသီရိစံအိမ်တော်ကြီးရဲ့ခြံဝင်းထဲမှာမြင်ကွင်းမကောင်းတဲ့အနိဋ္ဌာယုံကြီးကိုတွေ့နေရတယ်အမတ်မထင်ပြစ်ချလိုက်တဲ့မိုးချိုးကြောင့်လောဘရမက်တွေဒေါသမီးတွေလောင်ကျွမ်းနေတဲ့သခင်မကြီးနဲ့သူ့ရဲ့အပေါင်းပါတွေအားလုံးမိုးချိုးထံကိုခံလိုက်ရပြီဖြစ်တယ်။ရသကြီးဒါမကောင်းမှုပြုတဲ့သူတွေရဲ့အဆုံးသတ်ပဲကွ။သခင်မကြီးကတကယ်ကိုကြောက်စရာကောင်းလောက်အောင်မိုက်မဲတဲ့လူတစ်ယောက်ပဲ။ slide ဘာလို့ပြောချင်တာလဲ။သခင်မကြီးကသူ့ရဲ့လောဘကြီးမှုကိုဘလောက်တောင်ဆိုးသလဲဆိုရင်ဗုဒ္ဓဆင်းတူတော်တွေကိုမောင်ခိုကူးနေတဲ့ဂိုင်းကောင်းဆောင်တူပဲရသ။ဟမ် slide ပြောလိုက်တဲ့စကားကိုသိပြီးတော့နားမရှင်းဘူး။ဒီလိုကအာရှတိုက်မှာရှိနေတဲ့ရှီဟောင်းဗုဒ္ဓဆင်းတူတော်တွေကိုအကြီးမားဆုံးမောင်ခိုကူးနေတဲ့ဂိုင်းတစ်ခုပဲဒီเจ้าတွေကိုဖော်ထုတ်ဖို့အာရှတိုက်မှာရှိတဲ့သက်ဆိုင်ရာတွေကလှုပ်ဆောင်နေကြတာအခုတော့တခင်မကြီးကိုဖမ်းဆီးရဲ့အချိန်ကြာမှာအခုလိုသူ့ဆက်သူတင်းသွားရတာပဲကွဂံကြီးထိုက်တာပေါ့ကွာကဲကဲကိစ္စတွေလည်းပြီးပြက်ပြီဆိုတော့မင်းတို့နှစ်ယောက်အတွက်အကောင်းဆုံးအနာဂတ်တစ်ခုကိုတိဆောက်ကြပြီတော့ပေါ့ကွာကျုပ်ကတော့သူ့ပေးရဲ့ရာဇသံအတိုင်းပဲလိုက်နာရမှာပဲပြို့ချစ်သူတို့ကိုကျေနပ်စွာပြောလိုက်ရင်လည်းတူးလက်ကိုတူးတင်းကျပ်စွာဆုပ်ကိုင်လိုက်ကြတယ်
မဟာသီးရိဆိုင်ကြီးတဲ့ကိုသက်ဆိုင်ရာတာဝန်ရှိသူတွေလည်းရောက်ရှိလာကြပြီဖြစ်ပါတယ်။ပရိသတ်များရှင်ဒီနေ့မှဆိုရင်တော့ရွှေဘဝင်ရေးသားထားတဲ့အစိမ့်တဲ့ရာဇသန်ဆိုတဲ့ဝိတုဇလန်လေးအစအဆုံးနားဆင်ကြရတာဖြစ်ပါတယ်။နောက်ထပ်ဒီမှာလည်းပရိသတ်အချိုက်ဇလန်တွေကိုတင်ဆက်ပေးသွားပါဦးမယ်။ပရိသတ်ကြိုက်တဲ့ဇလန်တွေရှိရဲဆိုရင်တော့ကောမန့်လေးထဲမှာဝင်ရောက်ပြီးတော့တောင်းဆိုပေးသွားနိုင်ပါတယ်။စာရေးဆရာနာမည်၊စာအုပ်နာမည်လေးကိုတိကျစွာတောင်းဆိုသွားနိုင်ပါတယ်ရှင်။နောက်ရက်ဒီအလင်းသက်တဲ့အခါမှာပရိသတ်ကြိုက်ဇလန်တွေကိုချက်သေးရွေးချယ်ပြီးတော့တင်ဆက်လုပ်ပေးပါဦးမယ်။ဒီနေ့အချိန်ပေးပြီးတော့နားဆင်ပေးခဲ့ကြတဲ့အတွက်လည်းအားလုံးကိုကျေးဇူးများရှိတင်ပါတယ်ရှင်။